ဘုရားခေါ်ထားရှင်တော်များပြောင်းဥထိတ်ထား၍ဒီလိုတော်ရှင်တဲလူရှာတော်ဖျားကြီးသီလကုန်သမာဓိကုန်ပညာကုန်တို့ကိုအာရုံကျူးပြီးရှာတော်ဖျားကြီးပူဇော်ပေးတဲ့ပိဋကံကိုယူကြရအောင်Yeah.
အခုဟာကဝိပဿနာယာနိကသက်သက်ကြီးသမထနဲ့ဝိပဿနာမတွဲဘူးပညာစခန်းနဲ့သွားတာလမ်းတူလေးဝိပဿနာယာနိကသက်သက်ဆိုတာဒိဋ္ဌိနဲ့တဏှာတွဲပြီးတော့သမပဋ္ဌာန်သတ်တာအဲကနဥဟာဖြင့်ဘာလို့အရင်သတ်ရမလဲတဲ့တဏှာကိုအရင်သတ်ရမလဲနောက်ကိုပစ္စုပန်ပေါ်လာတော့ပစ္စုပန်ယုံနာကိုလိုက်ပစ္စုပန်ဝေဒနာတွေပေါ်လာတဲ့အချိန်ခါကျတော့ဒိဋ္ဌိကိုသတ်အဲအခုဟာကဝိပဿနာယာနိကသက်သက်ချင်းဝိပဿနာယာနိကသက်သက်ဆိုတာပညာစခန်းနဲ့သွားတာအဲပစ္စပညာစခန်းနဲ့သွားတော့ဘာကိုအရင်ရှုတယ်လဲတဲ့အရှုကံအရှုအာယုံဝိပဿနာယာနိကသက်သက်ကလက္ခဏာသဘောတရားကိုသင်နှလုံးပွင့်သွားတယ်အဲဘယ်ဟာကိုအရှုကံထားတယ်လဲခန္ဓာကိုယ်သံဌာနကြီးကိုအရှုကံထားအရှုအာယုံကဘယ်ဟာကိုရှုတယ်လဲမျက်စိမှိတ်ပြီးတော့ရှူတာလေးကသူ့ဟာသူရှူနေရှူတဲ့အပေါ်မှာအသိမကတဲ့ရှူရဲ့အပေါ်မှာအသိကလိုက်လို့ရှင်ထွက်တာသိဝင်တာသိထွက်တာသိဝင်တာသိသိလိုက်ပြီဆိုလို့ရှင်အာနာပါနတတိကိုယူလိုက်ပြီဆိုလို့ရှင်အဲသမထယာနိကဖြစ်အဲ့တော့ရှူတာကသူ့ဟာသူရှူနေတော့မျက်စိမှိတ်ပြီးစိတ်အာယုံနဲ့သာဌာနယုတ်ကြီးကိုနှလုံးသွင်းရမယ်ဘယ်လိုနှလုံးသွင်းရမလဲတဲ့မှန်သောနှလုံးကိုသွင်းပါမှန်သောနှလုံးကဘာလဲတဲ့အသုဘဣသဘာဝလက္ခဏာနှလုံးသွင်းရပါအသုဘဣသဘာဝလက္ခဏာဆိုတာကသာဌာနယုတ်ကြီးကိုသံသရာလဇန်တိတဲ့ကကိုယ်ခန္ဓာကိုအသုဘရယ်လို့နှလုံးမသွင်းရဘူးဒါချို့အသုဘအကြီးကိုဒါကြအသုဘအကြီးပါဆိုအမနမိတ်မရှိနမမရှိတဲ့အဲ့လိုပြောနေပြောတာရှိဒါကြီးကအသုဘယုတ်ကြီးယုတ်ကြီးမှမသိဘူးအသုဘဤသဘာဝလက္ခဏာလည်းမသိဘူးအသုဘဤသာမြင်ညလက္ခဏာလည်းမသိဘူးမသိတော့အဲ့ဒီမှာဟာတချို့ကတရားမှလည်းကြောက်တရားမှကြောက်တော့ဒီကကိုယ်ခန္ဓာကိုအသုဘမထင်တော့ဒီအသုဘယုတ်ကြီးကိုပြောတာအသုဘအတန်ကိုမကြားချင်ဘူးပေတဲ့အတန်ကိုမကြားချင်ဘူးပြက်တဲ့အတန်ကိုမကြားချင်ဘူးအဲပြက်တဲ့အတန်သေတဲ့အတန်မကြားချင်များတော့လည်းပြက်တာပဲသေတာပဲအဲဒီတော့အခုဝိပဿနာယာနိကသက်သက်ကအရှုခံအရှုအာယုအဲအရှုခံကဘယ်ဟာလဲရှုမှာကဘယ်ဟာကိုရှုမလဲတဲ့ဒီခန္ဓာကိုယ်တန်ဌာနယုတ်ကြီးအသုဘတရားကြီးကိုရှုအရှုကွာများအထုတ်ရမှာကကွာများရမယ်မေဃကဘယ်ဟာလဲတဲ့လက္ခဏာတင်နှလုံးသွင်းရလက္ခဏာနှလုံးတင်သွင်းမှမာနဲ့တရားရလက္ခဏာဘယ်လိုသွင်းရမလဲတဲ့ဓာကြီးဟာတရားတော်မှာများဓာကြီးဟာပုံရမယ်တရားလောက်စားရမယ်တရားအသားတွေကွက်ရမယ်တရားဖူးမှုရောင်ရမယ်တရားမျက်လုံးတွေထွက်ကြရမယ်တရားရှာကြီးတွေထွက်ရမယ်တရားဗိုက်ကြီးတွေဖောင်းရမယ်တရားကိုယ်ပုတ်ပြေပုတ်တွေယူစီးရမယ်တရားလောက်တဖွားဖွားကြရမယ်တရားဒီခန္ဓာကြီးဟာဒါအတ္တဝါဤသဘာဝတရားယူအဲသဘာအတ္တဝါဤသဘာဝလက္ခဏာအတ္တဝါဤသဘာဝကအဲ့ဒီသဘောတွေကိုသိတဲ့သဘောတည်းကိုခန္ဓာကိုယ်ကြီးကိုဒီလိုမြင်ဒီလိုမြင်ပြီးဒီလိုသိနေရအဲ့ဒါမာနောနှလုံးသွင်းခြင်းအဲ့ဒါဝိပဿနာယာနိကသက်သက်အဲသမထမပါဘူးပညာစခန်းနဲ့သွားတာအဲ့ဒါကြောင့်မလို့ကိုယ်ခန္ဓာကိုယ်ကြီးကိုတခါတည်းနှလုံးသွင်းပါဩဖူးရောက်ရမယ်တရားကြီးပဲယောက်ျားပဲမိန်းမပဲဆိုတော့မရှိတဲ့တရားလက်ပဲကိုယ်ပဲဆိုတော့မရှိတဲ့တရားမိမပဲယောက်ျားပဲဆိုတော့မရှိတဲ့တရားရှိတဲ့တရားကဓာတ်ကြီးပုတ်ရမယ်တရားကြီးပဲကွာလာရမယ်တရားကြီးအသားတွေမဲပြီးကွက်ရမယ်တရားကြီးအသားတွေဖောက်ကားလာရမယ်တရားကြီး
ရှားကြီးတွေထွက်ရမယ်တရားကြီးမျက်စိတွေယိုကျရမယ်တရားကြီးဗိုက်ကြီးတွေဖောင်းပြီးနေရမယ်တရားကြီးသွေးပုတ်ဒီပုတ်တွေမျက်စိတွေကလည်းယိုကျနှာခေါင်းတွေကလည်းယိုကျပါးစပ်ထဲကလည်းယိုကျဒွာရ6ပေါက်ကနေပြီးယိုစီးပြီးသွေးပုတ်တွေဒီပုတ်တွေယိုစင်းခြင်းသဘောတရားတွေဖြစ်ရမှာပါလားဆိုပြီးတော့နှလုံးသွင်းပါဩတာကြီးပေါ်ရမယ်တရားကြီးအသားတွေကွက်ရမယ်တရားကြီးလောက်စားရမယ်တရားကြီးဖောင်းကရမယ်တရားကြီးမျက်စိကြီးတွေယိုကျရမယ်တရားကြီးရှားကြီးတွေထွက်ရမယ်တရားကြီးအဲဖွေးဖို့ပြီးဖို့တွေယိုကျရမယ်တရားကြီးအယိုးစုကြီးကျရမယ်တရားကြီးအယိုးစုကြီးကနေပြီးတော့ဆွေမြည်ပြီးတော့အမုန်တရားတွေဖြစ်သွားရမယ်တရားကြီးဘာမှမရှိပါလားဘယ်မှာတော့အသားလည်းမရှိအယိုးလည်းမရှိဝိဘုတ်ပြိဘုတ်တွေလည်းမရှိတော့အမုန်တွေဖြစ်သွားပုံရတာဖြစ်သွားအဲ့ဒါကြမှာခေါ်စရာသမုတ်စရာလက်ပဲခြေပဲကိုယ်ပဲဆိုတာမရှိတဲ့တရားပါလားကြက်ကြက်စိတ်နဲ့နှလုံးသွင်းပါဩတာကြပို့ရမယ်တဲ့ဒါတဏှာသခေါ်တယ်အဲ့ဒါတဏှာဘယ်မှာတတ်တာလဲတဲ့အတုပတရားကြီးသံဌာနာကြီးပေါ်မှာအတုပလက္ခဏာနှလုံးတင်ပြီးတော့သွင်းလိုက်တာအဲ့ဒါနှလုံးသွင်းလိုက်တဲ့အချိန်ခါကျတော့ကြာကြာသွင်းပါများတော့သုံးနာရီလောက်ဒီစိတ်သွင်းနိုင်လို့ချင်းရအတုပစိတ်ဖြစ်လာအတုပစိတ်ဖြစ်လာတော့ကိုယ်ခန္ဓာကိုယ်ကြီးကိုအတုပကြီးထင်လာတယ်ထိုင်နေတာအသုဘကြီးထိုင်နေလို့ထင်တယ်အပုတ်ကြီးထိုင်နေတယ်လို့ထင်တယ်အဲလောက်သေးစားပြီးတော့ထိုင်နေတယ်လို့ထင်တယ်မျက်စိကြီးတွေယိုကျနေတယ်လို့ထင်တယ်ရှားကြီးတွေထွက်နေတယ်လို့ထင်တယ်လောက်သေးစားနေတယ်လို့ထင်တယ်အယိုးစုကြီးထိုင်နေတယ်လို့အယိုးကြီးထိုင်နေတယ်လို့ထင်တယ်အဲဒီလိုထင်ပြီဆိုရင်ကိုယ်ခန္ဓာကိုအသုဘကြီးသဘောတရားထင်လာပြီအတုပါဤသဘာဝလက္ခဏာသင်ပြီဆိုလို့ရှိရင်ဗဟိတတွေးလိုက်ပြန်တော့ရမျက်စိနဲ့မြင်လိုက်တဲ့အချိန်ကဓမ္မကြီးတွေလျှောက်သွားပြန်တော့ရောတဲ့ဓမ္မကြီးရဲ့လို့မထင်တော့ဘူးအတုပါအပုတ်ကြီးထွက်အပုတ်ကြီးတွေသွားနေတယ်လို့ထင်တယ်အသားတွေကွက်ပြီးသွားနေတယ်လို့အတုပါထင်တယ်ဖောင်းကားပြီးတော့သွားနေတယ်လို့ထင်တယ်မျက်စိကြီးတွေယိုကျသွားနေတယ်လို့ထင်တယ်ထင်တဲ့သဘောအထင်ညာအဲဒါကြောင့်မလို့တဏှာနဲ့ဒိဋ္ဌိနဲ့တွဲသတ်တယ်အဲရုပ်ပေါ်မှာရောနာမ်ပေါ်မှာရောဒိဋ္ဌိနဲ့တဏှာနဲ့သတ်အဲအခုရုပ်ပေါ်မှာအတုပလက္ခဏာတင်ပြီးနှလုံးသွင်းလိုက်တော့ဉာဏ်စကားနဲ့သွားတာဝိပဿနာယာနိကသက်သက်ကြီးလက္ခဏာသဘာဝတရားကိုနှလုံးသွင်းတာပညာတတ်မှအောင်နှလုံးသွင်းမှပရမတ္ထသဘာဝတရားတွေသဘောတွေပေါက်အဲအခုဟာကတဏှာကိုအရင်သတ်တယ်အတုပဝေဒနာတွေမဖြစ်သေးဘူးဝေဒနာမဖြစ်သေးတော့ပြစ္ဆုတ်ပံဝေဒနာမဖြစ်ခင်ကိုတဏှာသတ်တယ်အဲအတုပလက္ခဏာသဘောတရားကိုနှလုံးသွင်းမှအော်ဒါကြီးကပစ္စည်းယူရင်းရမှာပါလားပုတ်ရမယ်တရားကြီးပဲပွားရမယ်တရားကြီးအသာဒီပွဲရမယ်တရားကြီးသွေးဖို့ပြီးဖို့တည်းဒွာရ6ပေါက်ကယူစီရမယ်တရားကြီးယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ပါလားအပုတ်တရားကြီးအပြည့်တရားကြီးအတုပါတရားကြီးပါလားငါဆိုတာလည်းမရှိပါလားငါကောင်းသူကောင်းဆိုတာမရှိတဲ့တရားလက်ပဲချီပဲကိုပဲဆိုတာမရှိတဲ့တရားပုတ်ရမယ်တရားသာရှိတယ်ပွားရမယ်တရားသာရှိတယ်လောက်စားရမယ်တရားသာရှိတယ်အယိုးကျရမယ်တရားသာရှိတယ်အယိုးတွေကလည်းဆွေးဆွေးပြီးတော့အမှုန့်နေဖြစ်ပြီးတော့မြေကြီးဩဇာဖြစ်ပြီးတော့ကနာကြည့်ပြီးတော့အမုံတရားတွေဖြစ်ရမယ်တရားပါလားမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဝတယ်လည်းမရှိပိန်တယ်လည်းမရှိ
ရှိတယ်လည်းမရှိတို့တယ်လည်းမရှိမြင်နေတာအတုပါတရားပုံရမယ်တရားပွားရမယ်တရားအယိုးကြရမယ်တရားအယိုးတွေဆွေးမြည်ပြီးအမှုန့်နေဖြစ်သွားရမယ်တရားဘာမှမရှိပါလားအနှစ်သာရမရှိတဲ့အတုပါတရားကြီးပဲပြည့်စည်ရွေးရမယ်တရားကြီးဒီပေါ်အခုဥသိနေလို့ဘာကဥသိနေလဲဓာတ်ကြီးလေးပါဤမဟာဘူတယုတ်တွေကတင်းတဲ့ဝေဒနာတွေဥသိနေတယ်တောင့်လာတဲ့ဝေဒနာတွေဥသိနေပါလားထုံးလာတဲ့ဝေဒနာတွေဥသိနေပါလားကျင်းလာတဲ့ဝေဒနာတွေဥသိနေပါလားအောင်လာတဲ့ဝေဒနာတွေဥသိနေပါလား깟လာတဲ့ဝေဒနာတွေဥသိနေပါလားကြက်တက်လာတဲ့ဝေဒနာတွေကဥသိနေပါလားချွေးတွေကြာလာတဲ့ဝေဒနာတွေကဥသိနေပါလားပူတဲ့ဝေဒနာတွေဥသိနေပါလားအေးတဲ့ဝေဒနာတွေကဥသိနေပါလားလှုပ်တဲ့ဝေဒနာတွေကဥသိနေပါလားတော်နဲ့ဝေဒနာတွေကဥသိနေပါလားကာနဲ့ဝေဒနာတွေကဥသိနေပါလားရင်းကြိုင်လှုပ်ရှားနေတဲ့ဝေဒနာတွေကဥသိနေပါလားဩဟောဒီအတုပတရားကြီးပေါ်မှာဥသိနေတာကတင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံးလာတဲ့ဝေဒနာတွေကျင်လာတဲ့ဝေဒနာတွေကြက်တက်လာတဲ့ဝေဒနာတွေချွေးတွေကြလာတဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေလှုပ်တဲ့ဝေဒနာတွေတောတဲ့ဝေဒနာတွေကာနဲ့ဝေဒနာတွေရင်းကြိုင်လှုပ်ရှားနေတဲ့ဝေဒနာတွေအဲ့ဒီအပေါ်မှာလိုက်ပြီးသိသိနေတဲ့နာတရားသိတဲ့သဘောတရားနာယုံနှစ်ပါးဥသိနေပါလားဒီနာနဲ့ဒီယုံမရှိတော့ဘူးဆိုရင်သိမှုသဘောရံသိတဲ့ဝေဒနာတွေရံတောတဲ့ဝေဒနာတွေရံထုံးလာတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တက်လာတဲ့ဝေဒနာတွေဒီဝေဒနာတွေလည်းမရှိတော့ဘူးတဲ့အဲ့ဒီဝေဒနာတွေကိုတင်းတယ်လို့သိတဲ့နောင်တောင်းတယ်လို့သိတဲ့နောင်ဝေဒနာမရှိတော့သိမှုလေးလည်းမရှိတော့အဲ့ဒီနာယုတ်ပြက်သွားပြီဆိုလို့ရှိရင်ဒါကြီးကပုတ်ရမယ်တရားပွားရမယ်တရားအယိုးကြားရမယ်တရားလောက်စားရမယ်တရားဒါကြီးကပြည့်စည်ရွရွအဲ့ဒါပွားများတာပွားရပါများလာတော့စိတ်ထဲသဘောတွေကမနှောထွာရတာနေပြီးတော့ခန္ဓာကိုယ်ကြီးကိုအတုပတရားကြီးရဲ့လို့ထင်းလာတယ်ထင်းလာလို့ရှိရင်မြင်တော့မယ်အတုပကြီးမြင်တော့မယ်စိတ်အမြင်သဘောအမြင်မနှောအမြင်မနှောထွာရကမြင်လာတယ်အဲ့ဒီတော့မှဘုရားဟောထားတဲ့သစ္စာလေးပါပွားများပါများလာတော့ပေါ်လာတဲ့ယုံနာတယ်ဘာတွေပေါ်လာလဲတဲ့ယုံနာပေါ်လာပြီ။ပွားတာကပွားလိုက်တာကဘာလဲမဲ့ကပေါ်လာတာကပွားလိုက်တာကအတုပသဘောတရားအတုပလက္ခဏာကိုနှလုံးတင်ပြီးဖွင့်လိုက်တာပွားလိုက်တာဟုတ်ဘုံရမယ်ပွားရမယ်အယူကြရမယ်အဲ့ဒီလိုနှလုံးဖွင့်လိုက်တာဟုတ်ဖွင့်လိုက်တော့အတုပစိတ်ဖြစ်လာအတုပစိတ်ဖြစ်လာတော့အကြောင်းအကျိုးနာကဘယ်ဟာညွတ်တလဲတဲ့ယုတ်ကြည့်ညွတ်တယ်အကောင်းမြင်တော့အကောင်းကြီးညွတ်တယ်အခုအတုပစိတ်အပုတ်တရားကြီးအပြက်တရားကြီးမြင်တော့အပုတ်ကိုညွတ်ပြီနာကအပုတ်စိတ်ဖြစ်လာတယ်အယိုးစိတ်ဖြစ်လာတယ်လောက်တည်းစားနေတဲ့စိတ်ဖြစ်လာအဲ့ဒီအကြောင်းတရားကြောင့်အကျိုးတရားခန္ဓာကြီးပေါ်လာတော့အဲကြက်ကြက်နှလုံးသွင်းပွားများဒါကြောင့်မလို့ဘုရားရှင်ကိုရောင်မြတ်ကြီးကဘယ်လိုဟောထားလဲတဲ့ပွားများရမယ်မေကဆိုတာဘယ်ဟာလဲတဲ့ပွားများတာဘာကိုပွားများတာတော့ခန္ဓာကိုယ်သံဌာနယုတ်ကြီးကိုငကိုတုံးကအကောင်းထင်နေတဲ့ဥပါဒာကြီးကောင်းတယ်လို့ထင်နေတယ်ရှိတာကတော့အသုဘတရားကြီးပုံရမယ်တရားပွားရမယ်တရားကြီးအဲအခုတော့ပွားများအထုတ်လိုက်တယ်ဘာကိုပွားများလိုက်တယ်အသုဘလက္ခဏာနှလုံးတင်ပြီးတွဲပြီးပွားများလိုက်ဒါကြောင့်မလို့ဘုရားကဟောတာပွားမှုတည်းထင်မဲ့ကသစ္စာပဲပေါ်မှုယုံနာထင်ဒုက္ခသစ္စာပဲပယ်မှုလောဘထင်သမှုရာသစ္စာပဲ
show mu da na tin niyoda tissa be tissa le ba aku daga daga ma mya atuba lakkhana nalon tin pi mega kwa lai da on po ya me taya ji kwa ya me taya ji da mega mega ama kwa nya ya eh po ya me taya ji ba la mai ma le ma ho yauk ja le ma ho ba la chaw de le ma shi la de le ma shi ba la le le ma shi ko le ma shi ba la ကောင်းလည်းမရှိခြေတောက်လည်းမရှိခြေစလုံးလည်းမရှိပါလားဓာတ်ကြီးကပုတ်ရမယ်တရားပွားရမယ်တရားပွဲပြီးညိုရမယ်တရားလောက်စားရမယ်တရားအယိုးကြီးပြပြီးပွားရမယ်တရားအယိုးကြီးကလည်းဆွေးပြေးပြီးတော့အမုန့်ကြီးဖြစ်သွားရမယ်တရားဘာမှမရှိတဲ့တရားကြီးပါလားငါကောင်းသူကောင်းလက်ဖက်ချီပဲဆိုတာမရှိတဲ့တရားရှိတဲ့တရားကအနှစ်သာယာမရှိတဲ့အတုပါတရားပုတ်ရမယ်တရားပွားရမယ်တရားဆိုတာအဲ့ဒါမဲကခေါ်တယ်ပွားတာချက်ချက်ပွားပါအဲပွားပါပွားပါများလာတော့စိတ်ကလေးကဘယ်လိုဖြစ်အတုပါစိတ်ဖြစ်လားအတုပါစိတ်ဖြစ်လာတဲ့အချိန်ကာကြတော့စိတ်ထဲမနှောတဲ့မနှောဒွါရကနေပြီးတော့မြင်းလာဘာမြင်းလာတဲ့အတုပါကြီးပေါ်လာထင်းနေရှားရှားကြီးမနောဓာရကမြင်တယ်စိတ်နဲ့လည်းကြည့်ခန္ဓာကိုယ်စိတ်နဲ့ဥခန္ဓာကိုယ်စိတ်နဲ့ကြည့်ပြီးနှလုံးသွင်းအသုဘကိုနှလုံးသွင်းတဏှာတတ်တာအဲ့ဒီလိုသွင်းလိုက်တဲ့အချိန်ခါကျတော့သွင်းပါမြလာတော့အသုဘသဘောကြီးပေါ်လာပေါ်လာတော့ဘာလို့ပေါ်လာတယ်ပုထာကြီးပေါ်လာတယ်ပွာရာကြီးပေါ်လာတယ်အယုစုကြီးပေါ်လာတယ်အဲလောက်တေးစားနေတာပေါ်လာတယ်အယုဘုံကြီးပေါ်လာတယ်အဲ့ဒီလိုပေါ်လာရုံတံပေါ်လာပြီလေဒါကြောင့်မလို့ဘွာမူသတိထင်မဲ့ကသစ္စာပဲ။ဘောမူယုံနာထင်ဒုက္ခသစ္စာပဲ။ဘဲမူလောဘထင်မမှုတရားသစ္စာပဲ။ချုပ်မှုတဏှာထင်နိရောဓသစ္စာပဲ။အခုပွားပါပြလာတော့ရုပ်တုံးရုပ်ခဲကြီးအတုပါပုဒ္ဓါကြီးပေါ်လာမယ်။ပွာရာကြီးပေါ်လာမယ်။အယိုးစုကြီးပေါ်လာမယ်။လောက်တီးတပွားပွားစားတောင်းနေတာပေါ်လာမယ်။အဲ့ဒီလိုပေါ်လာပြီဆိုလို့ရှိရင်သန္တရာလာစံတရတကငါကိုငါချီငါလည်းငါမိမငါယောက်ျားငါချောတယ်ငါလှတယ်နဲ့တာတွယ်နှစ်သက်နေတဲ့တဏှာသမှုတရားပုဋ္ဌာကြီးပေါ်လာပြီစိတ်အမြင်ဖြစ်လာပြီအမြင်တတ်တည်ရလာပြီပုဋ္ဌာကြီးပေါ်လာပြီပွာရာကြီးပေါ်လာပြီအယုစုကြီးပေါ်လာပြီဆိုရင်ယုတ်နဲ့နာဖြစ်လာပြီယုတ်နဲ့နာပေါ်လာပြီပေါ်လာပြီဆိုလို့ရှိရင်ပြန်ဘောမှုယုံနာတဲ့ဒုက္ခသစ္စာပဲ။ဒီပေါ်မှာပုဋ္ဌာကြီးပွာရာကြီးအယုစီကြီးပေါ်လာတော့ဒီအပေါ်မှာကိလေသာတဏှာမရှိတော့ဘူးတဏှာချုပ်နေပြီ။တဏှာချုပ်လိုက်တဲ့ကြိုင်နဲ့တမှုတရားဆိုတာပယ်လိုက်ပြီ။ပယ်လိုက်တဲ့ကြိုင်နဲ့ဘာကြောင့်ပယ်တယ်လဲတဲ့။ပုဋ္ဌာကြီးမြင်လို့ပွာရာကြီးမြင်လို့အယုစုကြီးမြင်လို့တာတွဲနှစ်သက်ခြင်းတမှုတရားတဏှာမရှိတော့ဘူးအတုပါကြီးပါလားအနှစ်သာယာမရှိတဲ့တရားကြီးပါလားဒီရုပ်ပေါ်မှာတဏှာချုပ်သွားပြီအဲ့ဒါတဏှာချုပ်လို့ရှိရင်နှိပ်ပါမယ်ဒါကြောင့်မလို့သစ္စာလေးပါဟာပြန်ပေါ်လာပြီဆိုလို့ရှိရင်ဒီပေါ်ကိလေသာမဖြစ်လို့ရှိရင်နိရောဓပဲတဏှာချုပ်နေရင်နိရောဓပဲကောင်းတာမြင်နေလို့ရှိရင်ဒုက္ခသစ္စာပဲတဏှာသမှုတရားပဲအဲ့ဒီတော့သစ္စာလေးပါဟာပြန်ရုပ်ပေါ်မှာအတုပါလက္ခဏာနှလုံးတင်ပြီးသွင်းလိုက်ပြီဆိုလို့ချင်းရုပ်သဘာဝအတုပါကြီးပေါ်လာပြီဆိုလို့ချင်းပြန်ဖြင့်သစ္စာလေးပါမြင်ကြလိမ့်မယ်ဒါကြောင့်မလို့ကြွားပါဆိုတာဒါကြောင့်မလို့ကြွားမှုတရထင်မဲ့ကသစ္စာပဲပေါ်မှုယုံနာတင်ဒုက္ခသစ္စာပဲပယ်မှုလောဘထင်သမုဒ္ဒယသစ္စာပဲချုံမှုတဏှာတင်ညောဓာသစ္စာပဲ ਨੇ အဲ့ဒီအပုံကြီးကိုပေါ်လာရဲ့ကိလေသာတဏှာချုပ်နေပြီ။ဘာကြောင့်လဲဆက်ဆုပ်တဲ့ယောနဲ့မနှက်သက်တော့ဘူးအဲ့ဒါညောဓာပဲတဏှာချုပ်ပြီးရုပ်ပေါ်ကနာရုပ်ပေါ်ကိုချုပ်တာတဏှာ။အဲ့ဒါကြောင့်မလို့ဒကာဒကမမြပွားများပါစိတ်နဲ့လည်းကြည့်ပါခန္ဓာကိုယ်ခန္ဓာကိုယ်ကြီးရှိလိုက်ပြီဆိုရင်အပုံကြီးလည်းပေါ်ခြင်းပေါ်လာပါလိမ့်မယ်။ပွားရာကြီးပေါ်ခြင်းပေါ်လာပါလိမ့်မယ်။
မျက်ခွက်ကြီးလေးသခေါလောက်ကြီးလဲပေါ်ခြင်းပေါ်လာပါလိမ့်မယ်အယိုးစုကြီးလဲပေါ်ခြင်းပေါ်လာပါလိမ့်မယ်အဲဒီလိုပေါ်လာပြီဆိုရင်အဲသိန်းကြီးကြီးပေါက်တယ်လို့လောကကြီးမှာပေါက်ပါပြီထီကြီးပေါက်ပါပြီဘယ်ထီလဲတဲ့လောကုတ်တရားထီထိုးလို့လောကုတ်တရားထီကြီးပေါက်ပါပြီတဏှာသတ်ပါပြီနိဗ္ဗာန်ကိုချောင်းဆုံးဝင်ပါတော့မယ်တဏှာသိရင်နိဗ္ဗာန်ရပါတယ်ဘယ်ပေါ်မှာတဏှာဆိုတာရှိသလဲဒီအတုပအစင်းယုတ်ကြီးသာဌာနာပေါ်မှာကိလေသာတဏှာဖြစ်ပါတယ်ဝေဒနာပေါ်မှာဒိဋ္ဌိဆွဲပါတယ်ကန့်ညှိပါတယ်အယူမှအမှားမှဒိဋ္ဌိဖြစ်ပါတယ်ဒါကြောင့်မလို့အခုနှလုံးတင်ပြီးသွဲလိုက်တဲ့ဥစ္စာကတဏှာသခေါ်ပါတယ်ဝိပဿနာယာနိကသက်သက်ကြီးပါအဲအခုကြာကြာထိုင်ပါများလာတဲ့အချိန်ခါကျတော့ဒကာဒကမများအောက်ကအမာနဲ့ကိုနဲ့တွေးလိုက်တဲ့အချိန်ကဝေဒနာတွေဖြစ်လာပါလိမ့်မယ်အဲအခုလာရောက်တဲ့ဒကာဒကမတွေအဲကိုယ်သမဲ့ရုပ်တွေကနဥဥဆောင်တက်လာတဲ့ဥစ္စာဒကာဒကမများသမဲ့ရုပ်ပါပဲဒါကြောင့်မလို့ကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်ကဘယ်ရုပ်ကသမဲ့ဆိုရင်ပေါ်လာတဲ့ပစ္စုပန်ရုပ်ဟာကနဥဥဆောင်တက်လာတဲ့ရုပ်ဟာဘယ်ရုပ်ကငါသတ်တော်မယ်ဆိုတာကျင့်သိသိပါလေအဲအဲ့တော့အခုဓာတ်ကြီးလေးပါရှိတဲ့အ ਨੇ ကကြာကြာထိုင်ပါများလာတော့ကနဥဥဆောင်တက်လာတဲ့ရုပ်ဟာဒကာဒကမများသတ်မဲ့ရုပ်အစ်စ်ပါပဲအဲ့ဒီပေါ်လာတဲ့ရုပ်ကိုအဲသီမောဟအရေးကြီးပါတယ်မိစ္ဆာအတိသမာအတိဒီအတိနှလုံးကိုစိတ်ကလေးပြောင်းရပါလိမ့်မယ်ဝေဒနာတစ်ခုပေါ်လာရင်နိုင်အောင်တိုက်ရပါလိမ့်မယ်ပေတတ်ဖို့လက်ကြိုးစားပြီးတော့ပေးနေပါတယ်ကြာကြာထိုင်ပါများလာတော့ဒကမာကြီးတွေဒကာကြီးတွေပထဝီတအဘောတဒီဇောတဝါယောတတဲ့ဓာတ်ကြီးလေးပါရှိအခုတရားနှလုံးကျင့်ကြာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေပထဝီတကလည်းသတ်မဲ့ပုဂ္ဂိုလ်ပါမယ်အဘောတကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်ဒီဇောတကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်ဝါယောတကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်ဓာတ်ကြီးလေးပါကတော့တဘာပါသတ်ကြပါပဲပထဝီဓာတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့ကနဥဥဆောင်တက်လာတဲ့ရုပ်ဟာဖြင့်တင်းတဲ့ဝေဒနာတွေပေါ်လာမယ်တောင့်တဲ့ဝေဒနာတွေပေါ်လာမယ်ထုံလာတဲ့ဝေဒနာတွေပေါ်လာမယ်ကျင်းလာတဲ့ဝေဒနာတွေပေါ်လာမယ်အောင့်တက်လာတဲ့ဝေဒနာတွေပေါ်လာမယ်ကြိုက်တက်လာတဲ့ဝေဒနာတွေပေါ်လာမယ်အဲ့ဒါငါသိလို့ရှိရင်တော့တောင့်တင်ပြီးမိခိုင်သေးရမယ်လို့တစ်ချက်ချမှတ်ပါဗျာကကိုသမဲ့ယုတ်ဥစွာတက်လာတဲ့ဟာကိုသမဲ့အဲ့ဒီလိုအာဘောယုတ်ကသမဲ့ပုဂ္ဂိုလ်ကြတော့ကြာကြာထိုင်မှများလာတဲ့ချိန်ကယင်တဲ့နှလုံးနဲ့ကြက်ပြီးတော့ဖွဲ့စည်းလာလိမ့်မယ်ကြက်ဆူလာလိမ့်မယ်ကြက်ဆူလာပြီးယင်တဲ့နှလုံးနဲ့မရှူနိုင်တော့ဘူးရှူလို့လည်းမရတော့ဘူးကြက်တက်လာပြီကြက်တက်လာပြီဆိုရင်ရှူလို့မရတော့ပြင်းပြင်းရှူလိုက်လို့ချွေးလေးကြလာပြီဆိုရင်ကြက်တက်လာတဲ့ပုဂ္ဂိုလ်ဆိုရင်ငါသိလို့ရှိရင်ဖော်ရောက်ပြီးကြက်ဆုပ်ပြီးသိရတော့မယ်အာမောတကတ။ဒါကြောင့်မလို့ကျင့်တဲ့ပုဂ္ဂိုလ်ကကိုယ်သမယ်ရုပ်ကိုသိ။ကြက်ပြီးသိကြရလိမ့်မယ်ဖော်ရောက်ပြီးကြက်ဆုပ်သိကြရလိမ့်မယ်။ဒီသောယုတ်ကသမယ်ပုဂ္ဂိုလ်ကြတော့အခုကြာကြာထိုင်ပါများလာတော့အောက်နဲ့အမာနဲ့ထိလိုက်တာအမာနဲ့ကိုနဲ့ထိလိုက်တဲ့အချိန်ကဖတာဝေဒနာဖြစ်လာကြတော့မယ်ဘယ်လိုဝေဒနာတွေဖြစ်လာမလဲတေဇောတက္ကသမဲ့ပုဂ္ဂိုလ်ကြတော့အပူချိန်ကြီးတက်လာလိမ့်မယ်တကိုယ်လုံးတုတ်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 နဲ့တင်ပါးတွေပူလာလိမ့်မယ်မိတွေ့ကြီးတွေထိုင်နေရတယ်လို့ဖြစ်လာလိမ့်မယ်အေးခြင်းနဲ့ရေခဲတုံးပြီးလို့ခန္ဓာကိုယ်အေးနေလိမ့်မယ်အဲဒီလိုများဖြစ်လာပြီဆိုရင်ပြင်လဲမပြင်ညနဲ့အဲ့ဒီရုပ်ဝေဒနာကိုဆုံးအောင်လိုက်ကြလိမ့်မယ်သဘောကိုဆုံးအဲ့ဒီလိုဖြစ်လာရင်ခန္ဓာကိုယ်ကြီးအပူချိန်ကြီးတက်လာမယ်ဆိုရင်ပူလောင်ပြီးသေကြလိမ့်မယ်ဒေဇောယုတ်ကသတ်တော့မယ်အေးရေခဲတုံးကြီးလိုအေးလာပြီဆိုရင်အေးပြီးတော့သေကြလိမ့်မယ်အဲ့ဒါတိတဒေဇောဥဏဒေဇောအဲ့ဒီဒေဇောနှစ်ပါးကတော့တပါးပါသတ်ဒါကြောင့်မလို့ကျင့်တဲ့ပုဂ္ဂိုလ်မှဘယ်ရုပ်ကငါသမယ်ဆိုတာသိတာအဲဒီလိုပူလာမယ်အေးလာမယ်ဆိုလို့ရှိရင်ကျိန်းသိတော့ငါသိလို့ရှိရင်
无常的那个无老年的保障啊，以前的保障啊，地上有个那种妈妈拉路的这家妈你别的呀没不过家了啊呼这样的路太这样的路今天阿土来了家家太妈妈拉的亲家家了今年的路呢叮叮叮叮的都漏了的哎人把这个来的亲戚飘飘飘飘漏下里面估计我洗头闹眼漏东来里面看到估计我阴阳漏下你里面来的亲戚都敢漏下你里面哎你路都敢漏下你比所以都怎么呢都东来赶来骗了比所以嘛哎都怎么呢都骗了比所以这样那地路是人骗不卖比多楼下比如我立下第二头面这是什么哎大家不如哎你在这里把波拉路是一样今年为了那波拉没有当年为了那波拉没有从年为了那波拉没有后年为了那波拉没有该来的为了那波拉没有下地来的为了那波拉没有哎你波拉比苏巴贝波波哦有人拿你的扎地皮拉的为了那看拉巴拉为了那看拉的为了那的拿巴拉那一的波哈巴路下的了都的波来起家比着都的波起来是为了那的拿巴拉为了那看拉的也得没得也为了那拉的了为了那个谁教没哦那用的把这地皮拉的我说为了那看拉那那用的多比地来着为了那看的为了那我地来着干的哦为了那的那么了那一直不好把路干的嘞地内路没地呢照内路没地呢头内路没地呢地气大比为了那的户口来也地气大呀呗啦啦啦啦三地也这个啊被你把家要没没啥地气也这个地来查照来查头来查奥来查盖来查家来查布来查衣来查手来查牙来查眼动来查白天啊拿来查狗啊盖来查其实龙啊见来查电话啊布来查白天啊奥来查是吧哎呀被你把我你被逃避没交开呀没阿伟家谁没啥得劲哎你是个龙啊嘛谁谁的谁谁给你个天天都对眼老谁给你啊没啊天天也没好法无法为了那吧谁给你们表来为了那我表来天天来没事到年来没事从年来没事为了那吧是的吧哇老谁个表不来谁谁给你啊天天都对的谁个老谁个为了那我表来为了那呗为了哪里为了哪里来的这个你比如为了哪个你比如哪个表来为了哪里哪边哪一直把我把路站的来路都是把我进都是把我进来路线但这些大比为了哪个后方来人这些大厂跟那无声感的哪大厂但哪呢这些呢他妈不唱对比如为把的哪压力感的这些今年呢做的那方面哎，咱别家是看，难度你敢来的？尾巴的那压力感真得劲，大家不如你们两边忙碌些点。这个嘛，你自身的记录些点，啊，老女的偏得比早早把老女的，把那个老女的，啊，那个老女的，也喊那老女的偏比，才呀妈的，再那老多。哎，过下的过了那老多呢？谁呀妈的啊带你老婆说了这样我打吧啊老你的他跟老你的那个老你的别着吧那啊别着吧我不说这是假嘛谁呀妈的带你老婆哎你为了那个空间拿到这样跟那无事给你的他妈的那路是路这样天哪不如天哪路做的有没天哪路做的有没天哪路做的有没天哪没得那么好法无法为了那大西巴姐
ဝေရဏာဒီနာပါကွာနာဤသဘောဘာလောက်တတ်တယ်သူသဘောကိုကြည့်သူသဘောကြည့်လို့ရှိရင်နာဤသဘောတရားကိုတွေးနေတာနာဤသဘောကဘာလောက်တတ်တယ်လို့ရှားလိုက်လို့ရှိရင်သင်္ဍခံစားတယ်တောင်းလာလည်းခံစားတယ်ထုံလာတာလည်းခံစားတယ်အောင်လာတာလည်းခံစားတယ်ကြိုက်လာတာလည်းခံစားတယ်ကြက်ထားလည်းခံစားတယ်ချွေးရီးပြလာတာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်လာတာလည်းခံစားတယ်ရေကြိုင်းလာတာလည်းခံစားတယ်ငြိမ်ဝှက်ပြီးပြပြီးနေတာလည်းခံစားတယ်အဲခံစားတာပဲရှိတယ်အဲ့ဒီခံစားတဲ့သဘောတရားလေးကိုဤကောသဘောဒီအောင်ရှုလိုက်ပြီဆိုလို့ရှိရင်အဲ့ဒါကာလသုံးပါးလွတ်မြောက်တဲ့ကာလဝိပုတ်တိစိတ်အဲ့ဒါဖို့စိတ်ခေါ်တယ်အဲဝေရဏပါလားဝေရณะခန္ဓာပါလားဝေရဏပါလားလို့ဒီလိုသိလိုက်လို့ရှိရင်အဲ့ဒါမဲ့စိတ်ခေါ်တယ်ရှိတဲ့ပစ္စုပ္ပါသမာအတိဟာပါလေတဲ့သမာဒိဋ္ဌိခေါ်တယ်အဲ့ဒါမဲ့စိတ်အဲဝေရဏကိုတင်းနေတောင်းနေထုံနေကျင်းနေအောင်နေကြိုက်တယ်ပူတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်လို့အဲ့ဒီလိုသိလိုက်တဲ့စိတ်ဟာအကုသိုလ်စိတ်အပယ်လေးပါကြာရောက်မဲ့စိတ်အဲ့ဒီစိတ်ဖြစ်သွားလို့ရှိရင်တင်းတယ်လို့သိလိုက်တဲ့စိတ်တောင်းတယ်လို့သိလိုက်တဲ့စိတ်လက်ဦးစိတ်ကလေးကသိလိုက်ပြီဆိုရင်နောက်စိတ်ကနေပြီးအလင်းအမြန်ပြောင်းမင်းတင်းတယ်လို့မရှိတောင်းတယ်လို့မရှိထုံတယ်လို့မရှိအောင်းတယ်လို့မရှိကြိုက်တယ်လို့မရှိကြတဲ့လိုမရှိဘူးသူလည်းမရှိအေးသူလည်းမရှိဝေဒနာသာရှိဝေဒနာသည်နာသာရှိနာဤသဘောပါလို့တတ်တယ်နာဤသဘောကိုကြာပြီးကြည့်လိုက်တော့ခန္ဓာတွေကိုတစ်ခုလုံးဖြတ်ပြီးရှုလိုက်တော့နာဤသဘောပါလို့တတ်တယ်သူသဘောကိုကြည့်လိုက်ပြီးဆိုရင်သူသဘောကိုတွေ့ကြလိမ့်မယ်ဘယ်လိုတွေ့မလဲတဲ့တင်းတာလည်းသွားပြီးခံစားလိုက်လိမ့်မယ်တောင်းတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်ထုံလာတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်ကျင်းလာတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်အောင်လာတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်ကြိုက်လာတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်ကြက်တဲ့လာတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်နာကျွေးပြလာတာလည်းခံစားလိုက်လိမ့်မယ်တော်တဲ့သဘောလည်းခံစားလိုက်လိမ့်မယ်ပူတဲ့သဘောလည်းခံစားလိုက်လိမ့်မယ်အေးလာတဲ့သဘောလည်းခံစားလိုက်လိမ့်မယ်လှုပ်ရှားလာတဲ့သဘောလည်းခံစားလိုက်လိမ့်မယ်ငြိမ်ဝှက်ပြီးပြပြီးနေတဲ့သဘောလည်းခံစားလိုက်လိမ့်မယ်နာဤသဘောဟာရုပ်ဝေဒနာတွေလိုက်ပြီးခံစားတဲ့သဘောတရားလေးပဲရှိအဲ့ဒါပါလေဖို့စိတ်အဲဖို့စိတ်ဆိုတာနာဤလက္ခဏာပါမြင်ရဆိုတာပြစ္ဆုတ်ပါခံစားတဲ့သဘောတရားလေးอ่ะအဲ့ဒါဖို့စိတ်ဟောတာပါမြဟာဖလမမပဆိုတာအဲ့ဒါပဲအဲဖို့စိတ်တစ်ခုတည်းဖြစ်တယ်မြင်တဲ့အချိန်ခါမှာခံစားတယ်အပန်းတစ်ခုကြားလဲခံစားတယ်အနတ်တစ်ခုနားလဲခံစားတယ်ရာသာတစ်ခုစားလိုက်လဲခံစားတယ်အတွေ့တစ်ခုတီးလိုက်လဲခံစားတယ်ဓမ္မတစ်ခုတီးလိုက်လဲခံစားတယ်ဧသတ္တသန္တနာတင်းတာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်အောင့်တာလည်းခံစားတယ်ကြက်တဲ့လာတာလည်းခံစားတယ်ချွေးပြီးကြလာတာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားတယ်တွန်းတာလည်းခံစားတယ်ရင်းရိုင်းတာလည်းခံစားတယ်မူးတာလည်းခံစားတယ်ငြင်းဝဲပြေးပြနေလည်းခံစားတယ်နာဣပါမြင်ညလက္ခဏာကပြစ္ဆုတ်ပါပေါ်လာတဲ့ယုံနာကိုခံစားတဲ့သဘောတရားလေးပဲရှိတယ်အဲ့ဒါသမခံစားတဲ့သဘောတရားလေးပဲရှိတယ်အဲ့ဒါသမာဓိသမာဓိတ္ထိဆိုတာအဲ့ဒါပဲအဲအဲ့ဒါပါလေဘာစိတ်လဲတဲ့ကာလသုံးပါးလွတ်မြောက်တဲ့ကာလဝိမု ക്തി ဖို့စိတ်ခေါ်တယ်လွတ်နေပြီသောတာပါဖို့စိတ်ခေါ်တယ်အဲ့ဒါဝေရณะခန္ဓာကိုသိလိုက်တာကဝေရณะပါလား
ဝဲနာနဲ့ယုံနဲ့တထတိဖြစ်နေတဲ့ဥစ္စာတင်းတာတောင်းတာထုံတာမသိပဲနဲ့နာနဲ့ယုံနဲ့တထတိဖြစ်နေတာဝေဒနဲ့ခန္ဓာပဲဝေဒနာပဲလို့ဒီလိုသိလိုက်တာကမက်ဆေ့ခေါ်တယ်အဲရှိတဲ့ပစ္စုပန်ယုံနာကိုခန္ဓာကိုသိလိုက်တာကမက်ဆေ့ခေါ်တယ်အဲမက်ဆိုတာမိနေတဲ့တရားမဟုတ်ဘူးအကုသို့တင်းနေဆိုတဲ့စိတ်တောင်းနေဆိုတဲ့စိတ်ထုံနေဆိုတဲ့စိတ်လေစေလေရဲဆိုတဲ့စိတ်အဲခေါင်းရဲဆိုတဲ့စိတ်မိမဆိုတဲ့စိတ်ယောက်ျားဆိုတဲ့စိတ်ချောတယ်ဆိုတဲ့စိတ်လာတယ်ဆိုတဲ့စိတ်အဲခန္ဓာတွေကဓာတ်ကြီးလေးပါပူတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်ဆိုတဲ့စိတ်အဲ့ဒီစိတ်တွေကိုမက်ကုသို့စိတ်ကရှိတဲ့ပြစ်စုံပါရှိတဲ့ကပရိသမာအတိလေးကနေရာဝဲလွယ်အဲ့ဒါမက်စိတ်ခေါ်တယ်အကုသို့စိတ်ဒီအပေလေးပါကြာရောက်မဲ့စိတ်ဒီကိုအကုန်လုံးချုပ်ကုန်ဒါကြောင့်မလို့တထိုင်နေနဲ့လဲသောတာပန်ကြီးတည်နိုင်တယ်လို့ပြောတာဗျာအဲလုံရင်ရတယ်မလုံလို့ရှိရင်ဘယ်တော့မှမရဘူးအဲဒါကြောင့်မလို့အဲအခုပေးနေတာသောတာပန်ဒိဋ္ဌိပြုတ်ဖို့နိဗ္ဗာန်ကိုဝင်နိုင်ဖို့သံဃာနာကြီးကိုအတုပတင်ပြီးနှလုံးသွင်းတာဒနာသေးဖို့ဒိဋ္ဌိနဲ့ဒနာသေးရင်နိဗ္ဗာန်ကိုပြေးပြီးတော့တခါတည်းဝေယထုတ်ဝင်တာပဲအဲဒါကြောင့်မလို့ကြိုးစားထုတ်ဒီမဲ့ဒီအချိန်အခါလေးမှာအဲအခါကြီးအရဲ့ကြီးတဲ့မှာသရဝရိယတတိသမာဓိပညာဘူကဘူငါးပါးလက်ကင်ထားပါအယုကြည်ကြည်အကြီးခန်းလူသိရင်သိမသိတရားရငါတို့ဘုရားရှင်ကိုရမကြီးကိုလည်းခန္ဓာငါးပါးလူပြီးပြီကမ္မထာပြတဲ့ပုဂ္ဂိုလ်နဲ့ခန္ဓာငါးပါးသုပြီးပြီအဲသိခြင်းနဲ့သိရောပြည့်ခြင်းနဲ့ပြည့်ရောငါတို့ဒိဋ္ဌပါရမီပြည့်ဝအောင်ပါဖြင့်ပုံနာကြီးပါဖြင့်သိခြင်းနဲ့သိရောအခုနေသိရင်ငါဒိဋ္ဌပါရမီနဲ့ငါသိတော့မယ်ဆိုပြီးတော့အဲကြိုးစားအထုတ်ပါဒါကြောင့်မလို့အခုတရားဓမ္မများအဲဒိဋ္ဌိနဲ့တဏှာနဲ့ပွဲပြီးတော့သမပဋ္ဌာန်အသက်ခိုင်းတယ်ဝိပဿနာယာနိကသက်သက်အဲ့ဒါခေါ်ရဲ့နောက်လေသူများမလိမ့်နိုင်အောင်ဝိပဿနာယာနိကသက်သက်ကနှလုံးသွင်းပုံကဘယ်လိုသွင်းပုံတွင်းနည်းလဲဆိုတာနောက်မှပေါ်ရဲ့ဝိပဿနာရောင်ရောင်သမထရောင်ရောင်တွေကလောကကြီးမှာများတယ်အဲ့ဒီတော့ဒကာဒကမများဝိပဿနာယာနိကသက်သက်ကအခုရှုနေတာကပညာစကားလက္ခဏာနှလုံးသွင်းနေတာအတုပလက္ခဏာနဲ့နာလက္ခဏာယုံလက္ခဏာနဲ့နာလက္ခဏာနှလုံးသွင်းနေတာအဲ့ဒါကမှဝိပဿနာယာနိကသက်သက်ခေါ်တဲ့ပညာစခန်းအဲသမထမပါဘူးပညာစခန်းနဲ့သွားတာနောက်ကိုလူလိန်နေနဲ့တွေ့မှာဆိုလို့ဒကာဒကမများအခုအဲဝိဇ္ဇာပညာဖြစ်အောင်လို့တင်ပေးတယ်အဲသမထရောင်ရောင်ဝိပဿနာရောင်ရောင်လောကကြီးမှာများတဲ့ဆရာပါးတွေနဲ့တွေ့ကြမှာဆိုလို့ဝိပဿနာကဘယ်ဟာသမထကဘယ်ဟာဆိုတာအဲ့တော့ဒကာဒကမများစူးစမ်းပြီးတော့နှလုံးသွင်းမှန်ပါစေဘယ်လိုနှလုံးသွင်းမှန်ပါစေလဲတဲ့ဟာဝေဒနာတစ်ခုပေါ်လာလို့ရှိရင်တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့လို့များဒီစိတ်တွေမဖြစ်ပါစေနဲ့အဲ့ဒီစိတ်တွေဖြစ်နေတာကဒိဋ္ဌိကြီးပါအပယ်သွားမဲ့စိတ်ပါအပယ်ကျမဲ့စိတ်ပါရေထဲကငါးတွေပိတ်တာတွေဖြစ်မဲ့စိတ်ပါခွေးတွေဖြစ်မဲ့တိရိစ္ဆာန်ဖြစ်တဲ့စိတ်ပါငရဲခံရမဲ့စိတ်ပါအဲ့ဒီတော့ကြိုးစားပြီးတော့တင်းနေဆိုတဲ့စိတ်တောင်းနေဆိုတဲ့စိတ်အောင့်နေဆိုတဲ့စိတ်ကြိုက်နေဆိုတဲ့စိတ်ဝေဒနာတစ်ခုဖြစ်လာလို့ရှိကြအဲ့ဒီစိတ်ဒီဟာမဖြစ်ပါစေနဲ့လက်ဖဲလက်ရဲလို့သိတဲ့စိတ်မသိလက်ရဲလို့မသိပါနဲ့ပေါင်းရဲလို့မသိပါနဲ့အဲခါရဲလို့မသိပါနဲ့မိမရဲလို့လည်းမသိပါနဲ့ယောက်ျားရဲလို့လည်းမသိပါနဲ့ပူတယ်လို့လည်းမသိပါနဲ့အေးတယ်လို့လည်းမသိပါနဲ့ကြိုက်တယ်လို့လည်းမသိပါနဲ့ကြက်တယ်လို့လည်းမသိပါနဲ့ငြိမ့်နေတယ်လို့လည်းမသိပါနဲ့ချမ်းသာတယ်လို့လည်းမသိပါနဲ့ဆင်းရဲတယ်လို့လည်းမသိပါနဲ့
အဲ့ဒီအတိတဲ့သိမယ်ဆိုလို့ချင်းအဲ့ဒါအပေလေးပါပြရောက်မယ်အတိအကုသို့စိတ်မိစ္ဆာဒိဋ္ဌိခေါ်ပါတယ်မိစ္ဆာဒိဋ္ဌိအတိကနေပြီးတော့သိနေလို့မသိပဲနဲ့အော်ယုံနဲ့နာနဲ့တတတိဖြစ်နေတာဝေရဏခန္ဓာဝေရဏခန္ဓာဒီဝေရဏာဒီနာမလားနာဤသဘောပါလို့တတ်တယ်သူသဘောကိုလိုက်ပြီးတစ်ခုလုံးဖြန့်ပြီးရှုလိုက်ပါတခုလုံးကြာရှုလိုက်ပြီဆိုရင်တွေ့ကြလိမ့်မယ်ဘယ်လိုတွေ့မလဲတဲ့ဝေဒနာရုပ်ဝေဒနာနဲ့ခံစားတဲ့သဘောလေးတွေ့ကြလိမ့်မယ်တင်းတဲ့ဝေဒနာလည်းခံစားတယ်တောင်းတဲ့ဝေဒနာလည်းခံစားတယ်အဲတင်းလာတဲ့ဝေဒနာရဲ့တောင်းတဲ့ဝေဒနာရဲ့ထုံလာတဲ့ဝေဒနာရဲ့ကျင်လာတဲ့ဝေဒနာရဲ့ဓာတ်ရိုက်လိုက်ခံစားနေလိမ့်မယ်ဒါကအောင့်လာတဲ့ဝေဒနာရဲ့ကြိုက်လာတဲ့ဝေဒနာရဲ့ကြက်ပြက်လာတဲ့ဝေဒနာယခြွေးပြလာတဲ့ဝေဒနာယပူတဲ့ဝေဒနာယအေးတဲ့ဝေဒနာယလှုပ်တဲ့ဝေဒနာယတောတဲ့ဝေဒနာယကံတဲ့ဝေဒနာယအဲ့ဒီဝေဒနာတွေလိုက်ပြီးခံစားနေလိမ့်မယ်နာပူထားတဲ့နေရာမှာသူခံစားနေလိမ့်ခံစားတဲ့သဘောလေးကိုမျက်ခြေမပြတ်လိုက်ပြီးတော့အဲ့ဒါကြည့်ပါတော့ဗျာသဘောလေးကိုလိုက်ကြည့်ပါဒိဋ္ဌိပြုတ်ခြင်းယနာတယ်လို့မသိနဲ့ကြိုက်တယ်လို့မသိနဲ့ကြက်တယ်လို့မသိနဲ့ပူတယ်လို့မသိနဲ့အေးတယ်လို့မသိနဲ့လက်ရယ်လို့မသိနဲ့တင်ပါရယ်လို့မသိနဲ့ပေါင်ရယ်လို့မသိနဲ့ခြေစလုံးရယ်လို့မသိနဲ့လက်ရယ်လို့မသိနဲ့ရင်ပတ်ရယ်လို့မသိနဲ့ခါရယ်လို့မသိနဲ့အဲ့ဒီလက်ရယ်လို့သိလိုက်ရင်ဒါအဲ့ဒီလက်ရယ်လို့သိလိုက်တဲ့စိတ်ပြက်လာလို့ရှိကြလက်ရယ်လို့ရှိတာမှမဟုတ်ဘဲနဲ့ပုတ်ရမယ်တရားပွားရမယ်တရားသွေးပုတ်ဒီပုတ်ဒီကြိုစီးရမယ်တရားလောက်တဖွားဖွားကြရမယ်တရားအယိုးစုကြီးဖြစ်ရမယ်တရားအယိုးစုကြီးကနေပြီးသွေးမြင့်ပြီးတော့အမုံတွေဖြစ်ရမယ်တရားပါလားအတုပတရားပဲလက်လက်မရှိလက်လက်မရှိကိုယ်လည်းမရှိအဲဘိုင်းလည်းမရှိကောင်းလည်းမရှိမိမလည်းမရှိယောက်ျားလည်းမရှိချောတယ်လည်းမရှိလှတယ်လည်းမရှိမျက်စိလည်းမရှိနားလည်းမရှိနှာခေါင်းလည်းမရှိပါးစပ်လည်းမရှိကိုယ်လည်းမရှိဘာရှိသလဲအတုပတရားမြင်နေတာအတုပတရားကြီးပုံရမယ်တရားကြီးပွားရမယ်တရားကြီးအယိုးကြရမယ်တရားကြီးလောက်စားရမယ်တရားကြီးအနှစ်သာရမရှိတဲ့တရားကြီးပါလားလို့အဲ့ဒီရုပ်ကိုသိလိုက်လို့ချင်းအတုပရုပ်ကြီးကိုသိလိုက်လို့ချင်းလက်တို့ကြီးတို့ကိုယ်တို့ခေါင်းတို့မိမတို့ဒီလိုမသိနဲ့အတုပတရားကြီးပုံရမယ်တရားကြီးလက္ခဏာကိုသိလိုက်သဘာဝလက္ခဏာကိုသိလိုက်အဲ့ဒီလိုသိပြီဆိုလို့ရှိရင်လက်ရဲလို့သိတာအကုသိုလ်စိတ်မိမရဲလို့သိတာအကုသိုလ်စိတ်ချောရဲလို့သိတာအကုသိုလ်စိတ်ယောက်ျားရဲလို့သိတာအကုသိုလ်စိတ်ပေါင်ရဲလက်ကဲခါရဲတင်မရဲလို့သိတာအကုသိုလ်စိတ်ဒိဋ္ဌိကြီးအဲ့ဒီလိုမသိဘဲနဲ့ဩပုံရမယ်တရားပွားရမယ်တရားလက်လည်းမရှိကိုယ်လည်းမရှိပေါင်လည်းမရှိခြေစလုံးလည်းမရှိမိမလည်းမရှိယောက်ျားလည်းမရှိအတုပါတရားပုံရမယ်တရားပွားရမယ်တရားဝိပုတ်ဒီပုတ်ကြီးကိုကြရမယ်တရားနောက်စားရမယ်တရားအယိုးကြရမယ်တရားပါလားအနှစ်သာရမရှိတဲ့အတုပါတရားမမြဲတဲ့တရားအဆိုးမရတဲ့တရားသူသဘောသူဆောင်နေတဲ့အတုပါတရားကြီးပါလားဆိုတော့အဲ့ဒါပါလေတဲ့ message message ဖြစ်သွားပြီရှင်းစိတ်ကပေါင်ရဲ့ခြေရဲ့လက်ကဲခေါင်းရဲ့အခါရဲ့တင်ပါရဲ့လို့သိတဲ့အကုသိုလ်စိတ်ကိုမက်စိတ်ကနေပြီးအတုပလက္ခဏာကနေရာဝင်ယူလိုက်အတုပသဘာဝလက္ခဏာကနေရာဝင်ယူလိုက်အဲ့ဒါမက်စိတ်ခေါ်တယ်အကုသိုလ်စိတ်6ပုံပြီဗာစိတ်ကြာနေလဲအတုပသဘာဝလက္ခဏာကြာနေအဲ့ဒါမက်စိတ်ပဲရုပ်ပေါ်ကိုတဏှာသလိုက်တာတဏှာသေးဟောနေအဲပွားများလိုက်တာကိုအဲ့ဒါကြောင့်မလို့သရဓမ္မများဝေဒနာတွေဖြစ်လာတဲ့အချိန်ခါဝေဒနာကိုသတ်ရပါလိမ့်မယ်ဗျာနှစ်နာရီပဲရှိပါတော့တယ်နှစ်နာရီနဲ့5မိနစ်ပဲရှိတော့တယ်မကြာတော့ဘူးဒိဋ္ဌံပါရမီပြည့်ဝအောင်ထိုင်ပါပြင်လည်းမပြင်ပါနဲ့မသေးလည်းမသေးနိုင်ဘူးအဲ့တော့တခိုးနေလည်းအရေးကြီးတယ်ခိုးခိုးပြီးမပြင်နဲ့ခိုးခိုးပြင်ရင်ဆိုးတယ်ဗျာခိုးပြီးမပြင်းနဲ့ကြည်နေတာအဲဒီတော့သေသေးချာချာအပင်လေးပါလွတ်အောင်လို့
ဲတက္ကရာမပြသေးသေးချာချာအပံကိုအော်ဟစ်ပြီးနာအောင်အပင်မခံပြီးပြနေတာအရိယာတွေဖြစ်အောင်လို့ပေးနေတာဗျဒီတဘွားတဲ့နဲ့နိဗ္ဗာန်ရောက်အောင်လို့ပေးတာဗျအပင်နေပါကိုတထိုင်နဲ့လွတ်အောင်လို့ပေးတာဗျခိုးတော့မပြင်းနဲ့ခိုးပြင်းလို့ရှိရင်အပင်တော့မှာမဟုတ်ဘူးအဲ့တော့ခိုးကိုမပြင်းနဲ့အဲကျိုးစားပမာရီဝေဒနာပြင်းလာရင်ပြင်းပြီးရှူသွားမချောနဲ့တရာရင်းကြီးစိတ်စိတ်ကတော်ကျင်နောက်စိတ်ကတော်တယ်ပေရင်လည်းပေရောဟဲ့ငါခန္ဓာ၅ပါးဖျားသူပြီကမ္မထမ်းပြတဲ့ပုဂ္ဂိုလ်လည်းခန္ဓာ၅ပါးသာသူပြီဒီတထိုင်နေတဲ့ဟာဖြင့်ဒိဋ္ဌာပါရမီမပြည့်မချင်းငါမထတော့ဘူးပေရင်လည်းပေရောဟဲ့ဆိုပြီးဒီစိတ်ကိုထားအဲ့ဒါတရာပဲကျိုးစားတရာပဲကျိုးစားအထုပ်ပါအဲဝေဒနာတစ်ခုဖြစ်လာရင်နာတယ်လို့သွားသိလိုက်ရင်ပိုးနာတော့မယ်ဥပါဒါဟုတ်ไก่တယ်လို့သွားသိရင်ကိုไก่ထုံတယ်လို့သိလိုက်ရင်ပိုးထုံမယ်ကြက်တယ်လို့သိရင်ပိုးကြက်မယ်အောင့်တယ်လို့သိလိုက်ရင်ပိုးအောင့်မယ်အဲ့ဒီတော့ကြိုးစားပြီးအထုတ်ပါไก่တယ်ထုံတယ်ကျင်းတယ်အောင့်တယ်လို့မသိပါနဲ့နာနဲ့ယုတ်နဲ့တတိဖြစ်နေတာဝေဒနာတစ်ခုပေါ်လာတယ်ဒေနာပေါ်လာလဲဝေဒနာပါလားဒေနဲ့လို့မရှိပါလားဝေဒနာသာရှိပါလားတောက်လာတာပေါ်လေတောက်တယ်လို့မရှိပါလားဝေဒနာသာရှိပါလားဒါသာရှိထုံနာပေါ်လာလေထုံတယ်လို့မသိပါနဲ့ဝေဒနာသာရှိပါလားကြိုက်တာပေါ်လာလေကြိုက်တာမရှိပါလားဝေဒနာသာရှိပါလားစိတ်ကလေးပြောင်းပြီဝေဒနာဘောဝေဒနာဘောစိတ်ပြောင်းလာအကုသို့စိတ်ကနေပြီးကုသို့စိတ်ကိုပြောင်းလာအဲပူတာပေါ်လာလေပူတယ်လို့မရှိပါလားဝေဒနာသာရှိပါလားပူတယ်ဆိုတော့တင်ညာလွတ်သွားတယ်အေးလားအေးတာပေါ်လာရင်အေးတယ်လို့မရှိပါလားဝေဒနာသာရှိပါလားဝေဒနာသာတိကြိုက်တာပေါ်လာတော့ကြိုက်တယ်ဆိုတာမရှိတဲ့တရားရှိတာကဝေဒနာသာရှိပါလားပြောင်းလိုက်စိတ်ဝေဒနာပေါ်မှာဥပါဒါဖြစ်သွားမှာဆိုလို့စိတ်ကလေးတွေပြင်ပေးနေတာအဲကြက်လာတာပေါ်တော့ကြက်တာမရှိပါလားဝေဒနာသာရှိပါလားအေးလာတာပေါ်တော့အေးတယ်လို့မရှိပါလားဝေဒနာသာရှိပါလားလှုပ်လာတာပေါ်တော့လှုပ်တယ်လို့မရှိပါလားဝေဒနာသာရှိပါလားကြောက်လိုက်ပြီစိတ်ကလေးကတင်းတာတောက်တာထုံတာကျင်းတာအောက်တာကြိုက်တာပူတာအေးတာလှုပ်တာရွာတာစင်းရဲတာချမ်းသာတာကနေပြီးဝေဒနာကိုကြောက်လိုက်တယ်အဲ့ဒီစေတသိက်ကြီးချုပ်ဖို့အဲ့ဒီစေတသိက်တွေချုပ်ကုန်တော့ဝေဒနာဖြစ်နေတယ်။ဝေဒနာကနေပြီးတော့ဝေဒနာသည်နာမလားပြောင်းစိတ်ကလေး။ဝေဒနာကနေပြီးနာစိတ်ကိုပြောင်းပလိုက်။ဝေဒနာသည်နာမလားဝေဒနာသည်နာမလားဒါပဲပြောင်းနေ။ဒေနာကနေပြီးဝေဒနာပါလားစိတ်ကလေးကပြောင်းနေတာဒါအနုလောမတရားဖြစ်နေတာ။တင်းတယ်လို့သိလိုက်ရင်တင်းတယ်လို့မရှိတဲ့တရားဝေဒနာသာရှိတဲ့တရားအဲဝေဒနာရပါလားတင်းတာလည်းဝေဒနာတောင်းတာလည်းဝေဒနာထုံတာလည်းဝေဒနာအောင့်တာလည်းဝေဒနာတင်းနေတောင်းနေထုံနေကျင်းနေအောင့်နေဆိုတာမရှိတဲ့တရားပညာတရားရှိတဲ့တရားကပြစ္ဆုတ်ပါနာယုတ်နှစ်ပါးဖြစ်နေတာဝေဒနာသာရှိပါလားဝေဒနာဒီနာမလားနာဤသဘောပါလို့တတ်တယ်ဘူးသဘောကိုကြည့်နာဤသဘောကဘူးသဘောကသင်နာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံလာတာလည်းခံစားတယ်အောင့်နာလည်းခံစားတယ်ကြိုက်လာတာလည်းခံစားတယ်ကြက်တယ်လာတာလည်းခံစားတယ်ပူတာလည်းခံစားတယ်ဒါပဲဒီခံစားနေတာတောင်းဘယ်ကနာတယ်ကြိုက်တယ်ဆိုတာရှိတာရုပ်ဝေဒနာနာခံစားတာပဲရှိနာသူလည်းမရှိ၊ကြိုက်သူလည်းမရှိ၊ထုံသူလည်းမရှိ၊အောင့်သူလည်းမရှိ၊ကြက်သူမရှိ၊ပူသူမရှိ၊အေးသူမရှိ။နာဤသဘောတရားရုပ်ဝေဒနာခံစားတဲ့သဘောတရားသာရှိတယ်။ဒါပဲရှိ၊ဒါပဲရှိ။စိတ်ကလေးပြောင်းပြီ။ဉာဏ်နဲ့အတ္တဉာဏ်ပြောင်းနာတယ်၊ကြိုက်တယ်၊ထုံတယ်ဆိုတာမရှိတဲ့တရား။အဲ့ဒါမိစ္ဆာအဲ့ဒီစိတ်ကနားရဲကြိုက်တယ်ဆိုတာကအပေကိုပွားရ
သဒ္ဓါရကမပြအကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့သင်ပေးနေတာအဲရှိတဲ့စိတ်နဲ့မရှိတဲ့စိတ်မရှိတဲ့စိတ်ကသင်နဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့ပူတဲ့အဲ့တဲ့စိတ်တွေအဲဒီအဲ့တဲ့စိတ်အိသေးစိတ်နှစ်စိတ်ရှိအဲ့တဲ့စိတ်ကပဲစိတ်လဲသင်နဲ့ဆိုတဲ့စိတ်တောင်းနဲ့ဆိုတဲ့စိတ်ဝေဒနာဘုံမဟာဘုရားကြည်လေးပါပေါ်လာတဲ့ဝေဒနာဘုံသင်နဲ့ဆိုတဲ့စိတ်တောင်းနဲ့ဆိုတဲ့စိတ်ဆုံးနေဆိုတဲ့စိတ်အောင်းနေဆိုတဲ့စိတ်ကြိုက်တယ်ဆိုတဲ့စိတ်ကြက်တယ်ဆိုတဲ့စိတ်ချွေးကြလာတယ်ဆိုတဲ့စိတ်ပူတယ်ဆိုတဲ့စိတ်အေးတယ်ဆိုတဲ့စိတ်လှုပ်တယ်ဆိုတဲ့စိတ်တွန်းတယ်ဆိုတဲ့စိတ်ငြိမ့်ໃຫຍ່တယ်ဆိုတဲ့စိတ်ငြိမ်ဝိပြပြပြီးနေတယ်ဆိုတဲ့စိတ်အဲ့ဒီစိတ်တွေကအကုသို့စိတ်အဲ့ဒါမိစ္ဆာဒိဋ္ဌိစိတ်မရှိတဲ့အဲ့ဒီစိတ်အိမ်နဲ့စိတ်ကလေးကပဲစိတ်လဲရုပ်ဝေဒနာဝနာခံစားတဲ့သဘောတရားလေးလက္ခဏာစိတ်အဲဒင်းနာလည်းခံစားတယ်တောက်နာလည်းခံစားတယ်ထုံနာလည်းခံစားတယ်အောက်လာတာလည်းခံစားတယ်ကြက်တယ်လာတာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်အဲ့ဒါကပတိရှိတဲ့ပစ္စုပ္ပန်ရှိတဲ့စိတ်ကလေးကသမာဓိခေါ်တယ်အဲ့ဒါအဲ့ဒီစိတ်ကလေးကရှိတယ်မရှိတာကဒင်းနဲ့တောင်းနဲ့ထုံနဲ့အောင်းနဲ့ကြိုက်တယ်ပူတယ်အေးတယ်လှုပ်တယ်ရွတယ်ပေါင်းပဲခြေပဲကိုယ်ပဲခေါင်းပဲလက်ပဲရင်ပပဲခါပဲတင်ပါပဲမိမပဲယောက်ျားပဲဆိုတာအဲ့ဒီစိတ်တွေကအဲ့ဒီစိတ်တွေအိမ်နဲ့စိတ်ကလေးကပြစ်စုံပါကျုပ်ဝေဒနာခံစားတဲ့သဘောတရားလေးအဲ့ဒါကအိမ်အိမ်ပဲစိတ်အိမ်နဲ့စိတ်ကိုသာသိကြပါအဲ့ဒီစိတ်ကိုမသိကြပါနဲ့အဲ့ဒီဆိုတာကမရှိတဲ့တရားအိမ်ပဲဆိုတာကရှိတဲ့တရားအိမ်ပဲဆိုတာကနာဣလက္ခဏာယုတ်ဝေဒနာသစ္စုပန်ခံစားတဲ့သဘောတရားသာရှိတယ်တင်းတယ်လည်းမရှိတောင်းတယ်လည်းမရှိထုံတယ်လည်းမရှိအောင်းတယ်လည်းမရှိကြိုက်တယ်လည်းမရှိဘူးသူမရှိအေးသူမရှိလှုပ်သူမရှိငြိမ့်ໃຫຍ່သူမရှိနာယုတ်နှစ်ပါးခံစားတဲ့နာသာရှိတယ်ယုတ်နဲ့နာသာရှိတယ်ကြိုးစားပါအဲ့တဲ့စိတ်မဖြစ်ပါသေးနဲ့အိမ်တဲ့စိတ်ကလေးဖြစ်ပါသေးရှိရဲ့ပြစ္ဆုတ်ပါစိတ်ကလေးဖြစ်ပါသေးအဲဝေဒနာပြင်းထန်လာလို့စိတ်မရှိသွားခရုမဆိုင်အဲနာဣဇခနာခံစားတဲ့သဘောလေးကိုသဘောလုံးဖြတ်ရှုအဲသဘောလုံးဖြတ်ရှုမှသက်သာမယ်တဏှာလည်းမသိနဲ့အဲတဏှာလည်းသင်္ခါရတဲ့တရားမှမသိနဲ့သိတ်ကြိုက်နေလို့ရှိရင်နူးညံ့တဲ့ဟာလေးကိုခံစားတာလေးသိလိုက်သိတ်ပူနေလို့ရှိရင်အေးတဲ့ဟာလေးသိလိုက်အဲသိတ်တင်းတောင့်နေလို့ရှိရင်နူးညံ့တာလေးကိုခံစားတာလေးသိလိုက်သိတ်ကလေးပြောင်းပြန်ဝိဇ္ဇာပဲဝိဇ္ဇာညာပဲမသေးနိုင်ဘူးနော်ကြိုးစားအဲနှစ်နာရီပဲရှိတော့တယ်တနာရီပြည့်သွားပြီအဲသုံးဘုံဘုံတဘုံကျိုးသွားပြီနှစ်ဘုံပဲကျန်တော့တယ်အခုမှငါတရားထိုင်တယ်လို့သတ်မှတ်အဲအခုမှငါတရားထိုင်တယ်အဲသုံးနာရီထိုင်တယ်ဆိုတော့သတ်မှတ်အခုမှငါစထိုင်တယ်လို့သတ်မှတ်တနာရီတော့ပြည့်သွားပြီအဲဒါကြိုးစားကြအဲဝေဒနာတွေပြင်လာလို့ဆိုရင်ပြင်းပြင်းလေးရှူကြဝေဒနာကိုမိမ့်ပြီးမလိုက်နဲ့အဲဝေဒနာကိုနိုင်နာကရှူပေးမှလိုက်ရှူပေးမှနိုင်တယ်သမပဋ္ဌာန်တွဲပြီးတော့အရှူမရဖဲနဲ့လှုပ်လိုက်တော့အဲ့တော့နာဟာနာတိပြသိမယ်ဒုက္ခဝေဒနာနာသိကြောက်အဲ့ဒီတော့နာထွက်ပြေးလိုက်မယ်ဘယ်ကိုပြေးမလဲအရှူပြင်းပြင်းလေးရှူတော့ဒုက္ခဝေဒနာမခံစားခြင်းတော့ဘယ်ကိုပြေးသလဲနာသမပဋ္ဌာန်ပေါင်းချိန်လိုက်တာကိုချိန်လိုက်တော့ဝေဒနာပြင်းတော့ပြင်းပြင်းလေးရှူသွားတော့နာဟာဒုက္ခဝေဒနာမခံစားခြင်းယုတ်ဝေဒနာမခံစားခြင်းမခံစားခြင်းတော့ဘယ်ပြေးလဲတဲ့နာရိယပြေးပြေးသိလိမ့်မယ်နာရိယပြေးသိကြတော့လဲတဲ့ကြာကြာနေသလားတဲ့မနေဘူးဘယ်ပြေးသိလဲဝေဒနာသွားသိလိုက်တဲ့ဝေဒနာမခံစားခြင်းတော့နာဘယ်ပြေးကြလဲနာတိပြာကိုပြေးသိလိုက်တဲ့နာတိပြာသိလိုက်တာကဒုက္ခဝေဒနာဓာတ်ကြီးလေးပါပေါက်ပြန်လာလို့
င်းတဲ့ဝေဒနာတွေတောင့်တဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေသွားပြီးသိလိုက်ခံစားလိုက်တာကဒုက္ခဝေဒနာနာအဲ့တော့ဒုက္ခဝေဒနာဒုက္ခဝေဒနာသိတာတွေဩနာတိတာကဒုက္ခဝေဒနာတွေသွားပြီးသိတဲ့ပြစ်စုံပါပါဖြစ်နေသလဲသိလိုက်လို့ခြေရောက်ယုတ်ဝေဒနာနဲ့ခံစားတဲ့သဘောသာရှိပါလားအဲ့ဒီသိလားအဲအဲ့တော့သမပဋ္ဌာန်းချိန်သွားဝေဒနာပြင်းပြင်းလေးရှူသွားမရှူလို့ရှိရင်ဝေဒနာမှိတ်လိုက်နေပြီဆိုလို့ရှိရင်ဝေဒနာမှာဥပါဒါဖြစ်မှာဆိုလို့ချိန်ခိုင်းတာကြိုးစားပါတရာစိတ်ပြင်းမှာရှင်းစိတ်နဲ့နောက်စိတ်တော့အယုတ်ကြီးကြီးအကြီးခန့်ခါလူသေးရင်သေမသေးတရားရဒီစိတ်ကိုနှလုံးသွင်းပါအဲ့တော့ကြိုးစားပါဗျာမလျှော့နဲ့တော့သက္ကမကြီးတွေကြိုးစားအဲလောကကြီးမှာအခုလုံနေတာကကိုဖို့နေခြင်းကိုသူများဖို့လုံနေရင်ဈေးတွေရောက်နေတယ်ဈေးပြင်းလောကီအလုပ်တွေလုံနေတာကသူများဖို့အခုဟာနိဗ္ဗာန်သွားတဲ့လမ်းကိုလုံနေတာနတ်ပြေ6တာသွားမဲ့လမ်းကိုလုံနေတာမြမ20သွားဖို့လမ်းကိုလုံနေတာကျိုးသာလုပ်ပါဗျာရသခြင်းတော်တို့တရားဓမ္မများအတင်းအာကြပေးနေတာအဲ့တော့တရားဓမ္မများကလည်းပဲအရေးကြီးဆုံးအချက်ကအဲသရာအရေးကြီးတယ်ပေးခြင်းလဲသေးရောပြတဲ့ပုဂ္ဂိုလ်ကအပင်မခံပြနေတာငါတို့အဲတရားထိုင်တဲ့ပုဂ္ဂိုလ်ဘာမလုပ်နိုင်ကြရရှိလဲအပင်မခံပြတဲ့ပုဂ္ဂိုလ်အပင်မခံပြနေတာနေလားငါလားလုံးရမှာပေါ့ပေလဲမတည်နိုင်ဘူးကျိုးစားပါသရာသိကျင်မှာရှင်းစိတ်ကတော်ရင်နောက်စိတ်ကတွန်းတင်ပါအယုတ်ကြီးကြီးအေးခန့်ခါလူသေးရင်သေးမသေးတရားရဒီစိတ်ကိုထားပါသရာရဲ့ဝရိယရဲ့တတိယသမာဓိရဲ့ပညာရဲ့ဘူငါးပါးလက်ကင်ထားပါဝေဒနာကိုသိနေခံနိုင်လို့ရှိရင်အစ္စတသဏ္ဍာန်အတုပါလက္ခဏာနှလုံးသွင်းပါဝေဒနာကိုသိနေခံနိုင်ရင်ပုံရမယ်တရားပွားရမယ်တရားအသာတွေပွက်ရမယ်တရားနောက်စားရမယ်တရားမျက်စိတွေညှိုးချရမယ်တရားရှားကြီးတွေထွက်ကြရမယ်တရားအယုစုကြီးအယုစုကြရမယ်တရားအယုစုတွေကနေပြီးတော့ဆွေးပြီးပြီးတော့အမုံလေးဖြစ်ရမယ်တရားဘာမှအနစ်သားရမရှိတဲ့တရားအတုပတရားကြီးပဲပုံရမယ်တရားကြီးပဲပွားရမယ်တရားကြီးပဲငါကောင်သူကောင်ဆိုတာမရှိတဲ့တရားလက်ပဲကြီးပဲကိုယ်ပဲဆိုတာမရှိတဲ့တရားရှိတဲ့တရားကပုံရမယ်တရားပွားရမယ်တရားအသားတွေနှီးခွက်ရမယ်တရားဘိုးဘုံဒီဘုံတွေယူကြရမယ်တရားလောက်စားရမယ်တရားအယိုးတွေကြရမယ်တရားအယိုးတွေဆွေးမြည်ပြီးတော့အမှုန်တွေဖြစ်ရမယ်တရားဒီတရားပဲရှိအတုပါတရားကြီးအဲဒီလိုဝေဒနာကိုသိကြီးခံနိုင်တဲ့ပုဂ္ဂိုလ်အဲ့ဒီအတုပါကိုတဏှာသဝေဒနာတွေခံစားနေရတဲ့ပုဂ္ဂိုလ်ကြပြီဆိုလို့ရှိရင်သိနေလည်းမရှိတောင်းနေလည်းမရှိထုံနေလည်းမရှိအောင့်နေလည်းမရှိဝေဒနာသာရှိပါလားလို့ဝေဒနာသာတိသိနာဆိုတာမရှိတဲ့တရားဝေဒနာသာရှိတဲ့တရားဝေဒနာသာရှိပါလားကြိုက်တယ်ဆိုတာမရှိတဲ့တရားဝေဒနာသာရှိပါလားဘွာတက်တက်ဘွာအဲစိတ်ထဲကဘွာတင်းတယ်ဆိုတာမရှိတဲ့တင်းတယ်ဆိုတာမရှိတဲ့တရားဝေဒနာသာရှိတဲ့တရားကြိုက်တာဆိုတာမရှိတဲ့တရားဝေဒနာသာရှိတဲ့တရားထုံတယ်ဆိုတာမရှိတဲ့တရားဝေဒနာသာရှိတဲ့တရားအဲ့ဒါဟွာများနေတာအဲဟွာများတာအောင့်နေဆိုအောင့်နေထုံနေကျင်းနေကြိုက်တယ်ပူတယ်အေးတယ်လှုပ်တယ်ကြွရတယ်ဆင်းရဲတယ်ချမ်းသာတယ်တွန်းတယ်ကံတယ်ဆိုတာမရှိတဲ့တရားပါလားဝေဒနာသာရှိပါလားဝေဒနာဒီနာမလားနာဤသဘောဘာလို့တတ်တယ်လဲသူသဘောကိုခန္ဓာရဲ့ကိုဖြတ်ရှုခန္ဓာရဲ့ဖြတ်ရှုလိုက်ပြီဆိုရင်တင်တာလဲခံစားမယ်တောက်တာလဲခံစားမယ်ထုံတာလဲခံစားမယ်အောက်လာတာလဲခံစားမယ်ကြိုက်လာတာလဲခံစားမယ်ပြတ်တယ်လာတာလဲခံစားမယ်
水里加拉拉的看他们不拉拉的看他们一拉的看他们漏拉拉的看他们一拉一拉的看他们那一拉看他发明家啊又为了那个看他的拉看他的事的对你的没事当你的没事从你的没事奥内勒麦西盖杰勒麦西布杜麦西伊杜麦西亚杜麦西多杜麦西有哪哪西的勒克哪哪一有为了哪看啥的勒克哪大年亚一手帮大年亚看啥的不好的亚里咋西的哎呀哎呀这臭逼哎呀这给你骗你哎不是口的哎呀西的这个白色麦西的这个白色没事的啊真的找你从来真的是没事的事。事的事啊有个人难难看他的那看他的娃娃拉面压的事的就是吧。他拉一起的事的啊多年老事啊多年啊有几几一看看如对人对没对的啊呀出的。你这个差吧笑话背完的。你这个差。就咋吧他拿一记得喏他拿一桌子比拿一位你俩比这位桌子们他拿个马蹄飞飞叉叉他拿个马蹄他们阿飞比了这里的他拿个马蹄提着花人的你们也好了就咋比阿丑法家啊别忙看不了这个妈妈别理的。把家伙说啊哭闹被抽发了啊妈的压力低好了。啊妈的压力低比啊妈的啊妈的低不也低的。就这样吧啊别忙看不了你的。这个妈妈的这个我的压力的这么的。今天不够不够吧来给他吧。这个出了白色的。我的压出了白色的。不地说了白色的不马地说了白色的一年说了白色的这里是呀他拉说了有几句一看看谁呀开那个路呗毕竟呢比用这几年别有说的哎呀他拉这边我的呀说的是我的呀说的是个白色的两个人啊三个人啊三个人啊马蹄马蹄马早小飞呢啊蹄马西飞呢脱你的这个小宝哥阿勇啊阿勇超呢再开灯再开灯啊能力啊马蹄马拿脱哎你能力马脱啊好能力我蹄马早小他的哎呀我的压岁口他拉这个阿勇姐姐一看看他压开那个路呗这一场马蹄毛呀马蹄马蹄啊马踏到路上来了他拉呗我的压住的两个人一边没穿马走路腿背早小比较看他过来他的哎呀我的压的他的我的压谁口的他第一个他第一说的马跟压住他压个马踏的在有机无面反他那有机无累也都进来马走路阿杜巴布那路过来吧我也都死了嘛走路阿杜巴那路过来吧卡也都死了嘛走路阿杜巴那路过来吧累也气也哭也高也没嘛也要家也都死了嘛走路哦不要没这样不要没这样啊有家也没这样走了阿杜都谁敢你比孤独谁给你点来的有阿杜巴有几宝但他那有几宝哎呀他地他拉也我地呀也他地呀他地不有宝物啊但那这片你的水果但那臭的水果那么不行但那这但那臭果哎那把来的这地为了哪里撇来的金刚今年为了哪里今年都地来马走路今年都地的水到年都地的水从年都地的水二年都地的水盖年都地的水下年都地的水古的路地的谁一的路地的谁路的路地的谁家的路地的谁家的路地的谁
မိုးတယ်လို့သိတဲ့စိတ်ရတယ်လို့သိတဲ့စိတ်အဲ့ဒီစိတ်ကြီးအဘုဒ္ဓစိတ်ဖြစ်မှာဆိုလို့ဝိပဿနာညာဝိပဿနာမဲ့စိတ်ဖို့စိတ်ကိုတင်လိုက်ရှိတဲ့တမာရီလေးကိုတင်တယ်လည်းမရှိတောင်းတယ်လည်းမရှိထုံတယ်လည်းမရှိအောင့်တယ်လည်းမရှိရုပ်ကပြောင်းလဲဖောက်ပြန်နေနာမ်ကပြောင်းလဲညှုပ်ပြီးခံစားတဲ့နာယုံနပါတတိဖြစ်နေတာဝေရณะခန္ဓာဝေရณะခန္ဓာဒီဝေရနာဒီနာမေနာဤသဘောဘာလို့တတ်တယ်လဲသိဉေလိုက်နာဤသဘောဟာဘာလို့တတ်တယ်လဲသူသဘောဟာဒီနာလည်းခန္ဓာတယ်တောင်းနာလည်းခန္ဓာတယ်ထုံနာလည်းခန္ဓာတယ်အောင်နာလည်းခန္ဓာတယ်ကြတ်တာလည်းခန္ဓာတယ်ပူတာလည်းခန္ဓာတယ်အေးတာလည်းခန္ဓာတယ်ရတာလည်းခံစားရဲအဲ့ဒါပါလေခံစားတယ်သိသွားပြီအဲကုသိုလ်စိတ်ကအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုတင်လိုက်ကာမဝဇ္ဇကုသိုလ်စိတ်မဲ့စိတ်ကိုတင်လိုက်ဝေဒနာပါတာတင်းတယ်လို့မရှိတောင်းတယ်လို့မရှိနာယုံနပတတတိဖြစ်နေတာဝေဒနာခန္ဓာဝေဒနာခန္ဓာဒီနာနိုင်တော့ပါတော့တယ်သူပေါ်ကြည့်လိုက်တယ်ခံစားတဲ့သဘောလေးကိုတွေ့အဲ့ဒီခံစားတဲ့သဘောလေးကိုတီအောင်ရှုလိုက်ပြီဆိုလို့ရှိရင်မပြောင်းမလွှဲပဲနဲ့နာဣလက္ခဏာခံစားတဲ့သဘောလေးကိုတင်းကြည့်ပြီဆိုရင်သမာဓိသရဘောဝရိယဘောတတိဘောသမာဓိဘောခံစားတဲ့သဘောလေးကိုသိနေပြီအဲ့ဒါသမာဓိဘောပညာဘောဆိုတာအော်ငါကာလသုံးပါးလွမြောက်နေပါလားကာလဝိပုသိစိတ်ပါလားငါအပေနေပါပေတော်မမကြပါလားအဲ့ဒီလိုတကား6ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းနာဤလက္ခဏာစိတ်တခုတည်းငါဖြစ်နေပြီမပြောင်းမလွှဲပဲနဲ့သမာဓိတည်ပြီအဲဒီစိတ်ဖြစ်နေလို့ခြင်းရဲ့ကာလဝိပုတ်တိစိတ်ဖြစ်ပြီငါပေတော်မမျက်စိပေါက်ကလည်းငါအပေမဆင်းတော့ဘူးနားပေါက်ကလည်းငါအပေမဆင်းတော့ဘူးနှာခေါင်းပေါက်ကလည်းငါအပယ်မစင်းတော့ဘူးလျာပေါက်ကလည်းစားကြိုက်မှငါအပယ်မစင်းတော့ဘူးနာဣလက္ခဏာခံစားတဲ့လက္ခဏာစိတ်ဖြစ်နေပြီကာမဝဇ္ဇယကုသိုလ်စိတ်ငါဖြစ်နေပြီသိပြီဘယ်တော့မှငါအပယ်လေးပါးကိုမကြတော့ဘူးမျက်စိအဲမျက်စိပေါက်ကလည်းຢာကဒေါသမောဟမာနဆိုတဲ့အပယ်လေးပါးကြာရောက်မဲ့စိတ်ငါမဖြစ်တော့ဘူးခန္ဓာတွေကတင်းနဲ့တောက်နဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့ပူတဲ့အေးတဲ့လုံးတဲ့ညွတဲ့ဆင်းရဲတဲ့ချမ်းသာတဲ့အဲ့ဒီအကုသိုလ်စိတ်ကြီးစေတသိက်တွေငါမဖြစ်တော်မူဘာဖြစ်တယ်လဲနာဣလက္ခဏာခံစားတဲ့သဘောတရားနာလက္ခဏာလက္ခဏာစိတ်ဖြစ်နေပြီအေးကောဓမောငါတည်နေပြီအပေလေးပါငါဖေတော်မှမကြတော့ဘူးဆိုတာအဲ့ဒါပညာပဲဘုံငါးပါးရပါရာဘူရဲ့ဝရိယဘူရဲ့တတိဘူရဲ့သမာဓိဘူရဲ့ပညာဘူရဲ့အဲ့ဒီဘုံ၅ပါးရပါပြီ။စိတ်သာချတော့တက္ကမကြီးတွေတက္ကာကြီးတွေအဲငါတော့အပေလေးပါဥစားပွဲပြီးအခုတက္ကာတက္ကမများအပေသွားမဲ့စိတ်နဲ့အပေလွတ်တဲ့စိတ်နတ်ပြေသွားမဲ့စိတ်ကိုသေးသေးချာချာတင်ပြီးတော့ဘာသာလို့ပြောတာသိမယ်။ခလီလေးနဲ့တော့သိတယ်။အဲလူပိန်းလူနာအကုန်သိတယ်။အဲကျိုးစားပါမစားပါမချော့ပါနဲ့ဒီစိတ်ကြီးသိနေပြီဆိုရင်ဘယ်တော့အားကြဖို့ကောင်းလဲဗျာဟဲ့ဒီစိတ်ကဒကာရမဒကမာကြီးတွေဒကာကြီးတွေဟောဒီစိတ်ကြီးကအပယ်ကြနေမယ်ဟောဒီစိတ်ကနတ်ပြေချောက်တာပွားနေမယ်ဒါကာလသုံးပါးလွတ်မြောက်နေတဲ့ကာလဝိမုတ်တိစိတ်ဖို့စိတ်ခေါ်တယ်ဒါကမဲ့စိတ်ခေါ်တယ်မဲ့စိတ်တွေလည်းသိတယ်ဗျာဖို့စိတ်တွေလည်းသိတယ်ဗျာဒီစိတ်တွေကိုဝေဒီပေါ်လုံးလုံးပဲတည်အောင်လုပ်ရုံပဲဒါမှအာဇီလငါလာမှအင်တိုင်းအားတိုင်းမှမလုံးလို့ရှိလို့ရှိရင်ဖြင့်ရေစုံမျောကြမယ်ကျိုးစားပါဗျာအဲအပင်မခံပြီးတော့တကားတကားများပြနေတာကျိုးစားပါရှော့မပေးပါနဲ့သရာအရင်ကြည့်တယ်နော်အဲရှင်းစိတ်ကတော့ခြင်းနောက်စိတ်ကတော့တယ်ပေးခြင်းလည်းပေးရော့ပြက်ခြင်းလည်းပြက်ရော့ဒီဒေတာပါရမီမမပြည့်မဝမကျင်းငါတဏှကြီးနဲ့ပြည့်လဲငါမထားမွေကြီးတက်ကြိုက်လဲငါမထားအမြောင်နဲ့ပြည့်လိုက်လဲငါမထားလက်ပြဘုံနဲ့ပြည့်လိုက်လဲငါမထားဒေတာပါရမီမပြည့်မော့မပြည့်မော့မပြည့်မကျင်းငါသေးတယ်လဲသေးရော့
ပြည့်ချင်းနဲ့ပြည့်ရောငါမထားတော့ဘူးဆိုတော့ဒီစိတ်ကိုတရားပဲမသေးလည်းမသေးနိုင်ဘူးစွဲနေလို့ဒိဋ္ဌိကြီးဖြစ်နေလို့တင်းနဲ့တောက်နဲ့ထုံနဲ့ကျင်းနဲ့အောက်နဲ့လို့ဒီစိတ်ကြီးဖြစ်နေလို့တရားဓမ္မများဒီစိတ်ကြီးကိုအပယ်လေးပါကြာရောက်မဲ့စိတ်တွေကိုအဲ့ဓာတွေကိုပြင်ပေးနေတာကြိုးစားပါသရာစိတ်တွေမှာရင်းစိတ်နဲ့နောက်စိတ်တွန်းမှာမတင်နိုင်ဘူးနော်သရာပဲဗျာတရားဓမ္မများကြိုးစားပါကြိုးစားအထုတ်ပါမသေးနိုင်ဘူးတော့တဏှာကြီးကပြည့်တော့မယ်တဝက်ကျိုးတော့မယ်ငါအခုမှတရားထိုင်နေလို့သတိထားရှော့မပေးနဲ့အယုံကြည်ကြည်ကြီးခါပေးနေနဲ့ပေးရောဆိုရဲဒီသိတ်ထားဒိဋ္ဌံပါရမီလည်းပြည့်ဝအောင်လက္ခဏာစိတ်လည်းပြီးသွားအောင်ကျိုးစားပါမလျှော့ပါနဲ့အယုံကြည်ကြည်ကြီးခါပေးနေနဲ့ပေးရောဆိုရဲဒီသိတ်ကိုထားလာမြမဖြစ်နဲ့တော့အဲကျိုးသားကျိုးသားအဲအခုဒီစိတ်ကြီးပြင်ပေးနေတာဒကမာကြီးတွေဒကာကြီးတွေအားရပြောင်းမလားငါတို့တော့ဟေးစိတ်တွေသိနေပြီဒီစိတ်နဲ့သိမယ်ဒီစိတ်နဲ့သိရင်အပယ်ကျမယ်ဒီစိတ်နဲ့သိရင်နတ်ပြည်၆တပ်ပွားမယ်ဆိုတဲ့ဥစ္စာအားရပြာကြီးအဲသက်သောသက်သာလေးနဲ့ဒီစိတ်တွေကိုသိတာအဲကျိုးသားပါအဲသရာမရှိတဲ့ပုဂ္ဂိုလ်တော့ဘာမှမသိတဲ့ပုဂ္ဂိုလ်ကတော့လွတ်ကြမှာမဟုတ်ဘူးအဲအခုသရာရှိလို့လည်းလွတ်ကြတာပဲကြိုးစားသရာအရေးကြီးတယ်ဗျာအဲတရားကမှအများဒိဋ္ဌာမပြည့်မခြင်းကိုမထားနဲ့ပြင်လည်းမပြင်နဲ့ခိုးလည်းမပြင်နဲ့မသိမသာလေးလည်းမပြင်နဲ့အဲဒိဋ္ဌာနေယူထားတာပေခြင်းနဲ့ပေရောဟဲ့အယုံကြည်ကြည်အေခံပြည့်ချင်တဲ့ပြည့်ရောဟဲ့ဆိုတဲ့ဒီစိတ်ကိုထားမသေးလည်းမသေးနိုင်ဘူးစွဲနေလို့နားတယ်ကြိုက်တယ်လို့ဒီဟာဒိဋ္ဌိကြီးဖြစ်နေတာဥပါဒါခန္ဓာဖြစ်နေပြီစွဲလာနေပြီအဲနားလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်လိုက်တာအောင့်လိုက်တာပူလိုက်တာမခံနိုင်တော့ပါဘူးဆိုတော့မခံနိုင်ဘူးဆိုရင်တော်ချင်းလာတာပဲနားလိုက်တာဆိုရင်တော်ချင်းလာတာပဲဒေါသတွေကိုအဲ့လာကြောက်ဖို့တရားဓမ္မများကြိုးစားပြီးတော့တရာအရေးကြီးပါတယ်ရှေးစိတ်နောက်စိတ်တွန်းမှာရှေးစိတ်ကလေးကတော်ခြင်းလာရင်နောက်စိတ်ကတွန်းတယ်အယိုးကြည်ကြည်အရေးခန်းခန်းလူသေးရင်သေမသေးတရားရဒီစိတ်ကိုထားပါကြိုးစားပါရှော့မပေးပါနဲ့အရေးကြီးတယ်နော်တရားကမအများအကုသိုလ်စိတ်တွေဖြစ်ကုန်မဲ့တင်းတယ်တောက်တယ်ထုံတယ်လို့မသိနဲ့တင်းနဲ့တောင်းနဲ့ထုံနဲ့လို့သီးလိုက်ရင်နောက်စိတ်ကလေးကများများပြောင်း။ဩတင်းနဲ့တောင်းနဲ့ဆိုတာမရှိတဲ့တရား။ရှိတာကဘာလဲဝေဒနာသာရှိပါလား။ဝေဒနာသည်နာမလား။နာဤသဘောဘာလို့တတ်တယ်လဲ။ဒီသဘောလိုက်ကြည့်လိုက်လို့ရှင်ရန်။ခံစားတဲ့သဘောသာတွေးကြလိမ့်မယ်။ဘာကိုခံစားနေသလဲ။ရုပ်ဝေဒနာနာခံစားနေတယ်။တင်းနဲ့ဝေဒနာလည်းခံစားတယ်။တောင်းနာလည်းခံစားတယ်။ထုံနာလည်းခံစားရဲအောက်နာလည်းခံစားရဲကြက်တလာနာလည်းခံစားရဲကူရာလည်းခံစားရဲအေးရာလည်းခံစားရဲလှုပ်လာတာလည်းခံစားရဲငြိမ့်ငြိမ့်တာလည်းခံစားရဲမလျှော့နဲ့ခံစားတဲ့သဘောလေးကိုတီးအောင်ရှုလိုက်အဲကြိုးစားပါသရာစိတ်ကျမှာရှေးစိတ်နဲ့နောက်စိတ်တွောမှာရှော့မပေးပါနဲ့ဝေဒနာပြင်းရင်ပြင်းပြင်းလေးသာရှူသွားမညာနဲ့သန္တရာလာဇန်တိအတဲကဒီခန္ဓာကြီးကိုညာလာတဲ့ဥစ္စာနှက်ထွက်ယုံမကလို့ဘာတွေထွက်ထွက်ထွက်ချင်တာတွေထွက်မရှက်ဖို့လည်းမလိုဘူးကြောက်ဖို့လည်းမလိုဘူးတရားထိုင်တာနိဗ္ဗာန်ပွားတဲ့တန်ကြီးနဲ့ထွက်ချင်တာထွက်မပိုင်တဲ့တရားအဆုံးမရတဲ့တရားအနတ္တတရားသူသဘောသူဆောင်းနေတဲ့ယုတ်ဓမ္မနန္ဓမ္မမပိုင်တဲ့တရားကြီးရှော့မပေးနဲ့မရှော့နဲ့ပေးနေတဲ့ပေရောဆိုရှော့တာမပေးနိုင်ဘူးရှော့နဲ့တော့
ဒါခဏတည်ရှိတာပဲသုံးစားဝေဒနာပြင်းပြင်းထန်ထန်သွားမလျှော့နဲ့ဒါပဲအရင်ရှိတယ်ဗျအဲအရိယာကြီးတွေမို့လို့ဒီလိုစူးစမ်းနိုင်တာဒါဒါရှိလို့ထိုင်နိုင်တာဒါမရှိတဲ့ပုဂ္ဂိုလ်ပြေးရောအပယ်လည်းလွတ်မှာမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်ကတော့ပြေးတဲ့ပုဂ္ဂိုလ်ကတော့အဲဒါအရေးကြီးတဲ့စူးစမ်းမလျှော့နဲ့တော့ဒကာကြီးတွေဒကာမအကြီးတွေလည်းမလျှော့နဲ့မသေးလည်းမသေးနိုင်ဘူးစူးစမ်းပေးခြင်းနဲ့ပေးရောပြည့်ခြင်းနဲ့ပြည့်ရောဆိုတဲ့ဒီစိတ်ကိုသာမပေးနိုင်ဘူးအဲဒါနိဗ္ဗာန်ကိုအမဲလမ်းကြီးဒီတဘွားရဲ့ကွာအောင်လို့ပေးနေတာကျိုးသားပါသရာစိတ်တင်မှာရှင်းစိတ်နဲ့နောက်စိတ်တော့မှာမပေးနဲ့မပေးနိုင်ပါဘူးဝေဒနာပြင်းပြင်းလို့ဓမ္မာရီယူပါအဲရှော့မပေးနဲ့စိတ်စောကြီးနဲ့စိတ်မတင်နဲ့မသိမပရိပဒအလေလကလေးအယုတ်အလုံးကြားထဲမှာကြိုးစားပါဒါခဏပေကြည့်နေတာအနည်းအကျင့်ဒီဝေဒနာတွေသေးကန်ကြီးဆက်လက်ကြတော့ဒီဝေဒနာတွေလာတယ်ဒီဝေဒနာတွေလာတော့အေးကောတမောမတည်သေးလို့ရှိရင်အကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့ပြောင်းနေတာဘယ်တော့မှအပေမကြတော့ဘူးဒီစိတ်နဲ့တတိနဲ့သေးအဲသိနာမဟုတ်ဘူးနာဣလက္ခဏခံစားတဲ့သဘောတောင်းနာလည်းမဟုတ်ဘူးနာဣလက္ခဏခံစားတဲ့သဘောတောင်းတယ်လည်းမရှိထုံတယ်လည်းမရှိအောင့်တယ်လည်းမရှိနာဣသဘောတရားခံစားတဲ့သဘောတရားပါလားယုံနဲ့နာနဲ့တခြားသေးဖြစ်ပြီးနေတဲ့ဝေဒနဲ့ခန္ဓာပါလားဝေဒနဲ့ခန္ဓာဒီဝေဒနာပါလားဝေဒနာဒီနာမလားနာဣသဘောပါလို့တတ်တယ်ယုံဝေဒနာနဲ့ခံစားခြင်းသဘောတရားလေးသာရှိပါလားတော့သိသွားပြီအဲ့ဒီအသိလေးကတော့ပါလေတဲ့ဝေမာရိယာဘယ်ဘဝင်လဲတဲ့နိဗ္ဗာန်တကားချက်ဝင်သွားပြီကျိုးစားကျော့မပေးနဲ့အယိုးကြည်ကြည်အေးခန်းခန်းလူသေးရင်သေးမသေးတရားရအဲ့ဒီစိတ်ကိုထားပါသေလည်းမသေးနိုင်ဘူးနော်ကျိုးစားကျိုးစားတကားကြီးကြီးကျိုးစားပါအဝေးကြီးကလာပြီးတော့ဒီမဲ့နေလားငါလားလို့အဲပြန်သွားလို့ရှိရင်ငါတို့တော့သေချပြီလို့တာရှိသလောကကြီးပျော်ပျော်ကြီးနေနိုင်တယ်ဒီစိတ်ကြီးသိထားပြီဆိုရင်သမီးတွေနဲ့လည်းပျော်ပျော်ကြီးနေနိုင်တယ်။ပါးဒီနဲ့လည်းပျော်ပျော်ကြီးနေနိုင်တယ်။ခင်မုန်းတဲ့မတွေနဲ့လည်းပျော်ပျော်ကြီးနေနိုင်တယ်။ခင်မုန်းတဲ့ယောက်ျားတွေနဲ့ပျော်ပျော်ကြီးနေနိုင်တယ်။ဒီစိတ်တွေမှမသိလို့ရှိရင်လောကကြီးပျော်မနေနဲ့အပယ်လေးပါဆင်းကုန်မှာပဲ။စူးစားပါ။တရာစိတ်တွေမှာရှေးစိတ်နဲ့နောက်စိတ်တော့အယုတ်ကြီးကြီးအေးခန်းခန်းလူသေးရင်သေးမသေးတရားရဆိုတဲ့ဒီစိတ်ကိုထားပါကျော့မပေးနဲ့နော်ဒကာဒကမများအဲမသေးနိုင်ဘူးမသေးနိုင်ဘူးကျိုးသားပါကျိုးသားပါမလျှော့နဲ့အရေးကြီးပါပြီအဲနာယူဝဲပြင်းနေပါပြီအဲဆက်လာတနာယူဝဲရှိနေပြီတနာယူဝဲပဲကြာတော့တယ်တဝဲကျိုးပြီပင်လေကြီးဟိုဘက်ကန်းဒီဘက်ကကူတာပင်လေတဝဲရောက်ပြီအဲတဝဲကြာတော့တယ်ဒီမှာပဲကန်းကနေပြီးဟိုမှာပဲကန်းရောက်ဘူးရှော့မပေးနဲ့ရာစိတ်တယ်မသေးနိုင်ဘူးတဝဲကြာတော့တယ်အဲမသာကြာလို့ရှိရင်တနာယူခွဲရဘယ်လောက်ရှိလဲမနစ်90ပဲရှိတယ်အနစ်90ကိုဘယ်လောက်ရှိပြလဲ400ညက်400ညက်ပဲရှိဒါပဲရှိတော့တယ်ရှော့မပေးနဲ့ရာစိတ်တယ်မှာဝေဒနာသိပြင်းချတဲ့နေရာစိတ်အာရုံလေးနဲ့ကြိတ်ခန္ဓာကိုယ်ကြီးပေါ်ရပေါ်လာလိမ့်မယ်အသင်းတွေလည်းပေါ်ရပေါ်လာလိမ့်မယ်အသင်းတွေပြင်းလာပြီဆိုလို့ရှိရင်အသင်းတွေပေါ်ကိုဘယ်လိုရှုရမလဲတဲ့တခုပြီးတခုတခုပြီးစိတ်တွေဝါတယ်ဖြူတယ်မဲတယ်လို့ဒီလိုမသိနဲ့ပြားတယ်ရေပဲတောပဲတောင်းပဲလို့ဒီလိုမသိနဲ့နဲ့ဘယ်လိုသိရမှာလဲအော်ပြုတ်ဆိုတဲ့သဘောကြောက်ရွံ့ခြင်းသဘောဟာတရားပါလားပြောင်းလဲတဲ့သဘာဝတရားနာနာလည်းပြောင်းလဲညွတ်တတ်တဲ့သဘာဝတရားနာနဲ့ယုံနဲ့တထပ်တည်းဖြစ်နေတဲ့ဝေဒနဲ့ခန္ဓာပဲဝေဒနဲ့ခန္ဓာဒီဝေဒနာဒီနာပဲနာဤသဘောပါလောက်တာတည်းဥပ္ပောရှိလိုက်လို့ရှင်ဒုက္ခနဲ့ဒုက္ခခံစားတဲ့သဘောပါလားဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ္ဆုတ်ပါနာဤသဘောတရားကယုတ်ဝေဒနာခံစားတဲ့သဘောသာရှိတယ်အဲ့ဒီခံစားတဲ့သဘောသာဒီကျိုးသားပါ
ရာစိတ်တွေမှာရှေးစိတ်နဲ့နောက်စိတ်တော့အယုံကြည်တိအေခါခါပြည့်ချင်လဲပြည့်ရောလူသေးရင်သေးမသေးတရားရငါတို့ဟာမြတ်စွာဘုရားကိုတော်မြတ်ဒီခန္ဓာငါးပါးနဲ့လူပြည့်ပြီအဲဒိဋ္ဌံပါရမီတိကိုလွတ်ရကြအဲခန္ဓာငါးပါးနဲ့လူပြည့်ပြီလောကကြီးမှာအမြအတန်းဝင်ပြီးပြီဗျာခန္ဓာငါးပါးလူပြီးတော့ဘုံသုံးပါးမှာသုခိတဒုက္ခိတအထက်ဘဝအောက်အဝေးစီအထိ30ဘုံကျင်းနေကြဘုံတော့ဝေဒယသတ္တဝါအပေါင်းတလုံးတို့ဤဒိဋ္ဌံပါရမီကြီးပြေဝအောင်အမြယူတော်မူကြပါလို့အမြတွေပေးထားပြီးပြီဗျာဒိဋ္ဌံပါရမီအောင်လို့ရှိရင်ဒိဋ္ဌံပါရမီအောင်လို့ရှိရင်လက်တွေတရားတွေမြမာတွေကအကုန်သိတယ်အရေးတစုံကိုလိုက်ကြုံလာလို့ရှိရင်အဲ့ဒီဟာတွေကိုသစ္စာဒိဋ္ဌံလိုက်အဲ့ဒါတွေလာလိုက်မယ်အဲကြိုးစားပါလာမဖြစ်ပါနဲ့အဲရှေးစိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်အယောရှိတိအေခါခါပြည့်ချင်လဲပြည့်ရော့ဆိုပြီးတော့ဒဂါစိတ်တင်ဒဂါရကမအများအာမီပြီးတင်းနေတာအဲဒဂါရှိမှုပါဘူးအဲ့တော့ကျင့်ကြအထုတ်တဲ့တရားတော်မှအများကလည်းပဲအဲတရားအရေးကြီးပါတယ်သိတင်တဲ့သိရောငါဆရာခိုင်းလိုက်ငါလုတော့မယ်ဆိုလဲအဲ့ဒီစိတ်ကလေးများထားလိုက်ပြီဆိုရင်တရားတော်မှအများဖျားဖြစ်မယ်အဲဘာကြောင့်လဲလဲဖျားဖြစ်မယ်ဆိုတာဖျားရထားတဲ့တရားသစ္စာလေးပါတရားတော်များကြီးကိုရကြပါလိမ့်မယ်ကြိုးစားအထုတ်ပါလာမြမပြင်းနဲ့တော့သိတင်နဲ့သိရောဆိုတဲ့ဒီစိတ်ကိုထားအယုတ်တိတိအေကာပေနေလဲသေရောပြက်ချင်လဲပြက်ရောဆိုတဲ့သရာအရင်ကြည့်ပါလေမသေးလဲမသေးနိုင်ပါဘူးကြိုးစားပါကြိုးစားပါဒီကြိုးပုံမှန်နဲ့ရပ်ပြီးကြည့်ပါအဲရှော့မပေးပါနဲ့သရာအရင်ကြည့်ပါလေဝေဒနာပွားသိလိုက်လို့ရှင်ဝေဒနာဒီနာနာဤသဘောပါတဲ့ခံစားတာတွေသိလိုက်တင်းတယ်လို့မသိနဲ့တောင်းတယ်လို့မသိနဲ့ထုံတယ်လို့မသိနဲ့အောင့်တယ်လို့မသိနဲ့ကြိုက်တယ်လို့မသိနဲ့ကြက်တယ်လို့မသိနဲ့ပူတယ်လို့မသိနဲ့အေးတယ်လို့မသိနဲ့လှုပ်တယ်လို့မသိနဲ့ခေါင်းရဲလို့မသိနဲ့လက်ရဲလို့မသိနဲ့ခါရဲလို့မသိနဲ့တင်ပါရဲလို့မသိနဲ့ပေါင်းရဲလို့မသိနဲ့ခြေစလုံးရဲလို့မသိနဲ့ခြေဘဝရဲလို့မသိနဲ့ဘာလို့သိရမလဲအဲ့ဒီခန္ဓာကိုယ်ကြီးသိလိုက်ပြီဆိုလို့ချင်းအတုပါတရားပုတ်ရမယ်တရားပွားရမယ်တရားအယိုးကြရမယ်တရားနောက်စားရမယ်တရားဝေဒနာကိုသွားသိလိုက်ပြီဆိုရင်တင်းနေလည်းမရှိတောင်းနေလည်းမရှိဝေဒနာသာရှိပါလားဝေဒနာဒီနာမလားနာဤသဘောဟာယုံဝေဒနာခံစားခြင်းလက္ခဏာသဘာဝအမြင်များသာရှိပါလားတင်နာလည်းခံစားတောင်းလည်းယုတ်ကိုလည်းခံစားထုံယုတ်ကိုလည်းခံစားအောက်ယုတ်ကိုလည်းခံစားကဲယုတ်ကိုလည်းခံစားကြယုတ်ကိုလည်းခံစားချွေးကြတဲ့ယုတ်ကိုလည်းခံစားဦးယုတ်ကိုလည်းခံစားအေးတဲ့ယုတ်ကိုလည်းခံစားတွန်းတဲ့ယုတ်ကိုလည်းခံစားကားတဲ့ယုတ်ကိုလည်းခံစားလုံးရှားတဲ့ယုတ်ကိုလည်းခံစားငြိမ့်ໃຫိုင်တဲ့ယုတ်ကိုလည်းခံစားငြိမ့်ဝဲပြီးပြနေတဲ့ယုတ်ကိုလည်းခံစားနာဟာခံစားတဲ့သဘောတရားလေးပဲရှိတယ်ပြစ်ဆုံးပါအဲ့ဒါပြစ်ဆုံးပါရှိတဲ့စိတ်ကလေးကြောင့်အိမ်သေးစိတ်ကြောင့်အဲ့ဒါစိတ်မဖြစ်တော့အဲ့ဒါစိတ်မလာတော့အိမ်သေးစိတ်ကလေးဖြစ်နေပြီတကား6ပေါက်ကဒီလိုများတည်သွားမယ်ဆိုလို့ရှိရင်မြတ်စီကလည်းအိမ်သေးစိတ်နားပေါက်ကလည်းအိမ်သေးစိတ်နှာခေါင်းပေါက်ကလည်းအိမ်သေးစိတ်လျှာပေါက်ကလည်းအိမ်သေးစိတ်ကိုယ်ပေါက်ကလည်းအိမ်သေးစိတ်မနှောကလည်းအိမ်သေးစိတ်စကား6ပေါက်အဲ့ဒါစိတ်မရှိတော့အိမ်သေးစိတ်ကလေးပဲတစ်ခုတည်းရှိတော့အဲ့ဒီစိတ်ကလေးကဘေးကင်းတဲ့စိတ်ဓမ္မသဘောကြီးအဲဓမ္မသဘောတဲ့ဘုရားကဒီဓမ္မသဘောကိုသိဖို့အရေးကြီးအဲဒါကျူစားပြီးအထုတ်ပါဗျာအိမ်သေးစိတ်ဒါရှိတယ်အဲ့တဲ့စိတ်မဖြစ်ပါနေနဲ့အဲ့တဲ့စိတ်ကတင်းနေတောက်နေထုံနေချင်းနေအောင်နေပူတယ်အိမ်တယ်လှုပ်တယ်ကြွားတယ်ဈေးတယ်ဒါ
အဲ့ဒါသိလက်ပဲခြေပဲကိုယ်ပဲခေါင်းပဲပေါင်းပဲခြေစလုံးပဲဝါတယ်ပိန်တယ်ဖြူတယ်ဖွေးတယ်မိမပဲယောက်ျားပဲလှလိုက်တာချောလိုက်တာဝါလိုက်တာအဲ့ဒါကအဲ့ဒါသိတယ်အဲ့ဒါသိကလေးကပြစ်စုံပါရုပ်ဝေဒနာနာခံစားတဲ့သဘောတရားပြစ်စုံပါသိကလေးကခံစားတဲ့သဘောတရားသာရှိတယ်အဲ့ဒီလက္ခဏာသိက္ခာအဲ့ဒါအင်းနဲ့သိဒီနေ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောက်နဲ့ပူတဲ့အေးတဲ့ရေပြေတော်တောင်းကမှုတရားမိမယောက်ျားခွေးကြောင်ကျွဲ့ဆိုတာအဲ့ဒါသိတယ်အင်းနဲ့သိက္ခာလည်းမျက်စိကလည်းနာဣလက္ခဏာခံစားတဲ့သဘောအဲ့အိမ်တယ်စိတ်တယ်အဲ့တယ်စိတ်ပဲကြိုးစားမှာရှော့မပေးနဲ့နော်တရာအရေးကြီးတယ်ကဲမရှော့နဲ့မရှော့နဲ့မရှော့နဲ့တရာအရေးကြီးတယ်တကားကြီးကြိုးစားမတည်နိုင်ဘူးနော်အဲမလဲနိုင်ဘူးလားဗျာလူပြင်းတဲ့နှိပ်ပါနဲ့မလဲနိုင်ဘူးလားလူပြင်းတဲ့နှက်ပြင်းမလဲနိုင်ဘူးလားသက်ကဲအိမ်နဲ့တိုက်နဲ့မလဲနိုင်ဘူးလားဒုက္ခနဲ့ဒုက္ခမလဲနိုင်ဘူးလားလဲနိုင်ရမှာပေါ့ကျိုးစားမသေးနိုင်ဘူးမသေးနိုင်ဘူးကျိုးစားအဲဒါခဏအသေးကြီးခိုင်းတာအဲသက်ကဲအိမ်နဲ့တိုက်နဲ့လဲတာပဲသက်ကဲအိမ်ဆိုရင်တစ်နှစ်တစ်ချိန်မိုးနေရတိုက်ကြီးဆိုရင်မမိုးရဘူးမပြေလည်းမပြေရဘူးစိတ်နဲ့နေုံပဲရှိတယ်ကျိုးစားပါသရာစိတ်တင်မှာရှေးစိတ်ကတော်ခြင်းနောက်စိတ်ကတော်တင်မှာအယိုးကြည်ကြည်အေးခါခါလူသိရင်သိမသိတရားရဆိုတဲ့ဒီစိတ်ကိုထားပါရှော့မပေးပါနဲ့ကျိုးစားတော်တက္ကမကြီးတွေမလျှော့နဲ့လာမပြည့်နဲ့ကျိုးစားပါအရေးကြီးပြီအဲတဏှာကြီးပွဲကြော်ပြီတဏှာကြီးနင်းနေပြီကျိုးစားပါသရစိတ်တင်ပါရှိစိတ်ကတော်ခြင်းနောက်စိတ်ကတွန်းတင်ပါအဲသက်ကဲအိမ်နဲ့တိုက်နဲ့လဲနေတာပဲအဲဘုံနာကြီးခြင်းပြည့်ချက်ပြည့်ဒိဋ္ဌပါရမီအောင်ပြီဆိုရင်သက်ကဲ့အိမ်ကတိုက်အိမ်ကြီးပြောင်းသွားပြီ။အဲ။လာပြပြစ်လိုက်လို့တော်လိုက်ပြီဆိုရင်သက်ကဲ့အိမ်ပြန်ကြတယ်အဲ့တော့သက်ကဲ့အိမ်ပြန်ကြရင်တစ်နှစ်တစ်ချိန်မိုးတော့။အဲ။သက်ကဲ့အိမ်ကတိုက်တယ်လဲတာပဲ။သက်ကဲ့အိမ်ကတိုက်တယ်လဲတော့တစ်နှစ်တစ်ချိန်လဲမမိုးရဘူးအမာခံကြီးရပါဘူး။မပြည့်စည်နိုင်တော့ဘူးအဲ့ဒါကြောင့်မလို့ကျိုးစားရာစိတ်တင်ရှေးစိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်ပေခြင်းလဲပေရောပြက်ခြင်းလဲပြက်ရောအယိုးကြည်ကြည်အရေးခါလူသိရင်သိမသိတရားရဟဲ့ဆိုတဲ့ဒီစိတ်ကိုထားပါမလျှော်နဲ့တော့တက္ကမကြီးတွေအသက်တွေကလည်းကြီးနေပြီဒီအချိန်ဒီခါမှာအသက်ကြီးကံပေါ်လို့အသက်ကြီးလို့ကံပေါ်တာအဲတရားကြီးတွေလည်းအသက်ကြီးလို့ကံပေါ်ပြီအဲအသက်ကြီးမှကံပေါ်လာတာသကမာကြီးတွေလည်းအသက်ကြီးလို့ကံပေါ်တယ်အဲဒီတော့အခုလုံနေတဲ့တရားကကံပေါ်တဲ့ဘယ်ကံလဲတဲ့နတ်ကံရဲ့ဇမကံရဲ့နိဗ္ဗာန်ကံရဲ့အဲဒါကြောင့်မလို့အပယ်လေးပါတော့ဘယ်တော့မှမကြဘူးအဲဒီတော့ကြိုးစားအထုတ်ပြီးတော့အသက်ကြီးလို့ကံပေါ်အောင်လုပ်ကြကြိုးစားပါသရာစိတ်တွေမှာရှင်းစိတ်နဲ့နောက်စိတ်တော်မှာသက်ကဲ့အိမ်နဲ့တိုက်နဲ့လဲပါရှော့ပြမပေးပါနဲ့ကြိုးစားပါပေခြင်းလဲပေရောအယိုးကြည်ကြည်အေးခါခါပြဲခြင်းလဲပြဲရောဆိုတဲ့ဒီစိတ်ကိုထားပါသရာစိတ်ပေလဲမသိနိုင်ပါဘူးကျိုးစားပါရှော့မပေးနဲ့နော်တရားဓမ္မပြရှော့ပေးလိုက်လို့ရှိရင်ကိုချိုးနေရောအဲနားတယ်ငါတို့မခံနိုင်တော့ပါဘူးဒီလိုများပြလိုက်ပြီးဆိုရင်တော်ပြလိုက်ပြီးဆိုရင်ဟိုဘက်ကရောက်ခါနေမှာ
သမျောတရားကြီးဒိဋ္ဌာပါရမီပြတ်သွားပါဆိုလို့ကြိုးစားပါသရာစိတ်ပြန်ပါရှေးစိတ်နဲ့နောက်စိတ်တွောပါပြတ်ခြင်းနဲ့ပြတ်ရောပြေခြင်းနဲ့ပြေရောငါခန္ဓာ၅ပါးမြတ်စွာဘုရားကိုယ်တော်မြတ်ကြီးနဲ့လူပြီးပြီတရားပြတဲ့ပုဂ္ဂိုလ်နဲ့လူပြီးပြီဒီချိန်ကငါဒိဋ္ဌာပါရမီတွေနဲ့လုပ်ထားတယ်ဒါနတွေနဲ့အောင်ပြီဒိဋ္ဌာပါရမီတွေနဲ့အောင်အောင်ကျိုးသာအထောက်ပါရှေးစိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်မှာအယုံကြည်ကြည်အရေးခါပြေးခြင်းနဲ့ပြေးပြက်ခြင်းနဲ့ပြက်ရော့ဆိုဒီစိတ်ကသာလျှော့ပေးတယ်မလျှော့ပါနဲ့ဗျာပြေးခြင်းနဲ့ပြေးရော့ဆိုပြီးနှလုံးသွင်းမသေးလဲမသေးနိုင်ဘူးကျိုးစားပါမချောနဲ့တော့ပြက်ခြင်းနဲ့ပြက်ရောအယိုးကြည်ကြည်အရေးခန့်ခါလူသေးရင်လည်းသေရောရဲ့ဆိုတဲ့ဒီစိတ်ပူထားပါလျှော့မပေးတဲ့မချောနဲ့တော့ကျိုးစားကျိုးစားနေနေပြီကျိုးစားပါစိတ်စိတ်ကတော်ရင်နောက်စိတ်ကတွန်းတယ်ပြက်ချင်လည်းပြက်ရောဆိုတဲ့ဗမာပထာတွဲရှုပွားဝေဒနာခံနိုင်လို့ရှိရင်အတုပဝရှုအိုးရမှာပဲပွားရမှာပဲအယူကြရမှာပဲလို့အဲယုတ်ကိုရှုလိုက်နာကိုရှုလိုက်ယုတ်ကိုရှုလိုက်နာကိုရှုလိုက်အတုပလက္ခဏာရှုလိုက်နာလက္ခဏာရှုလိုက်နာလက္ခဏာခန္ဓာရေးရှိပေါ်ပြီဆိုရင်အတုပါလက္ခဏာရှုလိုက်အတုပါလက္ခဏာကဒီလိုဝေဒနာတွေပေါ်လာပြီဆိုရင်နာလက္ခဏာရှုလိုက်နာလက္ခဏာကခံစားပေါ်ပြီဆိုရင်အတုပါလက္ခဏာပြန်ရှုလိုက်အဲ့ဒါပါလေတဲ့တဏှာနဲ့ဒိဋ္ဌိနဲ့တွဲပြီးတော့ဝိပဿနာယာနိကတက်တက်ကြီးသွားနေတာကျိုးစားမလျှော့နဲ့ကျိုးစားပါသရစိတ်တင်ပါရှိစိတ်ကတော်တယ်နောက်စိတ်ကတော်တယ်အယိုးကြည်ကြည်အေခါလူသေးသေးမလီတရားရဆိုတာကျိုးစားပါဝေဒနာကိုသဲကြီးခံနိုင်လို့ရှိရင်အသုဘနှလုံးပြန်ခွဲမသိနိုင်ဘူးစိတ်နဲ့ဒီမချောနဲ့နော်တဏှာကြီးကျော်သွားပြီအဲဘာမှမလို့တော့ဘူးတဏှာကြီးနဲ့15မိနစ်ပဲရှိတော့တယ်တဏှာကြီး15မိနစ်တဲမကြဘူးကြိုးစားပါသရာစိတ်တင်ပါရှေးစိတ်ကတော်ခြင်းနောက်စိတ်ကတော်တယ်မှာအယုတ်ကြည်ကြည်ဤခါသေခြင်းနဲ့သေရောဆိုတဲ့ဒီစိတ်ကိုထားပါဝေဒနာကိုခံစားတဲ့ပုဂ္ဂိုလ်ကနာလက္ခဏာရှိသွားဝေဒနာတွေမရှိတဲ့ပုဂ္ဂိုလ်ကအတုပလက္ခဏာနှလုံးသွင်းတော့ဟိုကမာပါလာပွားရမာပါလာအယူကြရမာပါလာလောက်စားရမာပါလာအဲ့ဒီတော့နှလုံးသွင်းကြိုးစားပါအတုပကိုခန္ဓာရေးရှိလို့ရှိရင်ဝေဒနာကိုခန္ဓာရေးလို့ရှိရင်အတုပနှလုံးပြတ်သွင်းအတုပနှလုံးပြတ်သွင်းလို့အတုပသဘောတရားကြီးပေါ်နေလို့ရှိရင်သူ့သဘောကိုဘယ်လိုပြည့်နေလဲဆိုတော့သဘောလေးကိုကြည့်ပါတင်းတယ်လို့သိလိုက်ရင်အပေလေးပါကျသွားပြီ။ထုံတယ်လို့သိလိုက်ရင်အပေလေးပါကျသွားပြီ။ကြိုက်တယ်လို့သိလိုက်ရင်အပေလေးပါကျသွားပြီ။ပူတယ်လို့သိလိုက်ရင်အပေလေးပါကျသွားပြီ။အေးတယ်လို့သိလိုက်ရင်အပေလေးပါကျသွားပြီ။ချွေးလေးကျလာတယ်လို့ဆိုရင်အပေလေးပါကျသွားပြီ။နတ်ရင်ဘာပဲလို့သိလိုက်ရင်အပေလေးပါကျသွားပြီ။ခေါင်းရင်လို့သိလိုက်ရင်အပေလေးပါကျသွားပြီ။ခြေစလုံးဝန်းရင်လို့သိလိုက်ရင်အပေလေးပါကျသွားပြီ။ပေါင်းရဲလို့သိလိုက်ရင်အပေလေးပါကျသွားပြီတင်ပါရဲလို့သိလိုက်ရင်အပေလေးပါကျသွားပြီအဲ့ဒီအတိမျိုးတွေမသိရင်မသိနဲ့ခန္ဓာကိုယ်ကြီးမြင်နေလို့ချင်းခြေစလုံးမြင်လဲအတုပါတရားပေါင်းမြင်လဲအတုပါတရားခေါင်းမြင်လဲအတုပါတရားကိုယ်ကြီးမြင်လဲအတုပါတရားပုတ်ရမယ်တရားပွားရမယ်တရားအယုတ်ကြရမယ်တရားအနစ်သာရမရှိတဲ့တရားရုပ်တုံးရုပ်ခဲကိုမြင်လိုက်လို့ချင်းအတုပါတရားသာသိလိုက်ကြပေါင်းရဲ့ခြေရဲ့မသိနဲ့အတုပါသာသိဝေဒနာကြီးပြက်လာပြီဆိုအာမေယဒေနာပေါ်လာလေဝေဒနာ
头那波拉来为了哪心那波拉来为了哪奥拉拉波来为了哪该查波来为了哪夹得拉拉波来为了哪吹哩夹拉来吹夹拉来路马地来为了哪拉地来夹不得拉夹得了不得路马地来为了哪拉地来夹一查波拉也一得路马地来呢为了哪拉地来夹slow ลาเปียนเนี่ยเย็นเนี่ยณလုံးเนี่ย slow ลาเปียนเนี่ย slow เตะโลไม่ติเนี่ยเวรณาตาติไล่จ้าเย็นใหญ่ลาเปียนเนี่ยเย็นใหญ่เนี่ยโลไม่ติจ้าเนี่ยเวรณาตาติไล่จ้าเลติจีดิเปียงๆเปียงๆ slow ลาเปียนเนี่ย slow เตะโลไม่ติเนี่ยเวรณาบาลาติไล่จ้าตีนนาแล้วเวรณาติไล่จ้าต่องนาแล้วเวรณาตาติไล่จ้าถုံนาเปียนเนาะแล้วเวรณาตาติไล่จ้าไก่ลาเปียนเนี่ยเวรณาตาติไล่จ้าจัดเตลาเปียนเนี่ยเวรณาตาติไล่จ้าช่วยดีจ้าลาบยานเนวรนาราติไรจ้าปูลาบยานเนวรนาราติไรจ้าอีลาบยานเนวรนาราติไรจ้าเอรากาเตจีตัดเตียาเตจีเสบีเวรนาตนามกุโรเอรีเวรนาตนายันตัวบีเวโธมาอภัยไม่จ้าบุสิ่งละชาโรเอสิ่งลูลาบีโรตการมาดีปีละมันสีเวเนลาบีเตียามาพี่อาบุยีรียองนองเลยมาพี่อาบุตีลุลาปีดาตีดีชายาโอตีลุตีดีชายาลาปีดานั่นสิแกเดินเนลุมาดีเนวรนาตีไรจ้าเดินเนอสาวรนาตีไรจ้าต้องลายังวรนาลาตีไรจ้าท้องลายังวรนาลาตีไรจ้าเอาลายังวรนาลาตีไรจ้าไก่ลายังวรนาลาตีไรจ้าจัดเดลายังวรนาลาตีไรจ้าช่วยจ้าลายังวรนาลาตีไรจ้าปูลายังวรนาลาตีไรจ้าเอลายังวรนาลาตีไรจ้าเล่าลายังวรนาลาตีไรจ้าเย็นใหญ่ลายังเวรนาราติไรจ้ายาลายังเลยเวรนาราติไรจ้าเต้นเนื้อลูกมันดีเนี่ยเจ้าเนื้อลูกมันดีเนี่ยท้องเนื้อลูกมันดีเนี่ยสี่ลูกดิไก่ลาเรลูกมันดีเนี่ยจัดเดลลาเรลูกมันดีเนี่ยปูลาลูกมันดีเนี่ยอีเรลูกมันดีเนี่ยยาเรลูกมันดีเนี่ยลูกเรลูกมันดีเนี่ยนาฬิกาปีนี้ที่ยาดิเอรีลูกดีระบาลเลยกันอันดีสมัชชาอันดีเนี่ยอันดีมาบุกันดิญาติก็บาเลยตีนน่ะพอมาเวรณาก็ตีไล่จ้ะเวรณะขันธ์ก็ตีไข่น่ะเอ้อญาติกันก็นี่พี่ญาณไปล่ะญาณเนี่ยขันธ์ก็จิปองนี่ฉี่เเล้วฉี่ท้องดิฉี่สะลุงนี่ข้าวนี่เล็ดดิเเล้วดิโลไม่ตีเนี่ยเอ้อล่ะก็กาติญาณเนี่ยฉี่ไล่ฉี่เเล้วไม่ฉี่เล็ดเเล้วไม่ฉี่โคเเล้วไม่ฉี่ข้าวเเล้วไม่ฉี่ญินดาอตุวาเตียปุ๊ยามะเตียปั่วยามะเตียอายุจ้ายามะเตียลောက်ซ้ายามะเตียจัดซี้ยามะเตียค้องเนแท้ยามะเตียญีจีอ้อซาผิดยามะเตียมีติ้นโจยามะมีชั่วยามะเตียอัตุบาเตียจีเวดีอัตุบาเตียจีอ่ะอเนตายามะชื่อเจเตียงาบะหลอมมาอโพมตันเนเตียอะต้องมะชายาเรเตียดาจีอ่ะอัตุบาเตียจีบาลาดีปออุสีเนดากาเวรณาริบาลาติเนเวรณาริตောက်เนเวรณาริထုံတဲ့ဝေရဏတွေအောင့်တဲ့ဝေရဏတွေကြိုက်တဲ့ဝေရဏတွေကြက်တဲ့ဝေရဏတွေပူတဲ့ဝေရဏတွေအေးတဲ့ဝေရဏတွေရားတဲ့ဝေရဏတွေလှုပ်တဲ့ဝေရဏတွေရိမ့်ရိုင်းတဲ့ဝေရဏတွေဒီအပေါ်ဥစီနေတာကဝေရဏတွေပါလားဝေရဏတွေခံစားနေတဲ့နန္တရားပါလားနာယုတ်ဥစီနေသေးလို့ဒါကြီးကမပုံသေးတာပါလားဝေရဏတွေလည်းမရှိတော့သိတဲ့နန္တရားလည်းမရှိတော့ဘူးဆိုရင်นังขันธ์4บาไม่ရှိတော့ဘူးဆိုရင်เวรณาရဲ့สัญญาရဲ့สังขารရဲ့วิญญาณရဲ့นังขันธ์4บาฉုပ်ตัวไปဆိုရင်ဒီอตุวาเตียကြီးปุ๊ยามะเตียปั่วยามะเตียละดาซ้ายามะเตียจี้ซ้ายามะเตียแห่ซ้ายามะเตียลောက်ซ้ายามะเตียอเนซ้ายามะရှိတယ်เตียเตียကြီးอตุวาเตียကြီးပဲไม่มาแล้วမဟုတ်ယောက်จ้าแล้วမဟုတ်วะดูไม่ရှိเปิงดูไม่ရှိလက်မရှိကိုမရှိခေါင်းမရှိခြေမရှိဖြူသူမရှိဝမဲသူမရှိပိန်သူမရှိကိုမရှိလက်မရှိအတုပါလားရှိပါလားအပုတ်ကြီးသားပါလားအပွားကြီးပါလားလောက်စားတဲ့တရားကြီးပါလားအယိုးစုကြီးပါလားလို့အဲ့ဒီလိုနှလုံးသွင်းလိုက်ကြဝေရဏအကြပြန်တော့ဝဲတင်းနေတောက်နေလို့မသိနဲ့ဝေရဏကိုသိလိုက်ကြတင်းတာလဲဝေရဏတောက်တာလဲဝေရဏထုံနာလဲဝေရဏအောင်နာလဲဝေရဏကြိုက်တာလဲဝေရဏကြက်တာလဲဝေရဏပူတာလဲဝေရဏအဲ့ဒီလိုဝေရဏ
တင်းနာတွေတောက်နာတွေထုံနာတွေကျင်းနာတွေအောင်နာတွေကြိုက်တာတွေပူတာတွေအေးတာတွေပေါ်လာရင်ဝေဒနာတစ်လုံးနဲ့သိလိုက်ကြတင်းနဲ့တောက်နဲ့ထုံနဲ့ကျင်းနဲ့အောင်နဲ့လို့အဲ့ဒီစိတ်ကြီးမဖြစ်စီနဲ့သေးသေးချာချာအသေးတတ်ဖို့ဟာပြီးပြီခဲ့တာနောက်နှစ်ရက်ပဲရှိတော့တာသေးသေးချာချာကိုသိအောင်လို့ဒီကနေ့သေးရမလားညက်ဖန်သေးရမလားတော့မသိဘူးသေတော့သေရမှာပဲအဲ့ဒါသေးသေးချာချာအခုထိုင်နေယောဂီတွေကိုအသေးတက်ဖို့ဟာကိုဒိဋ္ဌိသေလို့ရှိရင်သုံးရီနတ်ပြေ6တာသုံးဒီနာတက်မယ်အတုဘတရားကြီးမြင်လို့ရှိလို့ရှိရင်ဒီဘဝနဲ့နှိမ်မသွားမယ်ယုတ်တုံးယုတ်ခဲကြီးကိုအတုဘသဘောတရားကြီးကိုမနောဒွါရစိတ်ကမြင်နေပြီတဲ့မြင်နေပြီဆိုရင်စိတ်ချတော့ဒီဘဝနဲ့ငါသွားတော့မယ်ဆိုတာတတိချမှတဏှာသဖြင့်အဲတရာအကြီးကြီးတဲ့ဒကမာကြီးတွေဒကာကြီးတွေသေးသေးချာချာအပင်မခံပြီးတော့ဥပဇင်းတို့ကလာပြီးတော့ဒီမဲ့ကဲတင်တာနောက်ပိတ်ဆုံးမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကာလဝိမုတ်တိယူကအနတ္တသာသနာတပတ်ပြန်လှည့်လာလို့ဒကာဒကမာများဘုရားသမီးတွေလာခဲ့တာဘုရားသားတွေလာခဲ့တာဘုရားနောက်လက်ရအောင်လို့ကြိုးစားပါတရာစိတ်တင်သေခြင်းလဲသေရောလူသေရင်သေမသေတရားရဟဲ့တရာပဲတရာရဝရိယရတတိယသမารိယပညာရဘုံငါးပါးလက်ခိုက်တာတရာဆိုတဲ့ဥစ္စာပါလဲအယုကြည်ကြည်အီခန့်လူသေးရင်သေးမသေးတရားရဒီစိတ်ထားဒီစိတ်ဟာဝရိယဆိုတဲ့ဥစ္စာပါလဲဝရိယဆိုတဲ့ဥစ္စာဆရာခိုင်းနှိုင်းလောက်တာဝရိယနဲ့ဒီမဲ့ဆရာကဒီလိုရှုလိုက်ပါဖုတ်တိလမထေကြီးခိုင်းတယ်လို့ဖုတ်တိလမထေကြီးကလေးဘက်ထောက်သွားလိုက်ဆိုလေးဘက်ထောက်သွားတာအဲ့ဒီတော့တက္ကမကြီးတွေတက္ကကြီးတွေလည်းပဲဥပဇင်းကခိုင်းနေတာဒီမဲ့ဟုတ်အလကားခိုင်းနေတာမဟုတ်ဘူးတင်မဲ့ဒုက္ခခတ်သိငြိမ်းအောင်လို့ခိုင်းနေတာဓမ္မကြီးတို့ဝရိယဆိုတဲ့ဥစ္စာဥပဇင်းကခိုင်းတာဝရိယနဲ့နှလုံးသွင်းပါရုပ်ကိုရှုမယ်ဆိုလို့ရှိရင်ပေါင်းနေလက်တွေပေါ်လာမယ်ဆိုအသုဘနှလုံးသွင်းငါလက်ငါချီလို့မရှုနဲ့လက်ရဲလို့မရှုနဲ့ခြေထောက်ရဲလို့မရှုနဲ့ခေါင်းရဲလို့မရှုနဲ့ပေါင်းရဲလို့မရှုနဲ့တင်ပါကတင်ပါရဲလို့မရှုနဲ့အဲ့ဒီလိုဝရိယနဲ့အလိုဘတင်းပြီးနှလုံးသွင်းတယ်ဝေဒနာပေါ်လာတဲ့အချိန်ကတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့လို့မသိနဲ့ဝေဒနာတစ်လုံးနဲ့သိတာတင်းတာလဲဝေဒနာတောင်းတာလဲဝေဒနာထုံတာလဲဝေဒနာအောင်းတာလဲဝေဒနာကြိုက်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအေးတာလဲဝေဒနာလှုပ်တာလဲဝေဒနာရိမ့်ရိုက်တာလဲဝေဒနာဝေဒနာတဲ့ဝေဒနာတစ်လုံးနဲ့ဝေဒနာဝေဒနာတင်းတာလဲဝေဒနာဝေဒနာဝေဒနာထုံလာတဲ့ဝေဒနာအောင်လာတဲ့ဝေဒနာကြိုက်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာလှုပ်တာလဲဝေဒနာရတာလဲဝေဒနာအဲနောက်ကျတော့သမာဓိဖြစ်လာဒီဝေဒနာနှလုံးသွင်းပါပြတာတော့ဟောပေါ်လာတဲ့ဝေဒနာကြိုက်လာတဲ့ဝေဒနာဝေဒနာကြီးဖြစ်နေဝေဒနာတတိဖြစ်နေပြီဝေဒနာတတိဝေဒနာနုပဒနာဖြစ်လာအဲနှလုံးသွင်းပါအယိုးစုကြီးအပုံကြီးပေါ်နေတဲ့ပုံကအဲ့ဒီဟာကြီးကိုရှုသွားသမပဒါကိုပြစ်စုံပါပေါ်တဲ့ဟာကိုရှုသွားအဲမနောဒွာရစိတ်ကမမြင်သေးဘူးတဲ့စိတ်ကမမြင်သေးလို့ရှိရင်ဝေဒနာခံစားနေရရင်ဝေဒနာကိုအဲဝေဒနာခန္ဓာကိုရှုသွားမြင်တာလဲသိတာလဲဝေဒနာတောက်တာလဲဝေဒနာအဲ့တော့ဝေဒနာခန္ဓာကိုရှုနေတာကြိုက်တာလဲဝေဒနာထုံတာလဲဝေဒနာအောင့်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအေးတာလဲဝေဒနာရင်ရိုင်တာလဲဝေဒနာခန္ဓာရင်ရှိတယ်တဲ့အတုဘနှလုံးသွင်းလို့အတုဘပေါ်နေပြီဆိုရင်ဝေဒနာကိုမရှုနဲ့တော့အတုဘနှလုံးသွင်းနေတော့မနောဒွါရစိတ်ကနေပြီးတော့မြင်နေပြီတဲ့အယိုးစုကြီးမြင်တယ်ပုံထားကြီးမြင်တယ်ဥရီအသေးလေးရင်ကြီး꽌ပြီးတော့တခါတည်းလောက်သေးစားနေတာမြင်မယ်ရင်းမြုပ်ကြီးဆိုင်ခဲကြီးစူပွက်နေတယ်လို့မြင်မယ်အဲ့ဒီလိုမြင်လာလေအဲ့ဒီလိုမြင်လာပြီဆိုရင်မပြောက်စီနေတော့အဲဒါကြီးမိအောင်ဖားတခါမလွတ်နဲ့တော့ဒါကြီးကိုအိနေပါသွားမယ်လမ်းကြီးညင်းနေရင်မပြောက်စီနဲ့ဒါသမပဋ္ဌာန်ဒိဋ္ဌိနဲ့တဏှာနဲ့သတ်ပေးတာအတိတ်ကဒုက္ခပရိပဒါပုံကိုကြတော့အသိနဲ့မြင်မယ်အသိနဲ့မြင်ပြီဆိုလို့ရှိရင်စိတ်နာရီဝါဒါရီဖြူဒါရီမဲဒါရီဗရမယာယောင်နေမြာယောင်နေဒါရီပေါ်လာမယ်မနောဒွါရစိတ်ကမြင်လာလေမြင်လာတဲ့ကိုမြင်တဲ့ဟာကိုတရားပဲ
哎，你罗面那边说，哦，做一直跑下，啊，先有个白路嘞，表路表路你来追追来嘛，你哪个跑哪嘞？你哪个跑哪嘞？飘哪个飘嘞？谁哪个？你哪飘多嘞？你哪个飘哪飘多嘞？飘哪个那边没哪飘多嘞？又一直跑下，表路跑偏你吧啦，你罗修来，表路表路比着跑偏的在我底下吧啦路，哎，你罗那龙回来，哎，你表的在我里过去，啊，请你跑哪样表路你在我里过进来吧。接受吧，表面是保你我才进的，都是保我。阿鲁巴是保的呀，你保那边所言白鲁保了，没拿出来，这年那边所言阿鲁巴的呀，你年的不过白鲁撇拉的嘞，白鲁保拉的嘞，保他去保拉人，保的是保金，第二修为咯，保他去个白鲁保拉么嘞，保他去个你比着跑咖比保拉的啦，麦多的啦，牛多的啦，老的沙拉的啦。也没有一生给你的书本来的啦，没的老卷来的啦，啊，有手机加多的啦，啊，有手机啊，吹吹比较白多白多的啦，啊，有的来有机的表加多的啦，高油的表加多的啦，多的表加多的啦，来偏油的表加多的啦，包油的表加多的啦，哎，我看他过去进来变着了，啊，有手机拆你了没？没嘛面对的啦，要家面对啦，爱的着，有手机面对人几倍着，包茶几面也没嘛啦，要家啦，阿都吧几呗，几，你得查查手，那老子烦你吧你，点点事没偏发生呢，哎，你得查查那老子嘛，为了那看啥样的不管嘞，为了哪里，你那找你说的，我咋为了哪？为了哪个你比着谁给你个白虎标么嘞？在楼内标着，为了那看他说那个 message 比呀，为了那 TV， 那楼主也烦你呗。为了哪，在哪里？为了哪，到哪里？为了哪，从哪里？为了哪，奥哪里？为了哪，该查的为了哪，接查的为了哪，不查的为了哪，一查的为了哪，爷爷哪里为了哪，爷哪里为了哪？哎，你为了哪地瓜米收了些耶？谁标呢？为了哪的苦包来呀？哦，为了哪的哪？哪一只包把肉带的来，做了什么我记不着？哪一只包把肉带的来，做什么寄来米收呀？一啥子啥那那个哪一啥年年那个哪？看啥的什么里堆里面把我看啥你子了？来比着看啥的什么里看那骨头骨龙偏被修来家，在哪里看啥里面？到那什么来看啥里面？从那时候来看啥里面，奥那时候来看啥里面，接着来了来看啥里面，亚的时候来看啥里面，布达来看啥里面，伊达来看啥里面，那一那年年来看那个看啥的时候，在在块堆里面，今年到那时候了没洗的地啊，看啥那个话嘞，那一那年年来看的，看啥那时候操作，哎，看啥的时候我。一个这么低要求来为了哪保护？第一名所言，那看啥的这个保，这个龙啊我偏修，这个龙偏修，等你还在没修呢？在哪里看啥的？到哪里看啥的？从什么里我来的？为了哪保护？这是什么里我？那一三年年来看哪？这个龙偏修，这个龙偏修嘛在啥的？跟哪几座门？哪跟哪几座门？等你还在修路线嘛？看不见能几座门？偏修来，在那小地来一公路，在那来地来，到那来地来，从那来地来，奥那来地来，该查来地来，接查来地来，不查来地来，一查来地，这公路，那看的偏修，哎，那看哪几条路背的？那哪座公路？为了哪个？看哪几座公路背的？哪看哪几条路？哎，这条路么来的？哪一哪年年来看哪？白路看啥的来说的？看啥的？是跑的不？这公路偏修来。那哈看啥你的？怎么你对的？为了哪个？在哪里看啥的？到哪里看啥的？从哪里看啥的？奥哪里看啥的？接他里看啥的？布哪里看啥的？伊哪里看啥的？楼塔里看啥的？人人哪里看啥的？木哪里看啥的？这个拢偏修来，哎，你拢偏修来着？为了哪？跟哪接触了？哦，我把他抽过来了。龙斌，在你看到没？那的该点么洗澡不？那一三年年来看哪？看啥的？淘宝里边洗澡？在哪里看啥？到哪里看啥？从哪里看啥？奥哪里看啥？淘宝里边？哦，那一三年年来看哪个？
看啥咋的咋不得得给你玩啦第手帮看啥的咋不呗记住的别一面哈啊谁连关呢啊闹连关呢哎啊谁连关啊闹连关过啊闹连关来拉比着门票啊谁连关来拉比门票啊谁连关干啊哈个肉包拉里没路来门票啊闹连关干个肉包给问拉没路啊个啊个门票别一面个肉包上的咯哎今年照年路地路地来人啊对那个皮多比今年我来地来比照年路的地来比从年路的地来比奥年路地来比地路们地下呢哎呀啊对啊新路的干啊苗啦啊闹路的干啊个苗啦一手帮带着我啊问来人一秒带着问来比弄地呢高高来比所以啊撒家里面哎呀一手帮带着你电哪个来我看啥的咋没的当拉边来看啥的头面都来看啥的昂拉边都来看啥的夹的拉边都来看啥的右夹拉边都来看啥的乌拉边都来看啥的一拉边都来看啥的阴阳边都来看啥的东边都来看啥的干边都来看啥的楼边都来看啥的压拉边都来看啥的哎呀别说把这里哎哎呀把这里破碎破碎哎，你谁可怜的？谁家没收入些钱？你看你谁谁家的，那也差的家了吧？里面嘿嘿嘿嘿嘿嘿，我好也差点，把地也差点，把路拉巴里面边。干嘛我是啦？没工作谁？哎，你谁呢？谁也路子也路偏僻。哎，谁谁家家这个嘛边？啊，谁家不怕颠沛了？哎，来看哪谁？哪一大年家来看哪？哎。但那咋他个阿杜巴伊来看他阿杜巴伊来看他个右边那一三年家来看他个南边那又那把手往背了右过背他个把了但那咋南过背他个贼气咋贼气呢但那呢什么不长拽背了哎那个那个妈妈阿姑才的不过这个哎我们这不一三点不论念背你的哎啦来年我弄背了飞飞家家在哪生的爹扫扎班你的看哪里哎啊我扫扎班的是哪个阿信我背你的扫扎班说的哪一三年呀来看哪哪一三年呀来看哪个发来的这个楼偏修在哪里看哪里到哪里看哪里从哪里看哪里到哪里看哪里这个楼偏修在你家里没修呢家里来了来看哪里追你家来了来看哪里不哪里看哪里一哪里看哪里一个这么的哭地的一个比赛多大吧那一来看那一个比赛多大吧马上多大吧你没打第一波的呢刷没多大吧你那一来看那第一波比赛阿鲁巴第二季面比赛的那咋比的那谁也那帮为什么拉嘎努阿拉嘎努阿拉的没都是来的阿鲁巴有过有过咋咋的那咋为了那个得听咋咋个罢了哪一来看哪咱们不谈对比的咋吧就咋吧咋咋谁点吧谁谁个多人闹谁个多点吧笑嘛不一般的咋咋我人家自己咱们人家不安排来给他吧咋咋说让我谁要开那楼我人家说让谁要骂的带我这楼对吗自己说的我啥个电脑不来也电脑路没地方的那一三年呀那个那看啥的怎么你自己来着啊为啥个你比为啥自己讲不来着哎呀是的。那马里说的我啥个没讲那不是给你啊电脑不来看啥的照那不来看啥的从那不来看啥的奥那不来看啥的哎呀是马里说的没讲没来着不从那不来看啥家他不来看啥人家那不来看啥为了哪里不来看啥的怎么在这里那一三年呀那个那哎呀咱们别人说的话了别说把这里的三年年来看啊别说嘛啊别们家都不说了对的啊对了没事啊那个了没事别说把那落座比无法让臭座比哎你落地来的别人咱们啊我理呀咱们咱们别人不安吧说的哎你谁给我表达咱们说的个谁要骂的在你那个来落家吧最近来最有啊有几几一看看路最近最没得的呀呀给说了第四个差吧
ทายามาเรอะไดเลนะล้องตวนไลปาอกุโตสิทธิ์ผิดลาโลชิงกุโตสิทธิ์เปี่ยงไลปาอกุโตสิทธิ์กะเตนาปอโลเตนเนโลติเดสิทธิ์จ้องนาปอลายังจ้องเนโลติเดสิทธิ์เอ้อดาอกุโตสิทธิ์เอ้อดิอกุโตสิทธิ์ผิดมาซอโลเวสสาสิทธิ์กุเปี่ยงไลทาอ๋อนาอิตาเมญญะลักขณะเตนาปอเลขันธาเรจ้องนาปอเลขันธาเรทุ่งนาปอเลขันธาเรอ่องนาปอเลขันธาเรจัตถาปอเลขันธาเร โยจะลาเปลี่ยนเลยขันธ์ละขันธ์ละตะโบนี่ไอ้ดิตะโบนี่ตีไล่ไปဆိုရင်สติบาสติแล้วเนี่ยอกุโตสิทธิ์โกกุโตสิทธิ์แม่กุโตสิทธิ์เนี่ยโพสิทธิ์กูเปลี่ยนไว้อ่ะตติเนี่ยตมะรีဆိုတော့ဥစ္စာนาอิตาเมญญะลักษณะขันธ์ละตะโบนี่โกสิทธิ์ကလေးမပြောင်းတော့ဘူးတစိတ်แท้ဖြစ်တယ်အဲ့ဒါตมะรีခေါ်တယ်မပြောင်းတော့ဘူးตมะรีဆိုတော့เอกောဓမ္မတစ်ခုတည်းတည်းတည်ရှိတာ ตีนี่บิตีทวบิဆိုရင်ปีติโลทุกข์โลเอกัคคราโลลาเดปีติဆိုတာဘာလဲနာဣသာမြင်ညလက္ခဏာဘောပီတိဖြစ်တာเอกัคคราဆိုတာတီးရှိတာနှစ်သက်တာအဲ့ဒီပုံမှာလက္ခဏာဘောတီးရှိတာနှစ်သက်နေတာလက္ခဏာเอกัคคราတီးทวบิအဲ့ဒီလိုတီးပြီဆိုလို့ရှိရင်စိတ်သာခြားတော့အခုထိုင်နေရောကြီးတယ်ဟဲ့ဗလာရေးကြီးတယ်နော် ตระตระเวรณาโกนาเรโลဆိုလို့ရှင်မခံမရနိုင်ဖြစ်သွားမယ်တော်ပြက်လိုက်နေမတော်နဲ့အသေးကျင့်နေတာရှောက်မပြင်းနဲ့လှမပြင်းနဲ့တော်မပြင်းလိုက်နဲ့သေကာနိဆက်ဆက်တော်လို့မရဘူးဒီเวรณาလာလိမ့်မယ်ဒီเวรณาလာလို့ရှင်မကြည့်မကြမ်းမအထုတ်တဲ့ပုံကိုယ်တွေကနားလိုက်တာကဲလိုက်တာဆိုရင်အဲ့လေးပဲထောက်ပြီးတော့မိုးသာကြောက်ခိုင်းတော့ စားထားလိုက်တဲ့ဥစ္စာတွေကဘာတွေစားတယ်လဲဝက်သားတွေစားတယ်အမဲသားတွေစားတယ်အမဲသားတွေစားတယ်စိတ်သားတွေစားတယ်ငသလောက်တွေစားတယ်ငခြင်းသားတွေစားတယ်ငဖုတ်ချောက်တွေစားတယ်အဲစားထားတာနေနေတာပဲယုံနာမြင်ရင်မြင်ယုံနာသိရင်သိနာဣလက္ခဏာကိုသိရင်သိယုံဣလက္ခဏာကိုသိရင်သိမသိတဲ့ပုံကိုမှန်မရတော့ဘုံလုံးတစ်လက်ငပြန်တစ်လက်ပဲ ပြန်ပြီးတော့တခါတည်းအဲပြန်အစားခါဟုတ်ကိုကအရင်စားတယ်ရုပ်ရှင်စားထားတာကိုအဲ့ဒါကြောင့်မလို့အပင်လေးပါကြာသွားလို့ရှိရင်ကိုချိုးထဲမှာဆုံးလို့ဒဂါရကမတွေအပင်မခံပြီးတော့ပြတာအဲ့တော့ဒဂါရကမအများကလည်းအပင်မခံပြီးတော့ပြလို့ဒဂါရကမလည်းစေရနာထားပြတဲ့ပုံကောကအပင်မခံပြပါလေအသားနဲ့တို့ကနင်းလားငါလားလုံနိုင်ရမပေါ့ဆိုပြီးတော့သရဝရိယသတိသမารိပညာ ဘုံငါးပါးလက်ကြိုက်ထားပါသေခြင်းလဲသေရအယုတ်ကြည်ကြည်အီခလူသေးရင်သေမသေတရားရဟဲ့ငါတို့ဆရာခိုင်းတိုင်းလုံမယ်ဆိုတဲ့ဒီသရာစိတ်ကိုထားပါအဲသရာစိတ်ထားပါကြိုးစားပါရှော့မပြစ်ပါနဲ့တော်မပြစ်လိုက်ပါနဲ့အဲနောက်နှစ်ရက်ထဲရှိတော့တယ်သေသေးချာချာသမာဓိဂတိတွေမြဲသွားအောင်လို့ ပြီးတာဒကမာကြီးတွေဒကာကြီးတွေကိုဒီနှစ်ရက်ထဲကိုနင်လားငါလားကြိုးစားဖို့ပြီးတော့သေးရမှာပဲဒီကနေ့သေမလားနောက်ပိုင်းသေမလားသဘက်သေမလားတော့မသိဘူးလမ်းသွားရင်လည်းသေမယ်နောက်ဖေးသွားရင်လည်းသေမယ်သဘာရရင်လည်းသေမယ်သဘာလှရင်လည်းသေမယ်တောင်ရသွားရင်လည်းသေမယ်တောတဲ့သွားလည်းသေမယ်စာအာရင်လည်းသေမယ်ဈေးရောင်းရင်လည်းသေမယ် ဒီမင်းသိရညာတော်လဲအသိလေးနဲ့သိရရင်မြတ်မယ်မသိတာနဲ့သိရင်အရှုံးကြီးရှုံးလိမ့်မယ်အဲ့ဒါကြောင့်မလို့ဒကာဒကမများအသိလာပြီးတော့ဒကာဒကမတွေလာပြီးတာပဲအဲ့ဒီတော့အရေးဒကာဒကမတွေကလဲစေတနာထက်သာမှုအရေးကြီးစေတနာသရာတရားရှိဖို့အဲသရာဝရိယသတိသမာဓိပညာဘုံငါးပါးလက်ကင်ထားဖို့သိခြင်းလဲသိရောအယုတ်ကြီးကြီးအီခန့်ခန့် ငါတို့သဲအင်းကူကအပင်မခံပြီးတော့လာပြီးတော့တခါတည်းကိုအဲသံဃာကြီးအများကြီးသီလရှင်ကြီးအများကြီးနဲ့နေပြီးအပင်မခံပြီးတော့ဒီမျိုးကြီးလာပြီးတာဒီမျိုးကြီးလာပြီးတဲ့ဥစ္စာခொနှစ်ရက်တည်းတည်းဘယ်မျိုးမှခொနှစ်မပေးဘူးဒီမျိုးကြီးကိုအရိယာတွေပေါ်လို့လာပြီးတာပြီးတော့တက္ကမကြီးတွေကလည်းအရိယာဖြစ်အောင်လို့ခொနှစ်ရက်ထဲနဲ့အရိယာဖြစ်တယ်သဘောတည်သွားပြီဆိုရင်သဘောဟုတ်ရင်လောကုတ်သဘောတရားပဲရှိတယ်
有那男的宝贝心，就啥吧？那宝地亚子人，那宝后人老狗呗。阿祖把那宝地亚米拉维说没说那着？那一那宝地亚白露看啥子来说？那个那宝地亚个看啥的？哦，都那宝地亚个看啥的？那宝地亚咱们伢吧啦。阿祖把个连的该追路么样？那宝地亚呗。那一看啥么？那宝地亚个连咱们伢呗。那一咱们伢来看哪？有一咱们伢来看哪？哎，你来看哪？最多比说那宝地亚。那宝地亚面多比那宝好多老高，最近恰恰那种做嘛，那个老偏修吧，阿祖巴地亚面里的不过阿种没落来着，大家就瞄记着阿祖巴地亚的那方位呗。为了那对的不过，为了那的那一，那宝地亚白露看啥子嘞？看啥子的？那宝地亚白露看啥子嘞？是吧？那宝地亚来劲。你拿来看啥的？找哪的看啥的？那个龙偏修，那个龙偏修来着，在啥多的？那你伢的修也没看不见能写多的。那个龙偏修来着，那搁哪写多的？你拿来看啥的？找哪来看啥的？从哪来看啥的？奥哪来看啥的？家来看啥的？不哪来看啥的？一哪来看啥的？伢哪来看啥的？月哪来看啥的？爷爷哪来看啥的？找哪来看啥的？年你哪来看啥的？那一拉面呀，那个呢？有为了那看啥子的？是我在那个里对里面。哎，哦，那一拉面呀，那个哪个？都是我个有为了那看啥子的？是我在那个里吧啦？该对路的没呀？为了那嘞该路没呀？看啥子的？是我个嘞该路没呀？是我的呀？啥西吧啦？对哟，是我的，是我后头那个。阿祖巴萨婆地亚吉门诺多拉斯卡面那边所言宝塔吉面那边宝塔吉那边的阿里宝塔吉宝塔吉来盖路没亚布对路没亚布萨婆地亚面那边斯卡面门诺阿面门诺多拉斯卡面面那边宝塔吉宝尼达面那边瓦尼达吉宝尼达面那边老的婆婆萨尼达宝拉面那边一面一三克一苏贵尼达宝尼达面那边米巴米亚路来的路看那个一买桥皮的巴家的过皮的米地所在的老家比米巴米亚路的路跑跑跑跑老家的米亚里面啊有主意的米亚里面谁也生啊也差点没打起路那边一个的票子的米过几个是好老家的下一直到该皮的胖咖皮的没机会没拿打起没拿抓的谁敢面的里面没叫你那龙村的记住教师也不负责任，阿祖爸是，那老孙骂你吧的，哎，表多没？哎，表多没？修了多少都修呢？那老么多人哎，表多没？那老么多人哎哟，他可能没得问你哟，没得问他吧？为了哎点没哎点没，哎了毛哈这里啥片没没？哎，爱他吧来的毛哈，没爱呢，那老孙。阿姑都是问问没要那龙尊，阿祖巴那龙尊呢？阿祖巴那龙大尊呢？不要没得呀，不要没得呀，有家也没得呀，不要没得呀，也没有人再给你收贵也没得呀，老三也没得呀，米龙也没得呀，一句话啥屁也没得呀，哎，就是龙尊，为了哪尊呢？也哪一直播的呀？哪一来看那白鹿看啥子嘞？哎，你都别管没要那龙尊，没尊到不的，那龙没尊到不的，没保安面到不的，没保安面到不，所以他看这个修了奶奶的修多了家家，才给你送爱呀。哎呀，毛哈问那边，哎呀，爱问，哎呀，咩咩咩，把咩来的？阿伯你把家门咩？一点咩？把咩来的？阿伯你把家门咩？一点咩？爱点咩？烈火的咩？哎呀，咩事啦？哎呀，把那阿姑都死的，那老多嘛，那地没干净的，那地干净嘛，走路，阿姑那地变的嘛，那看的没那么的变的了。A 表做阿们喏，这个马基的，这个阿基的，我做阿们过路过路过路，阿祖巴在路做呀，阿祖巴在那路做呢。为了那来呢，那一把年年来看那白鹿看啥子嘞？是包里我来的，小马背呢，啊有姐姐一看路在在么在地下下黑，我吃下开人路着没？啊可能是人家的这个马基的这个阿基的，啊可能是对没？我打把你撇皮了，我那一来看那那走路些，我还要走个地步，那边瞧着走地的在要不呀？啊，你呀，那把你撇把要不呀？就是啥呀？
အသေးမခံနိုင်ဘူးလားလူပြင်းနဲ့နတ်ပြင်းမလဲနိုင်ဘူးလားမလဲနိုင်တဲ့ပုံကောတော့ပြင်းရောအဲအရိယမကျင့်နိုင်တာအရိယမဟုတ်တဲ့ပုံကောမကျင့်နိုင်ဘူးအခုထိုင်တဲ့ပုံကောတွေကသောတာပန်လောင်းနေသရကလောင်းသောတာပန်မဖြစ်သေးရင်သောတာပန်လောင်းအဲသောတာပန်ဖြစ်ပြီဆိုလို့ရှိရင်သောတာပန်ကြီးသောတာပန်လောင်းနေသရကလောင်းနေအနာကလောင်းနေယဟန္တာလောင်းနေအလောင်းနေမရှင်းတဲ့ပုံကောလောင်းမလားတဲ့ဘူးတွေဘူးတွေဘူးဆိုတာပဲသွားလဲတဲ့ရှုံးတာရှုံးတာအရှုံးကြီးရှုံးတာခဲချတဲ့လူလိုပေါ့ဘူးဆိုရင်ရှုံးရောအဲမကျင့်နဲ့မကျင့်မကြမ်းမအားထုတ်တဲ့ပုံကိုယ်တွေကဘူးတွေဘူးတွေကဘာလဲရှုံးတာတစ်ကစားသွားတာပဲတစ်ကပဲလဲအပယ်လေးပါးကတစ်တစ်ကတစ်ခါစားပြန်နောက်နှစ်ကတစ်ခါစားပြန်သုံးကတစ်ခါစားပြန်လေးကတစ်ခါစားပြန်ဘူးကိုသူ့ရဲ့နိုင်တဲ့ဟာတွေကစားတယ်အဲလေးရွာကစားသွားရောမကျင့်တဲ့ပုံကိုယ်တွေဘူးကောင်းနေကျင်းတဲ့ပုံကိုယ်တွေကဘာလဲတဲ့ကိုယ်တွေတည်သုံးလုံးနေဘလို့မှမစားနိုင်ဘူးအဲ့တော့အရေးကြီးတယ်ဆရာခိုင်းနိုင်လို့မညာနဲ့တော့ဓမ္မကြီးတွေဓမ္မကြီးတွေမသေးလဲမသေးနိုင်ဘူးစွဲနေလို့နားလိုက်တာကက်လိုက်တာညောင်းလိုက်တာအဲ့ဒီစိတ်တွေကအပယ်ကြမယ်စိတ်ဒီစိတ်တွေကိုမဖြစ်စေနဲ့ဒီစိတ်တွေကဘာလဲတဲ့နာလိုက်တာကဲလိုက်တာထုံလိုက်တာကျင်းလိုက်တာငါညောင်းလိုက်တာငါကယောဂာနဲ့အဲ့ဒါတလိက္ခဏစိတ်ပိဋ္ဌာစိတ်ငရဲစိတ်ခေါ်တာအဲ့ဒီစိတ်ကဒီစိတ်မဖြစ်စွာသေးနဲ့အဲနှလုံးသွင်းမှန်းနေပါလေအတုပနှလုံးသွင်းလို့ရှိရင်အတုပနှလုံးကိုတခါတည်းကိုရေးရေးလေးလေးတခါတည်းကိုနှလုံးသွင်းနေပါပို့ရမယ်တရားကြည့်ပါလားဝါရမယ်တရားကြည့်ပါလားအယူကြရမယ်တရားကြည့်ပါလားအဲမိဒီလောက်ကြွားရမယ်တရားကြည့်ပါလားရည်မြုပ်ရည်ဆိုင်ခဲကြီးလို့စုပွက်ရမယ်တရားကြီးပါလားဆယ်ရက်ဆငါရက်ထားတဲ့မသားကြီးလို့ပုတ်ရမယ်တရားအပုံကြီးပါလားပွားရမယ်တရားကြီးအယိုးကြရမယ်တရားကြီးမိလောင်ရမယ်တရားကြီးလောက်စားရမယ်တရားကြီးမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ပေါင်လည်းမရှိလက်လည်းမရှိကိုယ်လည်းမရှိခေါင်းလည်းမရှိအတုပါနဲ့နာနာနဲ့ယုတ်နဲ့သာရှိပါလားယုတ်ကပါလဲအတုပါယုတ်တရားကြီးနာငါပါလဲတဲ့အတုပါယုတ်တရားကြီးဝေရဏခံစားတတ်တဲ့နာနာယုံနှစ်ပါးသာရှိပါလားလက္ခဏာနှစ်ပါးအတုပါလက္ခဏာယနာဤလက္ခဏာယအဲ့ဒီနာယုံစုံအောင်ရှုလိုက်တာသမပဋ္ဌာန်အတုပါယုံကိုရှုလိုက်တာကတဏ္ဍသာဝေရဏကိုနာဤလက္ခဏာခံစားတဲ့သဘောလေးရှုလိုက်တာကဒိဋ္ဌိသာဒိဋ္ဌိသိလို့ရှိရင်အပေတကားပိတ်ကြတဏ္ဍသိလို့ရှိရင်ဖြင့်နိဗ္ဗာန်သွားလိမ့်မယ်အဲ့ဒီတော့ဒိဋ္ဌိနဲ့တဏှာသမပဋ္ဌာန်တွဲပြီးတော့အသခိုင်နာအလိုပါကြီးသဘောတရားကြီးမြင်နေပြီဆိုရင်တဏှာသပိဝေရဏနာဣသာမြညာလက္ခဏာဘယ်လိုခံစားရလဲလို့သဘောလေးလိုက်နေပြီဆိုရင်ဒိဋ္ဌိသပြမိဒိဋ္ဌိသေးလို့ရှိရင်ဖြစ်အပေတကားပိပြီးအဲ့ဒီတော့ဒကာဒကမကြီးဒီစိတ်ကလေးတွေကိုသိလို့တင်ပေးနေတဲ့ဥစ္စာဒကာမကြီးတို့ကနှလုံးသွင်းပြီးတော့ဒီစိတ်သိနေမှတော့လုံယုံပဲရှိသိကုန်ပြီဘာသာလို့ပြောတာပါဠိတွေညွတ်နေတာပုံဘူးပါဠိတွေလွတ်ရုပ်ဖရာဘုရားတို့ဘုရားပါဠိတွေညွတ်နေဘယ်လိုသိပါလဲဘုရားညွတ်တဲ့အသည့်တွေကိုသိတာမဟုတ်ဘူးဘုရားသိတာအခုဘာသာစကားနဲ့ဘာသာလို့ပြောတော့ဘာသာတွေအကုန်သိမယ်ခလေးလည်းသိတယ်လူကြီးလည်းသိတယ်ပါဠိတွေညွတ်နေလို့ဘယ်လိုသိမှာလဲအဲ့တော့ဘာသာလို့အခုတင်ပြီးတော့ဒကာကြီးတွေဒကာမကြီးတွေပြေးနေတာသိကလေးတွေပြင်ပေးနေတာဒီလိုနှလုံးသွင်းလိုက်ပါဝေဒနာပေါ်လာရင်ဒီလိုရှုလိုက်ပါအခုမြင်နေတဲ့ရုပ်တုံးရုပ်ခဲကြီးကိုဒီလိုရှုလိုက်ပါလက်တွေချီတွေကိုယ်တွေခေါင်းတွေမိမယောက်ျားကိုမသိပါနဲ့အတုပါတရားကြီးပုံရမယ်တရားပွားရမယ်တရားအယူကြရမယ်တရားရေမြုပ်ရေဆိုင်ခဲကြီးစုပွားရမယ်တရားလောက်စားရမယ်တရားကြက်စီးရမယ်တရားအနစ်သားရမရှိတဲ့တရားခေါင်းနဲ့ထဲရမယ်တရားမီးရှို့ရမယ်တရားအတုပါနှလုံးသွင်းလိုက်ပါလို့ဒီလိုသိတွေပြင်ပေးတာဝေဒနာပေါ်လာတဲ့အချိန်ခါကျတော့နာဣသာမြင်ညာလက္ခဏာဘယ်လိုခံစားရလဲသဘောလေးလိုက်ပါဒင်းနာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင့်နာလည်းခံစားတယ်ကြက်ထားလည်းခံစားတယ်ပူတာလည်းခံစားအီးတာလည်းခံစားလှုပ်တာလည်းခံစားရတာလည်းခံစားငြိမ်နေတာလည်းခံစားနာဣသာမြင်ညာလက္ခဏာခံစားတတ်တဲ့သဘောသက်သက်ကလေးအဲ့ဒါကဒိဋ္ဌိသအတုပရှုတာကတဏှာသ
တဏှာသိရင်နိဗ္ဗာန်ရောက်နာဣသာမြင်ရလက္ခဏာခံစားတဲ့သဘောလေးကိုရှုလိုက်တာကဒိဋ္ဌိသာအဲ့ဒါကနတ်ပြေသွားမယ်သောတာပါအဲ့ဒါသေသေးချာချာတင်ပေးနေတာဒကမာကြီးတွေဒကာကြီးတွေနောက်လူလိန်လူကောက်လာပါသို့လို့တင်ပေးတာအတုတထောင်အယောင်သသိပလိအနန္တသိသေးအောင်နဲ့လာကြလာလိမ့်မယ်သစ္စာတုသစ္စာအောင်လာလိမ့်မယ်အတုတထောင်အယောင်သသိပလိအနန္တအယောင်နေပြေးလာလိမ့်မယ်အဲ့တော့ဒကာဒကမမြအဲ့တော့ကိုယ်ခန္ဓာကိုယ်ကကိုယ်သိလာပြီဆိုမြင်လာပြီအမြင်စင်ကျဲတော့သိစင်ကျဲလာလိမ့်အဲ့ဒီကြတော့လူလိမ့်မခံရဘူးသိပြီကိုယ်ခန္ဓာကိုယ်ကကိုယ်မြင်တာသူများမပြောရဘူးအနမောလို့ရှိရင်နမောတတဟာဒီအာကြီးတွေ့လိမ့်သိသလိုလိုနဲ့ဘာမှမသိဘူးစင်ညာပဲသိတယ်အဲ့တော့ကြိုးစားပါသရာအကြီးကြီးတယ်ဓမ္မကြီးနေနော်လှံမပြင့်နဲ့တော်မပြင့်နဲ့အချိန်မကြသေးဘူးနေတော့နေနေပြီနာယူဝဲလောက်ပဲရှိတော့တယ်ကြိုးစားပါသရာစိတ်တင်ပါရှင်းစိတ်ကလေးကတော်ခြင်းနောက်စိတ်ကတွန်းတယ်အယုတ်ကြီးကြီးအေးခါကသိရင်လဲသိရောဟဲ့ဆိုပြီးတော့ဦးစင်းတို့ကတောင်းမတိမမပြတ်တတိပေးနေတယ်ဥစ္စာပဲဒကမာကြီးတွေဒကာကြီးတွေကမလုံနိုင်ဘူးလားဒီကအပင်မခံပြီးတော့ပေးနေတာအဲအားပေးပြီးတော့တခါတင်ပေးနေတာအားရှိအောင်လို့တင်ပေးနေတာကိုယ်တိုင်ကိုယ်ချတခါတည်းကိုအားပေးတင်ပေးနေတာဒကာဒကမာများကသရာအကြီးကြီးတယ်တော်မပြင့်နဲ့သရာအကြီးကြီးပါတယ်ကြိုးစားပါရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန်းတင်အယုတ်ကြည်ကြည်အီခါသေးခြင်းလဲသေရောဒီစိတ်ကိုထားပါလာမပြင်းနဲ့နော်ဒကာကြီးတွေမသေးနိုင်ဘူးဝေဒနာခံစားရလို့ရှိရင်နာဣသာမြင်ညလက္ခဏာဘယ်လိုခံစားသလဲလို့သဘောလေးလိုက်ခန္ဓာကိုယ်ကြီးဖြတ်ရှုအတုမတရားမြင်နေတဲ့ပုဂ္ဂိုလ်ဘယ်လိုပြောင်းလဲပြီးပြက်တယ်လဲဆိုတာသဘောရှိပုတ်သားကြီးပေါ်လာမယ်ပုတ်သားကြီးကနေပွာလာမယ်ပွာသားကြီးကနေပြီးတော့ရင်ပိုက်ကြီးကွဲလာမယ်ရှားကြီးကြီးထွက်လာမယ်တွေးတွေယိုကြလာမယ်လောက်တွေစားလာမယ်အယူတွေကျသွားမယ်လက်ကြီးတွေပြုတ်သွားမယ်ခေါင်းကြီးတွေပြုတ်သွားမယ်ပေါင်ကြီးတွေပြုတ်သွားမယ်ခြေစုံတွေပြုတ်သွားမယ်အဲ့ဒါအသုဘသဘောတရားကိုပြောင်းလဲပြီးပြက်ထာတွေးလိုက်မယ်အဲစိတ်နဲ့ကြည့်ခန္ဓာကိုယ်ကိုမနှောဓွာရစိတ်နဲ့ကြည့်မှမြင်မှာမျက်စိနဲ့မကြည့်နဲ့သေးသေးချာချာနှလုံးသွင်းပါဝေဒနာခံစားနေရတဲ့ပုဂ္ဂိုလ်ကနာဣသာမြင်ညလက္ခဏာဘယ်လိုခံစားသလဲဆိုတော့သဘောလေးကိုကြည့်တင်းနာလည်းခံစားမယ်တောင်းနာလည်းခံစားမယ်ထုံနာလည်းခံစားမယ်အောင့်နာလည်းခံစားမယ်ကြက်တာလည်းခံစားမယ်ပူတာလည်းခံစားမယ်အေးတာလည်းခံစားမယ်လှုပ်တာလည်းခံစားမယ်သိပ်ပြီးတော့ပေးနေတာမဟုတ်ဘူးနှလုံးနဲ့ပေးနေတာတခါတည်းသောတာပန်နဲ့သရာဂံအဆင့်ကိုနှစ်ဆင့်ပေးနေတာနာဤသာမြင်ညာလက္ခဏာကိုအရှုခိုင်းတာကတင်းနာလည်းခံစားတောင်းနာလည်းခံစားထုံနာလည်းခံစားအောင့်နာလည်းခံစားတီအောင်နှလုံးသွင်းလို့တီးသွားပြီဆိုရင်သောတာပန်ကြီးသောတာပန်ဆက်အလိုပါနှလုံးကိုသွင်းလိုက်လို့ခန္ဓာကိုယ်ကြီးကိုသဘောတရားကြီးပုတ်ထားကြီးပွားထားကြီးအဲအယိုးစုကြီးအဲရေမြုပ်ရေဆိုင်ခဲကြီးစုပွက်ထားကြီးပေါ်လာပြီဆိုရင်တဏှာသတ်ပြီးအဲ့ဒါသရာဂံအစင်သရာဂံမြင်တဲ့အမြင်စိတ်စင်ကြယ်လာပြီတဏှာကိလေသာခေါင်းပါလာပြီအဲ့ဒါလာပြီအဲ့ဒါသရာဂံနဲ့သောတာပန်အဆင့်ကိုသမပဋ္ဌာန်ပြီးနေတာအဲနေလာကလာလို့ရင်ရမယ်ဒကာကြီးတွေလည်းရမယ်သရာစိတ်တင်ပါဒကမာကြီးတွေလည်းရမယ်အခုကျင့်တာဒီကအရိယာမှာကျင့်တာအရိယာမဟုတ်တဲ့ပုဂ္ဂိုလ်တင်မယ်မကျင့်နိုင်ဘူးပြေးတာပဲညောင်းနေဆိုပြီးပြေးတာပဲအရိယာမဟုတ်ဘူးအရိယာမှကျင်းနိုင်တယ်အရိယာမဟုတ်ရင်ပြည့်ရောနားလိုက်တာညောင်းလိုက်တာဆိုရအဲ့ဒါသွားရောသေကဏိဆဲဆဲကြညောင်းတယ်နားတယ်လို့မရဘူးအော်ဟဲ့သင်ရောအခုကတည်းကအနေချင်းလို့ဒီဝေဒနာကိုသိညခံပြီးတိုက်စိတ်ကလေးပြောင်းထားဝေဒနာဘောကိုအကုသို့စိတ်ကနေပြီးမက်ကုသို့စိတ်ဖို့စိတ်ပြောင်းမက်စိတ်ဖို့စိတ်နဲ့ပြောင်းတာမက်စိတ်ကဘာလဲတဲ့ဝေဒနာဝေဒနာခန္ဓာဖို့စိတ်ကသာမြင်ညနာဤလက္ခဏာခံစားတယ်အဲ့ဒါကဖို့စိတ်အဲ့ဒီစိတ်တွေကိုသိမှမက်စိတ်ကပဲစိတ်ဖို့စိတ်ကပဲစိတ်သာစိတ်တွေပြောလို့မရဘူးမက်စိတ်ကပဲဟာဖို့စိတ်ကပဲဟာဆိုတာသေသေးချာချာတင်ပေးနေတာကြိုးစားပါသရာစိတ်တင်ပါအချိန်နည်းကပ်နေပြီဒကာဒကမများသ
တော်နီးနေပြီမကြတော့ဘူးရှင်းစိတ်ကတော်ရင်နောက်စိတ်ကတွန့်တယ်အယုတ်ကြီးကြီးအကြီးခန့်လူသိရင်သိမသိတရားရဆိုတဲ့ဒီသရာစိတ်ထားသိရဲမသိနိုင်ဘူးဟဲ့ဆိုတဲ့ဒီသရာစိတ်ထားသိရဲမသိနိုင်ဘူးဟဲ့ဝေဒနာပြင်းထန်နေတဲ့ပုံကိုဖြတ်ရှုတစ်ခေါက်လုံးဖြတ်ရှုလိုက်ပါတစ်ခေါက်လုံးစိတ်ကလေးကဖြတ်ရှုလိုက်ခန္ဓာကိုယ်ကြီးကိုဖြတ်ရှုတဏှာလည်းမရှုနဲ့တင်ပါထိုင်တော့တင်ပါရပူးနေတယ်တင်ပါတခုလည်းမရှုနဲ့တကူလုံးစိတ်ဖြန့်လိုက်တကူလုံးဖြန့်ရှုဖြန့်ရှုလိုက်လို့ရှိရင်ရှောက်သိလိမ့်မယ်နာကရှောက်သိရင်သိတယ်လို့မနေနဲ့နာဣသာမြင်ညာလက္ခဏာဘယ်လိုခံစားရလဲဆိုတာတကူလုံးဖြန့်ရှုလိုက်ဖြန့်ရှုလိုက်ပြီဆိုရင်ခဏချိန်သွားလိမ့်မယ်သက်သာသွားလိမ့်တဏှာနဲ့ရှုရင်ဥပါဒါဖြစ်သွားအဲ့တော့ဥပါဒါလွတ်သွားအောင်တဏှာနဲ့မရှုနဲ့တကူလုံးဖြန့်ရှုတကူလုံးဖြန့်ရှုလိုက်ပြီခဏချိန်သွားလိမ့်မယ်နာခဏတင်တာလည်းခံစားတောင်းတာလည်းခံစားထုံတာလည်းခံစားတခါတည်းတကူလုံးကိုဖြတ်ရှုလိုက်ခေါင်းလည်းသီးလိုက်လက်လည်းသီးလိုက်ဘာသာလို့ပြောတာခေါင်းလည်းသီးလိုက်ကိုယ်လည်းသီးလိုက်ရင်ပတ်သီးလိုက်တင်ပါသီးလိုက်ခြေစလုံးသီးလိုက်ခြေထောက်သီးလိုက်ခြေပေါ်ဝါသီးလိုက်ဖြတ်သိအဲ့ဒီကပြင်းညာလို့ပြောတာသိရမှာကဘာသိရမလဲတကူလုံးဖြတ်ရှုလိုက်တော့ဒင်းတာလည်းခံစားတောင်းတာလည်းခံစားထုံတာလည်းခံစားအောင့်တာလည်းခံစားကြက်ထားလည်းခံစားပူတာလည်းခံစားယိုကြတာလည်းခံစားလှုပ်တာလည်းခံစားရတာလည်းခံစားခံစားတဲ့သဘောလေးကိုအဲ့ဒီတစ်လုံးနဲ့သိတာသိပြင်ဘာမှမသိနဲ့နာဣသာမြင်ညာလက္ခဏာခံစားတဲ့သဘောတသက်ကလေးဒါသိတာဒီသဘောတက်ကလေးသိပြီဆိုလို့ချင်းအေကောဓမောတခုတည်းတည်သွားပြီတည်ပြီဆိုရင်ငါသောတာပန်ကြီးလို့တတိချပါအတိတ်အနာကပြစ္ဆုတ်ပါကာလသုံးပါသံယောဇဉ်သုံးပါလွတ်ပြီမိစ္ဆာဒိဋ္ဌိပြုတ်ပြီတမာအသိသိနေပြီသံယောဇဉ်သုံးပါလွတ်ပြီအတိတ်ကာလပြစ္ဆုတ်ပါကာလအနာကကာလလည်းလွတ်သွားပြီအတိတ်ယုံမှားခြင်းပြစ္ဆုတ်ပါယုံမှားခြင်းအနာကယုံမှားခြင်းလွတ်ပြီနာဣသာမြင်ညာလက္ခဏာတစ်လုံးနဲ့တည်အောင်ရှုတာဝေဒနာကိုဖြတ်ရှုအဲ့ဒါသောတာပန်အသိကိုပေးတာစိတ်ကိုပြင်ပလိုက်တာပဲအဲ့ဒါသရာအရေးကြီးတယ်ဒီစိတ်တိမှာပဲဗျာသဘောသိရောပေါ့သဘောသိရင်လောကုတ်ပဲသဘောသိတာနဲ့လုံရင်သောတာပါမယ်ကျိုးစားတကားကြီးတွေမချော့နဲ့နော်မသိလဲမသိနိုင်ဘူးအပင်မခံပြီးတော့တကားကြီးတွေပြတာဓမ္မကြီးတွေလည်းအပင်မခံပြတာကျင့်တဲ့ပုံကိုယ်တွေအရိယာကြီးတွေမလို့ပေးတာအခုကျင့်တဲ့ပုံကိုယ်အရိယာကြီးတွေအလောင်းကြီးတွေယဟန္တာလောင်းကြီးတွေမကျင့်တဲ့ပုဂ္ဂိုလ်ကဘူတွေဘူကောင်းနေဘူကောင်းနေဘူတွေပဲကြည့်မလဲတက်ကစားတော့မှာတက်ကစားမယ်နှစ်ကစားမယ်သုံးကစားမယ်လေးကစားမယ်ဘူဆိုရင်ဘာကြောင့်လဲလေးရွာလေးရွာလေးရွာကစားမယ်မကျင့်တဲ့ပုဂ္ဂိုလ်အခုကျင့်တဲ့ပုဂ္ဂိုလ်တွေကဘာလဲတဲ့တက်သုံးလုံးဘလို့မမနိုင်ဘူးအဲ့တော့အလောင်းကြီးတွေဒီသုံးလုံးဖြစ်အောင်လို့ပေးနေတာနာဣသာမြင်ညာလက္ခဏာခံစားတဲ့သဘောလေးကိုဖြတ်ရှုလိုက်ပါလို့ဆိုတာအဲ့ဒါတစ်သုံးလုံးပေးနေတာစူဇာနော်တကကြီးတွေမလျှော့နဲ့ဓမ္မကြီးတွေလည်းမလျှော့နဲ့နော်လာမပြင်းနဲ့အယုတ်ကြီးကြီးအေးခါလူသိရင်သိမသိတရားရဟဲ့ဆိုပြီးတော့ဒီသရာစိတ်တင်အခုဓမ္မကြီးတွေလူပြင်းနဲ့နတ်ပြင်းနဲ့လဲနေတာလူပြင်းနဲ့နတ်ပြင်းနဲ့လဲတာတော့မလဲနိုင်ဘူးလားအတုဘလက္ခဏာမြင်ပြီဆိုရင်လူပြင်းနဲ့နိဗ္ဗာန်နဲ့ရောက်လဲပြီနာဣသာမြင်ညာလက္ခဏာဆိုရင်လူပြင်းနဲ့နတ်ပြင်းနဲ့လဲတာအတုဘလက္ခဏာမြင်ပြီဆိုရင်လူပြင်းနဲ့နိဗ္ဗာန်ပဲအဲမနောဒွါရစိတ်ကနေပြီးအတုဘလက္ခဏာမြင်အောင်ကြည့်မြင်လို့ရှိရင်မလွတ်နဲ့တော့တခါတည်းကိုသဘောကိုမြောင်ကြည့်အတုမသဘောကြီးကဘယ်လိုပြက်တယ်လဲအဲပုံထားကြီးကဘယ်လိုပေါ်လာတယ်လဲအယိုးစုကြီးကဘယ်လိုပေါ်လာတယ်အယိုးစုကြီးပေါ်လာရင်အယိုးစုကြီးကဘယ်လိုပြုတ်သွားတယ်လဲအယိုးစုကောင်းကြီးကဘယ်လိုပြုတ်သွားတယ်လက်ဖြံယိုးတွေကဘယ်လိုပြုတ်သွားတယ်အစ်စ်ကလေးတွေကဘယ်လိုပြုတ်သွားတယ်နံယိုးတွေကဘယ်လိုပြုတ်သွားတယ်ဒါယူကြည့်ပြောင်းလဲနေတဲ့သဘောကိုကြည့်ဆယ်ရက်ဆယ်ငါးရက်ထားတဲ့မသားကြီးပေါ်လာပြီရှားကြီးကဘယ်လိုထွက်နေတယ်မျက်စိကဘယ်လိုယိုကြလာတယ်လောက်တွေကဘယ်လိုစားနေတယ်ရင်းကြီးနှလုံးကြီးကကွဲပြီးတော့အသေးဒီဦးတွေကဘယ်လိုဖြစ်နေတယ်အဲဝင်းကောင်းတွေကအသေးဒီဦးတွေလောက်တွေဘယ်လိုစားနေသလဲသဘောကိုကြည့်တွေးအဲ့ဒီလိုတွေးပြီးဆိုအမြင်စင်ကြဲပြီအမြင်စင်ကြဲရင်စိတ်စင်ကြဲမယ်နှလုံးသွင်းမှားနေပါစေသရာစိတ်တင်တော့ဒကာကြီးတွေဒကာမကြီးတွေကျိုးစားပါရှင်းစိတ်ကတော်ရင်နောက်စိတ်ကတွန့်တယ်သေးခြင်းနဲ့သေရောအယုတ်ကြီးကြီးအေးခန့်လူသိရင်သိမသိတရားရဒီစိတ်ကိုထားပါ
เออนักการเมืองมาอยู่ดิตะขาเด็กกูอเปรกะเป่งเอาลูกตะขาเด็กอเปรมาขันพี่แล้วตะขาเด็กเต็มพี่นี่ล่ะตะรายี้จี้ดิมาช่อเนี่ยอะคูนี่เสียงเนี่ยดิอเปรมาขันไหนมุล่ะลูกเปียยี้เนี่ยล่ะเปียอุตส่าห์เปียตะขาเด็กซ้าผู้ในลูกอ่ะเปียตะบ้าดิลูกอ่ะตะบ้ายี้อ่ะเนี่ยแลท้องอ่ะเนี่ยเปียจ่าတော့มาท้องอ่ะบ่อวิธิเนี่ยไม่เวยอ่ะบ่ทําไมนี่แลเช็ดไม่ซ้าอ่ะบ่ไอ้တော့ ဒီလူပြည်ကြီးကိုမနေခြင်းရပါနဲ့သောတာပန်ကြီးတွေဖြစ်ပြီးတော့သရဂန်ကြီးတွေဖြစ်ပြီးတော့နတ်ပြည်၆ဌာကိုမိမ့်မိမ့်ရှက်ရှက်ကြီးကိုနေကြပေါ့လူပြည်ကြီးနေရတဲ့ဥစ္စာသက်တန်းလေးကလည်းတူတူနေနတ်ပြည်၆ဌာကြမှာအသက်ကြီးရှင်ပြီးနေပါဒီမှာကာမဂုဏ်ကကာမကိလေသာအာယုံကဒီမှာခဏနေနတ်ပြည်ကြမှာနတ်သက်ကြီးရှင်ရှင်ကြီးနဲ့ခံစား အခုဟာကဒီမှာလူပြည်ကြီးကဘာမှမဟုတ်ဘူးဒီကနေ့လာနဲ့ဖာလာပြတ်တော့ဒါကြီးကိုမတာတွင်နဲ့မနှစ်သက်နဲ့နတ်ပြည်ကြမှာကိလေသာကာမဂုဏ်တွေအာယုန်တွေခံစားတော့ကိလေသာခံစားတော့အရိယာကြီးဖြစ်ပြီးတော့အခုဒီမှာအောက်မှာနေရတဲ့ဥစ္စာဗျာဒုက္ခကြီးအဲသဘာဒီလည်းရင်ရအဲလဲဒီလည်းထွန်ကြသေပင်ဒီဆိုင်ရမျိုးတွေနှုတ်ရ อ่าลงเลยย่าดาวช่วยลงนภาลงจ้ามาทําไมนี่ตะลุซ้าอ่ะนัดเดียจ้ะรอดีโลแล้วไม่ลงอ่ะบ่าโหอลุอเลี่ยวน่ะอ้อษาดิซ้าอ่ะบ่านี่เว้ยโหจ้ามาเว้ยกิเลสตาอายุนี่ขันซ้าบ่อริยาจีผิดไปตอตาบานี่ดิตรากานี่ผิดไปไอ้นี่จ้ามานีละงาล่ะเซ็งเนี่ยขันซ้าบ่ดีลุเปียจีเซ็งไม่ขันญาเนี่ย เล่นขันเนี่ยปกโกนี่เล่ไปท่องจ้าเอาแม้เล่นขันเนี่ยลุบป่ะตราอี้จี้เนี่ยไม่ช่อเนี่ยเนาะตราอี้นี่ตะกามาจี้นี่อเปมาขันพี่แล้วดิแม้อติเป้นี่ล่ะตราชี้บ่หาโกหลานเป็ดไล่มาซุโลตอเป็ดไล่มาซุโลซี้กุบพี่แล้วตะคาเนี่ยนับเปซั่วตินนี่ล่ะอเปมาขันพี่แล้วเลเป้จุ๊ดตัดซั่วนี่ล่ะหลานเนี่ยไม่เป็ดไล่ป่ะเนี่ย อายุเจจีอีกะเตียนเนี่ยตีย่อโซดะดิไส้กูท้าบ่มาต่อบาเนี่ยเนเน่เวหลูบ่าร่อเดะ15นาทีเนี่ย15นาทีตาลาไปสิเดะจู้ซ้าบ่นานอีลักษณะเมียนเนี่ยปกว่านานอีลักษณะเบลูคันซ้าตะเลตะบ้อนี่ไล่จิอัตุบะลักษณะเมียนเนี่ยนะลุงซวนลุงอัตุบะตะ ลักษณะเมียนนี่แหละปกว่าอสุภะจีก็เป็นรูปปုတ်ပြီးတော့เป็นรูปปွားပြီးတော့เป็นรูปอยีเปาะจ้าตัวแล้วตะบ้อนี่กูจิมาเปี่ยวสีเนี่ยป้อลาได้เตียโกอิปริกามะนมิตรปริกามะนมิตรก็นี่พี่อุกานมิตรอุกานมิตรก็นี่พี่ปริภาก็นมิตรอยู่มาเปี่ยวมาเปี่ยวซัวสีเนี่ยอสุภะจีป้อนี่แหละปกว่าอสุภะจีมาเปี่ยวสีเนี่ย เวรณานังโหไล่นี่แหละปกว่านานอิลักษณะเบลุขันษาแล้วตะบ้อนี่โหไล่ช่อมาไปเนี่ยเวรณาชุบนี่พี่ဆိုလို့ရှင်อสุภะณလုံးပြသွဲอ๋อဒါကြီးပို့ရမယ်တရားပို့ရမယ်တရားအယုကြရမယ်တရားအနစ်သာရမရှိတဲ့တရားမိမ့်ပါလေမဟုတ်ယောက်ျားလည်းမဟုတ်ဖြူတယ်လည်းမရှိချောတယ်လည်းမရှိလှတယ်လည်းမရှိဒါကြီးကအယုကြရမယ်တရားကြီးပို့ရမယ်တရားကြီးပွားရမယ်တရားကြီး เราซ้าอย่างไม่เตียจีบาล่ะดีพออุสีนี่ดากะเวรณาติญญาติงคาระวิญญาณนังขันธาลีบาอุสีนี่ดีโหลบาล่ะนังขันธาลีบาไม่ရှိတော့ဘူးဆိုရင်เวรณาไม่ရှိလို့ရှင်ติญญาก็แล้วไม่เป็นไหนติญญาไม่เป็นไหนဘူးဆိုလို့ရှင်ปุพพินสิญญ์ไปได้ติงคาระขันธาก็แล้วไม่ရှိวิญญาณนังขันธามุนังก็แล้วไม่ရှိนังขันธาลีบาไม่ရှိတော့ဘူးဆိုရင်ไม่มาล่ะယောက်จาล่ะปุ๊ยาเมเตีย ป่วยอ่ะมั้ยเตียอโยจ่ายอ่ะมั้ยเตียอนิจตายอ่ะไม่ใช่เตียช้อด่าแล้วไม่ใช่หล่าแล้วไม่ใช่ว่าแล้วไม่ใช่ผิวแล้วไม่ใช่เป็นแล้วไม่ใช่อัตถุบาตาใช่เด้อัตถุบาเตียจีป่วยอ่ะมั้ยเตียจีบาล่ะป่วยลายอ่ะมั้ยเตียจีอตาดิป่วยลายอ่ะมั้ยเตียจีชาถั่วอ่ะมั้ยเตียจีเม็ดสีดิปิ้วถั่วลายอ่ะมั้ยเตียจีใบจีดิผ่องไปတော့ตะคาเดอูดิปုတ်ไปတော့อะเท้ดิปုတ်ไปတော့ ย่อจ่ายอ่ะมั้ยเตียจีบาล่ะไอ้โหลนึกลงด้วยตีๆชาๆนึกลงด้วยมาป้อล่ะยังไม่เปี่ยวสิเนี่ยใต้เนี่ยจิ
ဝေဒနာပေါ်လာလို့ရှိရင်ဝေဒနာရှူတာတော့သူရှူသွားပြင်းပြင်းလေးရှူသွားဝေဒနာခံစားနေရတဲ့ပုံကတကောလုံးဖြတ်ရှုဘယ်လိုနဲ့ခံစားနေသလဲလို့ဆိုတာသဘောကိုလိုက်သဘောဆိုတာဘာလဲသူ့သဘောကနာခံစားနေတာသူ့သဘောကိုလိုက်ကြည့်တင်းတာလည်းခံစားမယ်တောင်းတာလည်းခံစားမယ်ထုံတာလည်းခံစားမယ်အောင့်တာလည်းခံစားမယ်ကြက်တာလည်းခံစားမယ်တောင်းတာလည်းခံစားမယ်ထုံတာလည်းခံစားမယ်အောင့်တာလည်းခံစားမယ်ကြက်တာလည်းခံစားမယ်ပူတာလည်းခံစားမယ်အေးတာလည်းခံစားမယ်နာဣသာမြင်ညာလက္ခဏာခံစားတဲ့သဘောသက်သက်ကလေးတွေ့လိမ့်မယ်ဘယ်လိုခံစားရလဲသဘောကိုကြည့်လိုက်ကြပြီတော့သဘောကိုကြည့်ရပါကြိုးစားပါသရစိတ်တင်ပါရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန့်တယ်အယုတ်ကြီးကြီးအကြီးခန့်ခန့်လူသေးသေးမသေးတရားရဟဲ့ဆိုပြီးတော့ညာမပိညာမပိပါနဲ့ဘုရားကဒီခန္ဓာကြီးမညာနဲ့လေနားလိုက်တာကဲလိုက်တာဆိုတော့ညာတာဒါကြောင့်ဆုံးလုံးဆရာတော်ဘုရားကြီးပြောတယ်လို့ပေါ့အဲမခန္ဓာမှန်ပါပြီတရားခန္ဓာအောင်ခန္ဓာသန္တရာမျောလိအများတဲ့နားလိုက်တာတော်မှပဲငါညောင်းနေမခန္ဓာတရားမထိုင်နိုင်ဘူးဆိုသန္တရာမျောပြီသွားပြီမပေါ်တော့ဘူးမြုပ်တယ်တရားအဲညောင်းတာကိုလုံးမမလုံးချင်ပဲခန္ဓာရှင်အားနေတယ်ဒါကြောင့်မလို့မခန္ဓာမှန်ပါပြီတရားတဲ့အခုမခန္ဓာတဲ့တရားတွေ့တော့မှန်တဲ့တရားတွေ့လိမ့်မယ်ဒုက္ခကိုမဖြစ်ရှင်မိတဲ့မနေရဘူးဖြစ်နေပြီမတင်းရှင်မိတဲ့မနေရဘူးတင်းတယ်မခံစားရှင်မိတဲ့မနေရဘူးခံစားနေရမပူရှင်မိတဲ့မနေရဘူးပူတယ်မထုံရှင်မိတဲ့မနေရဘူးထုံတယ်မပုတ်ရှင်မိတဲ့မနေရဘူးပုတ်မယ်အယိုးမကြရှင်မိတဲ့မနေရဘူးကြားတယ်အတုပါကိုမဖြစ်ချင်မိတဲ့မနေရဘူးဖြစ်တယ်အဲဒီယုံနဲ့ဒီနာကဲချစ်ချင်ရသလားတင်းနာကြီးနဲ့မပေါင်းရဘူးလားအခုတင်းနာကြီးတောင်းနာကြီးထုံနာကြီးနဲ့ပေါင်းနေရပြီဒါကြောင့်မလို့မချစ်ပေါင်းသိရင်ချစ်ကွေကွင်လို့ရင်မရတဲ့ဒုက္ခဟဲ့မချစ်ဖဲနဲ့ပေါင်းသိရင်သက်သာနေကြရပြီတင်သားကြီးနဲ့ပေါင်းကြရပြီတောင်းသားကြီးနဲ့ပေါင်းကြရပြီမတောက်ညင်မိတယ်လို့လူရင်းရကြသလားမထုံညင်မိတော့နေကြရလူရင်းရသလားမကြိုက်ချင်မိတယ်လူရင်းရသလားမကြက်ချင်လို့လည်းကြက်နေပြီလူရင်းရသလားဒါကြောင့်မလို့မချစ်ပေါင်းသိချစ်ွယ်ကွင်းလူရင်းမရတဲ့ဒုက္ခကဲအခုတကားဒကမာများဒီအတုပါကြီးနဲ့လည်းပေါင်းသိဆက်ဆံရပြီတင်သားကြီးနဲ့လည်းပေါင်းရမယ်တောင်းသားကြီးနဲ့ပေါင်းရမယ်ကြိုက်သားကြီးနဲ့ပေါင်းရမယ်ကျင်နာတွေနဲ့ပေါင်းရမယ်အောင့်နာတွေနဲ့ပေါင်းရမယ်ကြက်တဲ့လာတာတွေနဲ့ပေါင်းရမယ်ချွေးတွေယိုကျလာတာတွေနဲ့ပေါင်းရမယ်ပူဓာတွေနဲ့ပေါင်းရမယ်အေးဓာတွေနဲ့ပေါင်းရမယ်လှုပ်ဓာတွေနဲ့ပေါင်းရမယ်တောဓာတွေနဲ့ပေါင်းရမယ်ကာဏာတွေနဲ့ပေါင်းရမယ်ရင်းရိုင်ဓာတွေနဲ့ပေါင်းရမယ်ညင်ဝက်ပြီးပြပြီးနေဓာတွေနဲ့ပေါင်းရမယ်လူရင်းရကြသလားမတင်းနဲ့လို့တောက်မှန်ကြဆန်ရမလားမထုံနဲ့လို့တောက်မှညာဆံရမလားမကြိုက်နဲ့လို့တောက်မှညာရမလားမမိုးနဲ့မကြိုက်နဲ့မမောနဲ့လို့ရမလားတောက်မှလို့ရမရဘူးလူရင်းမရဘူးဒုက္ခဒီယုံနဲ့ဒီနာပြစ်လာရင်ဒုက္ခပဲမချစ်ဖဲနဲ့ပေါင်းနေကြရတာပဲတင်းတဲ့ဝေဒနာတွေနဲ့ပေါင်းရတယ်တောက်တဲ့ဝေဒနာတွေနဲ့ပေါင်းရတယ်အောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေရင်းရိုင်တဲ့ဝေဒနာတွေဒီဝရဏာရီနဲ့ပေါင်းသိဆက်ဆံပြီးနေရတာဒီဒုက္ခကြီးများလိုချင်ကြသေးလားဒါနမှုလေးပြုလိုက်တဲ့လူချမ်းသာလိုချင်တယ်အဲလူချမ်းသာလိုချင်တယ်ဘုရားဘုရားတပည့်တော်မတို့တပည့်တော်တို့ဒါနမှုလေးပြုလိုက်တဲ့အကျိုးအားနည်းချက်လူချမ်းသာလိုချင်အဲ့ဒါဆူတောင်းလိုက်တာတပည့်တော်တို့ဘုရားတင်းတဲ့ဝရဏာရီရရပါလို့ဤအပုံကြီးရရပါလို့အယောစုကြီးရရပါလို့ဤဒုက္ခသစ္စာကြီးရရလို့ရရပါလို့ဤဘေးဒီဒုက္ခတွေဝတ်တွေရရပါလို့ဤအရှင်ဘုရားတင်းတဲ့ဝေဒနာတွေလည်းရရပါလို့ဤတောက်တဲ့ဝေဒနာတွေရရပါလို့ဤထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေရင်းရိုင်းတဲ့ဝေဒနာတွေရရပါလို့ဤအရှင်ဘုရားပုတ်ရမယ်တရားကြီးလည်းရရပါလို့ဤအရှင်ဘုရားပွားရမယ်တရားကြီးလည်းရရပါလို့ဤအရှင်ဘုရားအယိုးကြရမယ်တရားကြီးလည်းရရပါလို့ဤအရှင်ဘုရားဒုက္ခသစ္စာကြီးကိုရရပါလို့ဤအရှင်ဘုရားဘေးဒီလည်းရရပါလို့ဤအရှင်ဘုရားဝတ်ဒီလည်းရရပါလို့ဤအရှင်ဘုရားဒုက္ခဘေးဝတ်ဓာတ်တွေကိုတောင်းယူတဲ့ခန္ဓာကြီးအနှစ်သာရမရှိတဲ့တရားကြီးဓာတ်ကြီးကိုတောင်းယူတော့ဒီခန္ဓာရလာတော့ကဲဒီဒုက္ခကြီးရပြီကဲတွေးဗလားဒုက္ခတွေ
มันเชื่อมสังขารใจอะไรดงข้าเวรนาดิโยนนั่นดิเดียวนั่นดีนะโลจินยาดีละไอ้หรอมันโลจินยาเนี่ยหรอมันยาเนี่ยที่ขานาวดีขานาหน้าโลจินที่ดงข้าจีเย็นใจด้วยโอ้แม่เราโอเวดงข้านาเวดงข้าเตเวดงข้าดีดงข้าจีเนี่ยเย็นใจก็ยาจะเดียวแม่ที่ขาจีโร่ไอ้หรอมันโลจินยาเนี่ยหรอมันเนี่ยเสียเนี่ยมันตาตัวเจ้าเนี่ยหรอดีดีโยนนั่นดีนางโอ ดีบัวกันในปีนับบัวโลจินนับบัวพิเศษนับกูดีลูบัวกูมาเซนเนอร์นับยี่ชาวทางกันในปีรอดนาอีสามีเนี่ยเล็กขนาดข้าราชการสมบูรณ์สักเล็กอีกคนหมดที่เอาชุดไล่ปีโซย์นับยี่ชาวทางกันในปีในบ้านที่เอาบ้านออกมาเบรอมาที่เอามาเซนอบุเอกาปีซาโตตาบันยิ่งพี่จูซาราซิกเนี่ยเชื่อสักเนี่ยน่าเชื่อ อายุจีจีอีกันดูเสียงเสียงมาดีเดียร์ยาสูบีรอนี่กันนี่เซมเนลเอาไปชิโร่เลยจูซาบะราซิกเจียบะชีสเซนเนลเอาไปชิโร่เยชเชนเลพี่ยาสูบีราซิกเจียเซมเนลไปชิโร่เลยจูซาบะเชื่อมาปีเนนอตะกมาจีดิตะกาจีดิมันดีไหนบุอะคูเนเซียนยัดเดอะคูเนเซียนนับจีชาวทัดตัวยอรูปยี่ยี่มันดีเจียมาเนี่ยรูปยี่ยี่เนเนี่ยเราสมองยานเลเจ้าอะไรเดียร์ ลาซามาเลสัวเดียบจะมีอาญาเลเจ้าเดียบเอ็งยูเวปูเลปูอะไรเดียบเออไอ้สาวผู้เลยเอ็งนิโมเลปูอะไรเดียบอากงลูกปูเราเนี่ยเดี๋ยวเจ้าข้ายุ่งนะดียุ่งนะที่เจ้าข้ายิ่งมันโลเชนเนี่ยจูซาเชื่อมาปีเนี่ยลาซิกเนี่ยชีสิกาโตยินเอาสิกาโตเนี่ยอายุจีจีอีกันดูเซียนเซียมาดีดียาอย่าสูเนี่ยลาซิกเนี่ยมาเชื่อมาปีมาเนี่ย อากูว่าลูกยีเนี่ยนับยีเนี่ยเล่นนี่ล่ะซีกูปีนนับยีกูสวดเองนะแต่กาจีดีแต่กามาจีดีไอ้ตัวซีกูปีนับยีสวดเองมาเดี๋ยวนี้เนี่ยแต่กามาจีดีก็มาไล่จับบุมาไล่จับบุมาไล่จับบุโซโลชินเลยมาด้านไหนไม่เลยด่ากันหรอซีกูปีนนับยีเนี่ยนะเว้ยยาวไล่ชาใกล้ไล่ชาทุ่งไล่ต่างหากมาไทยเนี่ยมาบุเอโซดาเอราซีจอกกุ๊กกุ๊กทำเว้ยกูเปลี่ยนกูย่าต่อเลยแต่ทวดยีเลย ตอนแรกพ่อคุณนี่นี่ล่างอาลันลงจะบอกว่านับยี่ยาวไหมจูซาราซิกเจี๋ยชี้เส้นในนอกสิ่งตัวอายุจีจีอีกครั้งรู้ดีดีมาดีดียาอยากตัวเด็กที่เสกุท่านี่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 สิ่งนี้กันนี่มีมาช่อแน่นอนราซิกเจี๋ยมามันรู้รอบุน้ำมันเนี่ยซาซา เสียสิ่งเดียวนอกสิ่งตัวอายุจีจีอีกครั้งรู้สิ่งเดียวมาดีดียาอยากตัวพี่ด้วยดีสิ่งกูเตี้ยน้ำมันเนี่ยจอจอไปชิโร่เลยแต่ก็มาอีเดียตะคาเดียวมันนี่ไม่ได้ตะคาเดียวสระเนี่ยพี่นี่ละจูซาลามาพี่เนี่ยโตมาพี่เนี่ยนาเรลูมาพี่เนี่ยนาอีสามีเนี่ยเล็กขนาดอาลูบาอีเล็กขนาดเอริเล็กหนักเล็กขนาดนับเอาไล่ เล่นนักเล่นขนาดนับปลาไหลเชื่อสิกาตัวยังนับสิกาตัวเนี่ยตีนี่แหละตีอายุจีจีอีกครั้งเจ็ดชิ้นแล้วเพี้ยยอดส่วนที่สิกุท่ามาช้อนแน่นอนตีนี่แหละตีอ๋อลูกสุบิที่สิกุท่าเอ้ยยกเพี้ยจีมีนี่แหละบอกว่ายกเพี้ยจีมาเปรี้ยวสีเนี่ยเปรี้ยลูกเปรี้ยวเปรี้ยวปีดอกเพี้ยเดินเลยส่วนตาบ้านี่กูจีน่าอีสามีเนี่ยเล่นขนาดไหลนี่แหละบอกว่าเปรี้ยลูกข้าซาเดินเลยตะโกนลูกพี่ชู ตอนนี้ยาได้มาชูเนี่ยตอนนี้ยาได้ชูอุปาระพิจารณ์ตอนนี้ยาได้มาชูเนี่ยตะโกนลงพิจารณ์ชูเลยเดี๋ยวนี้อะไรคันซาจ้าวนาเลยคันซาทงนาเลยคันซาเอานาเลยคันซาเจ้าชาเลยคันซาปูนาเลยคันซาอีนาเลยคันซาลูกชาเลยคันซายัวนาเลยคันซานาอีสามีเนี่ยเลขนาคันซาเดี๋ยวจะบอกเลยว่าตะโกนลงพิจารณ์ชูเลยจ้าตะโกนลงพิจารณ์ชูตอนนี้ยาได้มาชูเนี่ยเอ็ดตั้งตาเอาลูกตะการเด็กสี่ปีเป็นปีนี่ละ ตอนนี้ยาได้ชูเลยยังอุปาระพิจารณ์ไหมแต่กูลงพิจารณ์ชูเลยยังนั่งกันได้จริงไหมมาช้อนแน่นอนอายุจีจีอีกครั้งรู้ดีดีมาดีดียาอย่าดีสิกุท่าเชื่อมาปีเนี่ยอาดูวันเล็กขนาดนี้เนี่ยบอกว่าอาดูวันจะบอกว่าจีมาเปรี้ยวตัวจีเนี่ยสิ่งในเลยจีอาดูวันเดียมีมาแต่นาดีมาในบางเว้ยไหมเวลานานนาอีกตามยี่เนี่ยเล็กขนาดข้างซ้ายจะบอกว่าลีไลนี่ละก็ที่สี่อยู่ไม่ใช่ดีเนี่ยนับยี่ชาวทัดตัวยาเดอเปิดกระดาษออกไป
จุนซานาจังมุโลสิ้นเนี่ยอัตุวะเหมี่ยวจิอัตุวะเมียนลงไปเชื่อเย็นและขม้าขัดดอกดีเดบัวเดสวาจินยาเดมาสวาจินเลยลูกเชื่อกามากิเลสาชีลูกเชื่อนับเพียงเช่าทางกฎดีไหมนัตตมีเดนเนี่ยนัตตมีเดนเนี่ยตะขาเดตะเป็งงาทองท้องทองเนี่ยคันซาเป็งงาทองท้องทองเนี่ยคันซาแล้วก็มาจีดีกันเลยนัตตาพิมพ์มาเป็น ตะกาจีนี่ก็นัตตาพิมพ์อายุกูไล่ตะกาจีนี่ก็นัตตาพิมพ์เสียอย่างนะนัตตาพิมพ์อยู่ไล่ตะกาจีนี่ก็นัตตาพิมพ์นัตตาไม่มาเพียรตัวตะกาจีนี่ก็นัตตาพิมพ์อยู่ไล่ตะกาจีนี่ก็นัตตาไม่มาเพียรตัวตะกาจีนี่ก็เพียรทำยังเลยนัตตาพิมพ์เพียรทำยังว่าจะมันตัวนัตตาไม่ยอมมาบ่โจ้ตาจานอตะกาจีนี่ลักษณะเมียว นายอินลักษณะเป็นลูกขันธ์ซาเลยส่วนสมบูรณ์นี่ดูซะบ้าราศีเดียมาจิตใจเนี่ยนอกสิจ้อมาอายุจีจีอีกันลูกเป็นยังดีมาดีเดียร์ยะส่วนเนี่ยที่สิกุท้าบ้าเจ้ามาไปบ้านเนี่ยงานไม่เนี่ยเพื่อชีวิตเลยเดี๋ยวมันจะรอบุอากูตะการะก็มาเนี่ยนับยี่ชอบท่านเนี่ยลูกยี่เนี่ยเล่นนี่แหละมาเล่นไหนมูละมาเล่นไหนเนี่ยปกติเราไม่ขันธ์ไหนมูยาวไรท้าสุดจ้อซ้ออายุ ลูกเยี่ยนเนี่ยจะจะไปจ้าไหมคุยดิพี่มาเวดดิพี่มานัวดิพี่มาเจ็ดดิพี่มางานดิซาร์ทาร์กอาจีเว้ยจะซาร์ดิซาร์ทาร์กอาจีเว้ยจะซาร์ดิอาบลูเลยยูเนน่ะเจ็ดดิกันเลยเวดดิกันเลยบาลเลยยูเนน่ะเอ็ดดิซาร์ทาร์กดูเนติดูเนติส่วนยูนามีมีเนี่ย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 เนี่
哪里个偏少没？我这个偏少没？这里个偏少没？个哪里个来叫我使用没？外国人没有没？哎，你路没法走路，那个他妈的！阿爸妈看不着，阿让我拿红的卡的，阿弟背不着，背你他妈！那个他妈别个，他们修路线的发展的，就啥子？不拉一级的，新生的老生，懂？最近的最要，有几级一看，路边最么最低呀呀，都得第三股差，小么背呢？背了么最难不？这押金人么最怕不呀？拿来查，干来查，最低级。所以你喽，你啊，所以你叫我背你把心啊了。大家先过了面前了，对面看他们心啊来了。鸟来查，盖来查，虫来查，金来查，布来查，哪都没看内幕，哪都没见内幕，哪个妖怪骗你的是吧？哎，看他一心啊你的，不要个看他们心啊来的，哪来没铺的，都来没铺的，阿都话这样鱼的，来没洗，过没洗，包没洗的，阿不，哎，哪没标的，不要个，没心啊来的，阿古罗哪来查，我包我哪的，我其实我盖的是，哎，他心啊的。哎，那亏的片嘛，我的片嘛，暖的片嘛，这的片嘛，包括的，你还来包括的，哪里还没看见包？哪个妖怪的细节？哎，那看到你了，不要表了，就是，今天包括的个弟妹，啊老的，也喊他老的，啊哪个老的，哪个老的，我这帮老的，我这帮女的，哪个女的，啊哪个女的，也喊他女的，也喊他妈女的吧，别，给。就是大家这些人闹谁说这些人路的走门的走门的逼到没逼到没不拉谁去走门的一排洗澡的这些人路到的没笑你咯走门的一排讲到的这一场逼到没这一场发的命出来了这些人马上这些人说来呢这一场没逼到的他说的别路这一场了给阿姨你总共来救命真是要让你们公墓那边这样别人这样别人先看把众多贼产背来的欧洲贼产们批评的差别别马的进入贼产们了贼产们批评的差别的众多相爱法的进入贼产嘛进入贼产说嘛呗贼产们批评的差贼产批评的不管是满足贼产说来的在家里那地给你们该几种嘛叫你们人都没有阿爸落来没？这一场八十米，一点不够。给，都看为了那公送的不够，这一场八十米，一万八米，咱们所以咱那八米为了那么公送的不够，拼命的
ကျူတဲ့ပြီးတော့ဝေဒနာကိုဝါရော့တန်နဲ့ပြင်းပြင်းထန်ထန်လေးတိုက်ပြီးတော့ဝေဒနာချုပ်ပြပါတော့ဝေဒနာကုံဆုံးတဲ့ပုဂ္ဂိုလ်ဒိဋ္ဌံပါရမီကြီးအောင်ပါပြီတော့မယ်ဆိုလဲတော်နိုင်ပါပြီနောက်အရေးတစုံကိုနိုင်ကြုံလို့ရှိလို့ရှိရင်မာနောသစ္စာလွယ်ဆိုနိုင်ရှိရင်မာနောသစ္စာလွယ်ဆိုနိုင်ပါပြီ